ဘုန်းကြီးကတရားဟောရင်တော်တော်ကြာတတ်တယ်နော်အရင်လည်းကြုံမှုပြီးသွားပြီတဏှာကြီးလို့မှိုင်းနှစ်နိုင်လောက်တော့ကြာမယ်ဒါကြောင့်အလုံးတကာဓမ္မတွေတက်တာသလိုထိုင်လိုက်ကြနေတာသလိုတက်တာသလိုထိုင်လိုက်ကြပါကိစ္စမရှိပါဘူးနော်မတက်တာတဲ့အနေထားနဲ့အထိုင်းနေလို့ရှိရင်ကြရင်နာလာတဲ့ခါမှာစိတ်ကတရားစီကိုမရောက်ဘဲနဲ့နာတဲ့စီကိုရောက်နေလိမ့်မယ်။အဲ့တော့တရားနာတာမဖြစ်တော့ဘဲနဲ့နာတာကိုပဲမှတ်နေတဲ့စိတ်ဖြစ်သွားလိမ့်မယ်။ဒီစင်ကာပူကဒကာဒကမတွေကအားလုံးပဲခေပညာတတ်တွေဖြစ်ကြတယ်။ပညာရေးအဆင့်တန်းတော်လေးမြင့်ကြတယ်ဆိုတော့ဒီကိုရောက်လာတဲ့အခါမှာဘုန်းကြီးကတခြားမှာပြောတဲ့ပြောပုံစုံပုံနဲ့မတူတော့ဘူးနော်ပြိတ္တကမြင့်တော့ပြောရတာပူပြီးလွတ်လွတ်လပ်ပြောလို့ရတယ်အဲ့တော့ဘုန်းကြီးလွတ်လွတ်လပ်ပြောရတော့ပါပဲတရားဟောတယ်ဆိုတာကဟောတဲ့သူနဲ့နားတဲ့သူနှစ်ဦးစလုံးပေါ်မှာမတူတယ်နော်ဥမာကလေးငယ်လေးတွေကိုဟောမယ်ဆိုရင်တမျိုးဟောရမှာပဲ။လူကြီးတွေကိုဟောမယ်ဆိုရင်တမျိုးဟောရမှာပဲ။အဲ့ဒါလိုပဲခေပညာမတတ်တဲ့လူတွေကိုဟောမယ်ဆိုရင်သူတို့နားလည်လောက်တဲ့စကားမျိုးနဲ့ဟောရမယ်။ခေပညာတတ်တဲ့လူတွေဖြစ်နေတော့ဟောပုံကနောက်တမျိုးအစဉ်ပြေအောင်တင့်တော်အောင်ဟောရမှာနော်။အမှန်တော့အဲ့ဒါကဘုန်းကြီးတို့ပိုလွယ်နေတယ်ဒီနေ့ပြောခြင်းတဲ့အကြောင်းအရာရဲ့ခေါင်းစဉ်လေးကိုဘုန်းကြီးစဉ်းစားတတ်တယ်လို့စဉ်းစားပြီးတော့ပေးထားတယ်အဲ့ဒီမြန်မာလူခေါင်းစဉ်ကမြင့်မြတ်မှုပျောက်ဆုံးနေခြင်းခေါင်းစဉ်ကတော့တော်တော်စိတ်ဝင်စားစရာကောင်းတယ်เนาะမြင့်မြတ်မှုပျောက်ဆုံးနေခြင်းလူဆိုတာမြင့်မြတ်တဲ့တဘာဝဖြစ်တယ်။မွေးကလေးကအဲ့ဒီမြင့်မြတ်တဲ့တဘာဝဆိုတာပါလာပြီးသားပဲနော်။အဲ့တော့လူတွေရဲ့စိတ်မှဖြစ်တတ်တာတွေကိုကြည့်မယ်ဆိုရင်ကောင်းတာလည်းဖြစ်တတ်တဲ့သဘောရှိတယ်။ဆိုးတာလည်းဖြစ်တတ်တဲ့သဘောရှိနေတယ်။လောဘလည်းဖြစ်တတ်တယ်လိုချင်တယ်နော်။ဒါပေမဲ့ပြီးချင်တဲ့စိတ်လည်းရှိတယ်။ရရင်ပျော်တတ်တယ်လို့ပြီးတဲ့ခါမှလည်းပျော်တယ်နော်။တချို့ကပြီးရတာပျော်လုံးလို့အဲ့ဒါပဲနေတိုင်းကြိုးစားနေကြတာ။ကျွေးနိုင်မှုဝင်းနိုင်မှုပြီးနိုင်မှုကူညီနိုင်မှုဒီလိုဖြင့်အသက်ကြီးလာတဲ့ခါမှာအဲ့ဒါပို့ပြီးတော့ပျော်စရာကောင်းလာတယ်။ဘုန်းကြီးတို့ငငယ်တုန်းကသူများစီကတခုခုရရင်ပေါ့ဥမာမိဘတွေစီကအကိုတွေအမတွေစီကတခုခုရလို့ရှိရင်သိပျော်တာပဲ။အခုကြီးလာတဲ့ခါကျတော့ကိုကပြန်ပေးရလို့ရှိရင်ပိုးပျော်တယ်။အဲ့တော့ပေးနိုင်တဲ့သဘောပေးရတာကိုကျင့်တတ်တဲ့သဘောတွေကပို့ပြီးတော့ဖြစ်လာ။အဲ့ဒါလိုပဲလူတွေရဲ့စိတ်မှာစိတ်ဆုတဲ့သဘောမုန်းတဲ့သဘောလည်းရှိတာပဲเนาะဒါပေမဲ့ချစ်တဲ့သဘောသဘာဝဆိုတာလည်းရှိတာပဲတချို့လူတွေကတော့စိတ်ဆိုးရတာမုန်းရတာကိုကြိုက်တာရှိတယ်လို့ကြားမှုတယ်ဘုန်းကြီးနဲ့တည်တဲ့ဒကမကြီးတယောက်ဆိုပြောဘူးတယ် "तू ကသူများကိုစိတ်ဆိုးနေရတာကိုကြိုက်လွန်းလို့စိတ်ဆိုးစရာရှိရင်မှတ်ထားတာ"မိသွားမှဆိုးလို့အဲ့ဒီမှတ်ထားတဲ့တည်းကိုပြန်ဖတ်ဖတ်ပြီးတော့ "तू ကစိတ်ဆိုးနေရရင် तू သဘောကျအခုဘုန်းကြီးကတရားထုတ်ဖို့ပြောတယ်ပြောတော့သူတရားထုတ်ပါလေဒါပေမဲ့တရားထုတ်လို့နည်းနည်းအဆင်ပြေလာပြီဆိုရင်စိတ်ကကြည်လင်လာတယ်အေးချမ်းလာတယ်နူးညံ့လာတယ်တိမ်မွေ့လာတယ်အဲ့လိုဆိုသူကရပ်လိုက်ရောအဆင်ပြေနေတော့မှဘာလို့ရလိုက်လဲလို့မေးတော့စိတ်ကအဲ့လိုကြီးဖြစ်သွားတော့စိတ်ဆိုးလို့မရတော့ဘူးတဲ့တော်တော်ထူးဆန်းတဲ့လူတွေကနော်ဘုန်းကြီးတော့လူထုထူးဆန်းနေအများကြီးတွေ့ဘူးတဲ့အဲ့လိုပဲစိတ်မဆိုးရမနေနိုင်တဲ့လူတွေလည်းတွေ့ဘူးလေ။ပြမခံတော့အဲ့ဒါသူများကိုစိတ်ဆိုးနေတာ။ဒါပေမဲ့သူစိတ်ဆိုးတဲ့အထဲမှာဘသူ့ကိုအများဆုံးစိတ်ဆိုးတယ်လဲဆိုတော့မှန်ပြီပြောနိုင်မလား။သူတို့သူ့မိဘတွေကိုသူအများဆုံးစိတ်ဆိုးတာ။အမြဲတမ်းသူမိဘတွေသူရံလုံးနေတာပဲတခြားဘက်ကသူနဲ့ရင်းနှီးတဲ့သူတွေသူဦးလေးတွေအတော်တွေအမြဲတမ်းရံလုံးနေတာပဲ
ငယ်ချင်းစုလဲဒီလိုပဲအများအားငယ်ချင်းတွေစိတ်ဆိုးပြီးတော့ရန်လုံးနေပဲအဲ့တော့သူ့ကိုတရားထုတ်ပါလို့ပြောရင်တရားထုတ်ရင်စိတ်ဆိုးမှာမဟုတ်တော့ဘူးလေအဲ့တော့သူတရားမထုတ်ဘူးလေမထူးဆန်းဘူးလားဘုန်းကြီးတော့အဲ့လိုဒူးဒူးဆန်းဆန်းနေပြေးဘူးလေအဲ့တော့လူတွေဟာတချို့လူတွေဟာစိတ်ဆိုးနေရတာဒေါသထွက်နေရတာကိုအရသာခံတယ်လို့ထင်တယ်နောက်တစ်ခုကဥပမာကြောက်တတ်တာကိုလည်းအရသာခံတယ်နော်ကြောက်တာကိုအရသာခံတာဥပမာပြောပြနိုင်မလားဒါအထောက်ထားရှိတယ်တရေကားတွေကြည့်ကြတယ်ကြောက်တာကိုအရသာခံနော်နောက်ဝန်းနေတာကိုလည်းအရသာခံဒါအထောက်ထားရှိလေဝန်းနေစရာကောင်းတဲ့ဇာလန်းတွေရုပ်ရှင်တွေကြည့်ခြင်းနဲ့ဝန်းနေစရာကောင်းတဲ့ဝတ္ထုတွေဖတ်ခြင်းနဲ့အရင်လည်းပြောဥပါအရှိုးဒကမာကြီးတွေဆိုရင်သူတို့ကြိုက်တဲ့ဝတ္ထုကိုဖတ်တာကောင်းလုံးလို့တဲ့မြေကြီးတွေကြားလို့တုတ်နေရတာအဲ့ဒါနောက်ထပ်ဖတ်အောင်ပါပဲလို့ရုပ်ရှင်လည်းဒီလိုပဲအဲ့ဒီရုပ်ရှင်ကကောင်းလုံးလို့တဲ့ငိုလိုက်ရတာတဲ့အဲ့ဒါနောက်ထပ်ကြည့်အောင်ပါပဲအဲ့တော့လူတွေကအဲ့ဒါလိုပြင်းထန်တဲ့ခံစားမှုတွေကိုခံစားခြင်းတွေအဲ့တော့အရသာတစ်မျိုးအနေနဲ့သူတို့ခံစားကြရတယ်။သူ့လူပဲချစ်တာကိုလည်းအရသာခံတာပဲ။အဲ့တော့ငယ်တုန်းမှာတော့ကလေးဟာသူ့အမေကိုပူချစ်တယ်။နည်းနည်းလေးတိတိကျကျလိုက်ပြီးဆိုအဖေကိုလည်းချစ်တယ်။အသက်ပူကြီးလာတဲ့အခါမှာတချို့ကအဖေကိုပူချစ်တယ်။ဒီလိုပဲအသက်ကြီးလာလေလေဒီကောင်မလုံးမဆုံမျိုးသားချင်းတငယ်ချင်းအပေါင်းချင်းအဲ့လိုချစ်တဲ့လူတွေကပူပြီးတော့များလေဖြစ်လာတယ်ဒီတဲ့ပိုးတဲ့ကြီးပြီးတော့ဟိုတရားလည်းပဲအထုတ်လို့စိတ်သက်ပူပြီးရင့်ကျက်မြင့်မြတ်သွားပြီဆိုရင်ချစ်တဲ့လူတွေပုံများလာဘာမှအဆင်မတော်တဲ့လူတွေလည်းချစ်တာမေတ္တာပူကြီးလာအရင်တော့ကတော့ဆွေမျိုးတော်မှချစ်တယ်နောက်ပိုင်းကျတော့ဆွေမျိုးမတော်လည်းချစ်တယ်ဟောဘုန်းကြီးရဲ့ကိုယ်လေးတချို့ပြောရမယ်ဆိုရင်တချို့ဘာမှဆွေမျိုးရင့်ချာမတော်တဲ့လူတွေကပူပြီးချစ်စရာကောင်းတာရှိတယ်ဆွေမျိုးအရင်ကြတော့တခါတည်းခက်စင်းစင်းဖြစ်သွားတာလည်းရှိတတ်တယ်နော်ဆွေမျိုးမတော်တဲ့လူကြမှာပိုးပြီးတော့ဆွေမျိုးထဲမှာကချီရတာရင်းနှီးရတာတွေရှိတယ်အဲ့ဒါလည်းပဲကျင်နာဆရာဝန်တာဆရာတစ်မျိုးပဲဘုန်းကြီးရဲ့တပည့်လေးတယောက်ကပြောဘူးတယ်ခုဆွေမျိုးတွေကကိုယ့်ကိုချစ်တယ်ဆိုတာတော့တဲ့ဆွေမျိုးတော်လို့ချစ်တာမဟုတ်လို့ဘာမှမထူးဆန်းပါဘူးတဲ့ကျေတော့ကျင်နာပါလေတဲ့အဲ့လိုချစ်တာကိုခံရတာဒါပေမဲ့အထူးတလည်းဝန်တာလာတယ်လို့မခံစားရဘူးတဲ့ဒါပေမဲ့ကြီးလာတဲ့အခါမှာစိတ်ထားကောင်းကောင်းနဲ့အများနဲ့ဆက်ဆံလာတဲ့အခါမှာအများအကုတ်ကိုဘာမှဆွေမျိုးမတော်တဲ့ဇင်းတွေကကိုယ့်ကိုချစ်ခင်လာတာလေးစားလာတာကိုခံရတဲ့အခါကျတော့အင်မတန်ဝန်တာအားရတော့တာပဲအဲ့ဒီကြမှာပဲငါဟာတကယ်ချစ်စရာကောင်းလို့ငါ့ကိုချစ်တာဆိုတာကိုသဘောပေါက်တာအရင်တုန်းကတော့ဆွေမျိုးတော်လို့ချစ်တာချစ်စရာကောင်းလို့ချစ်တယ်လို့မထင်ဘူးအမျိုးတော်လို့ချစ်တယ်လို့ပဲထင်တာနောက်ပိုင်းကျတော့ဘာမှမတော်တဲ့လူတွေကချစ်တာခင်တာလေးစားတာကိုရလာတဲ့ခါကျတော့ငါဟာတကယ်ပဲချစ်စရာကောင်းတဲ့သူတကယ်ပဲလေးစားစရာကောင်းတဲ့လူဖြစ်လို့ငါ့ကိုချစ်တာလို့ခံစားရပြီတော့အဲ့ဒါကိုကျင့်သမှုပူရတယ်ဒါလည်းပဲဒီမှာရှိတဲ့ဒကာဒကမတွေလည်းကြုံဘူးမှာပဲခံစားရမှုမှာပဲနော်အဲ့တော့လူရဲ့စိတ်မှာခံစားမှုတွေကအမျိုးမျိုးရှိကောင်းတာလည်းရှိတယ်ဆိုးတာလည်းရှိတာပဲဒါပေမဲ့အခုဘုန်းကြီးနိုင်ငံကြားတိုင်းပြည်တွေတော်တော်များများကိုရောက်တဲ့အခါမှာအထူးသဖြင့်အမေရိကန်တို့အင်္ဂလန်၊ကနေဒါ၊ဂျပန်၊ကိုရီးယား၊ဩစတြေးလျနိုင်ငံတော်တော်နှံ့ပါတယ်။စင်ကာပူကတော့ဆယ်ကတော်မကတော့ရောက်တဲ့အခါမှာလေးလာကြည့်တော့လူတော်တော်များများဟာအဖြစ်အပျက်အဲ့ဒီမေတ္တာစိတ်နည်းသွားတာကိုတွေ့ရတယ်။လောဘပူကြီးလာတယ်၊တကူပေါင်းပူဆန်းလာတယ်။တချို့ဆိုရင်မိဘဥတော်မှအိတ်မချစ်တော့တယ်လို့မျိုးဖြစ်တာလေ။မချစ်တာတွေရှိတယ်တွေ့ရတယ်ဒီကောင်မောင်မဆူလည်းပဲနည်းနည်းပါးပါးတာဝန်စီရှိတာတော့ပဲတကယ်ဆက်လိုက်လည်းချစ်တယ်လို့မပြောနိုင်မိဆွေတကယ်ကြီးအပေါင်းချင်းဆိုလည်းဒီလိုပဲအပြင်းပြေုံလောက်ပေါင်းရတဲ့သဘောပဲရှိတယ်တကယ်သူ့အချို့ကိုသူအရှုံးအမြတ်အတွက်မနေတော့ပဲနဲ့ဆက်လက်လည်းလည်းချစ်တာခင်တာရုံရုံကြီးကြီးချစ်တာခင်တာတဖြည်းဖြည်းနည်းလာပြန်ဆိုင်မှုတွေပို့ပြီးတော့များလာရင်ဆိုင်မှုများလို့လည်းပဲမနာလိုတဲ့စိတ်တွေအိတ်တာမျက်စိရတွေပုံများလာအဲ့လိုမနာလိုတဲ့စိတ်တွေများလာတဲ့ခါကျတော့ယဉ်ညင်းမှုပွင့်လင်းမှုတကယ်မရှိတော့
哎，路那边，路就这么面哈，啊，半夜了，十三路压的路里头，面那边着，一年年十三路压的路啊，一片一片那段，哎，路一年年十三压的路那段还着讲呗，谁他妈提前的看上木，跑慢的看上木出来的撇了 ，loneliness， 出来我撇了，哦，哎，这里边在哪里呀？我看嘛，我昨天都在在南安街的嘛。不明白了我对了我说你要在这里查机应该要在这里查米的我来说啊都清嘛那里有 American 路那应该你嘛骗你的别在哪里啊你们家给嘛不是要了吗这个把路啊陷你了陷你了都是什么阴骗来没别在哪我家给不是要了了吗都是什么阴从不来的必须的啊这么家庭不是要来了的哦刚才要来了是的路我刚才来要来了的那叫人家电笔的要来看嘛公益的下的路因为你们没没的因为你们没的所以你的路能干嘛不如别到哪里中途你要来的那么哭的路人家没水的这边的呢对的就来看嘛没记录所以没记录第二的切切细的那么我一弄下来的那种标标比不到了那么我稍微都来也比比心疼了选蓝子不好吃的好吃的发布的都是明年细的吃的那么你也要做辣的呢一天的一张牙把一张牙来说我比我的这些一张我一天的啊谁的家你的爹的爸爸叫你的爸爸就是在家的哎哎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 刚才被来打了来你们不要送你进入刚才被他了你们不要送他进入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 你们不要啊，表忠路说了，我也刚忠识他，面面忠识他，我也刚忠一定年，面面忠一定年我。皮包了，好能耐度，就算能耐度嘛他，表忠路皮的喏，你一切看到我里来嘟嘟吧呗。大家好，朋友，马达没得老，生阿没得老，表表亲的嘞，啊，叫伢个还没得有嘞，那边没挨到我里里的呢。生拉不如的，一对来进东不如。明早骗到，地皮啥子路骗你了，明白的。龙王没地地的，将来的股要不要不出来了，就要骗的啊。明早骗到地皮啥的，这地皮啥股呗，差不多，地皮的多呢，要变了吧。因为啥子的路的地皮啥子嘛，都是明早，因为路那边差不多，不要来跑。Depression is perhaps the most widespread psychological problem of modern times. Depression is a problem of modern times. If you have a problem, you can see that psychological problem. If you have a problem, you can see that you have a problem.这些路的压着不满你能听你的多年来的路给你的不能路给你的不如既然也着妈妈别等他们西部路听他们也可以没几个的啦所以都没标路你家的路你家的来来来来标的训练怎么没戏那叫 afflicting people in both chronic low grade forms
low grade form ဆိုတာနည်းနည်းလေးဖြစ်တယ်ဆင့်နေတာတော်ရုံတင့်ရုံလောက် depression ဖြစ်တယ်ဒါပေမဲ့ chronic ဆိုတော့အလေးပဲကသူအများအားဖြစ်နေတာအများအားမဲ့မပြောသလိုကြီးဖြစ်နေတခါတလေအကြောင်းတစ်ခုခုရှိလို့ခဏပြောလိုက်တာမျိုးရှိပေမဲ့အဲ့ဒီခဏပြောတဲ့အချိန်လေးလည်းပြီးသွားရောမပြောတဲ့စိတ်ကပြန်ရောက်လာ and more acute attacks that are completely debilitating အချို့ကြတော့အင်တန်ပြင်းပြင်းထန်ထန် depression ဖြစ်တယ်အဲ့လိုအခါမှာအဲ့ဒီလူကဘာမှမလုပ်နိုင်တော့ဘာမှလုပ်ချင်စရာမရှိတော့တချို့ဆိုရင်ဘလောက်အချိန်ကြီးဆိုးလဲဆိုအေးအားတော့မထချင်တော့အေးရမှာပဲအေးအဲ့တော့ဒီလိုပြဿနာတွေကအခုအနောက်နိုင်ငံမှာတော်တော်လေးစိုးစိုးဝါးဝါးဖြစ်နေတယ်။ဘယ်လောက်ထိအောင်ဖြစ်လဲဆိုရင်တို့အနိုင်ဆုံးအနေနဲ့ခံမှန်းကြည့်တာ။လူတရာမှာ20လောက်ကစိတ်ကူးတာရတဲ့အဆင့် depression ဖြစ်နေပါလေတဲ့။ဆရာဝန်နဲ့တွေ့ပြီးတော့ကူးတာနေရတဲ့အဆင့်ရောက်သွားပြီနော်။ဆရာဝန်နဲ့တွေ့ပြီးတော့ကူးတာတဲ့အဆင့်ကိုမရောက်ဘဲနဲ့တော်တော်သိအောင်ဖြစ်နေတဲ့လူကတော့ဘယ်လောက်ရှိလဲလို့မှန်းဖို့တောင်မလွယ်ဘူး။အများကြီးရှိနေတာ။အဲ့တော့ဘာဖြစ်လို့ depression ဖြစ်တယ်လဲဆိုတာကိုလေးလေးနက်နက်စဉ်းစားဖို့လိုတယ်နော်မေတ္တာကရုဏာခေါင်းပိုင်းလည်း depression ဖြစ်တယ်မချစ်တတ်မတနာတတ်တော့တဲ့ depression ဖြစ်တယ်ကိုချင်းစာတရားမရှိတော့ရင်လည်းပဲ depression ဖြစ်တယ်ဟောဆိုမေတ္တာကရုဏာဆိုတာမြင့်မြတ်တဲ့သဘောကိုချင်းစာတရားဆိုတာလည်းပဲမြင့်မြတ်တဲ့သဘောနော်အဲ့ဒီမေတ္တာကရုဏာနဲ့ကိုချင်းစာတရားသာရှိရင်သီလအလိုလိုမြဲနေတယ်ဒီဟာဒီမှာအခြေခံတာပဲနော်အဲ့တော့ဒီကလာမရှိရင်အကျင့်စာရိတ္တပြည့်တဲ့လူဆိုရင်လည်းပဲကိုကိုကိုငါဟာလူကောင်းလူကောင်းတယောက်မဟုတ်ဘူးလို့သူဟာသူတော့သိနေတယ်အဲ့ဒါလို့သိနေတဲ့အတွက်ကြောင့်ကိုပဲသူ့မှာတကယ်မပြောနိုင်ဘူးခဏသူ့လောဘအလိုဆန္ဒလေးပြည့်လို့အယူအမှုပြောလိုက်ရတာမျိုးတော့ရှိချင်ရှိမယ်ဒါပေမဲ့သူ့ဟာသူတယောက်တည်းအေးစစီနေလိုက်တဲ့ချိန်မှာပြောရစရာမရှိတော့အဲ့တော့သူ့အတွက်ပြောဖို့ဆိုတာကအပြင်အပကနေသူ့စိတ်ကိုလှုံ့ဆော်ပေးမယ်မြင်စရာတွေကြားစရာတွေ stimulant တွေရနေမှသူပြောတယ်သူ့ကိုပြောအောင်လုပ်ပေးမဲ့လူတယောက်ယောက်သူ့အနားမှာရှိမှသူပြောတယ်သူ့ကိုပြောအောင်လုပ်ပေးမဲ့လူလည်းမရှိဘူးပြောစရာမြင်ဖို့လည်းဘာမှမြင်စရာမရှိဘူးပြောစရာကြားစရာလည်းပဲနားထောင်စရာမရှိဘူးတယောက်တည်းပဲခဏအေးစေးနေရပြီဆိုရင်ကိုပဲသူမပြောတော့အဲ့လိုဆိုရင်ကိုပဲပြောလို့ရတယ်ဒီလူက depression ဖြစ်နေတယ်အဲ့တော့တယောက်တည်းနေရင်းနဲ့ကိုအလကားနေပျော်နေမှပိုကောင်းတာအဲ့ဒါမှတကယ်ပြောတာပဲကလေးလေးတွေတတိထားကြည့်ကလေးလေးတွေကသူတို့အထူးလုပ်ပေးနေစရာမလိုသူတို့အလကားနေပျော်နေတာလူကြီးတွေကတဖြည်းဖြည်းအသက်ကြီးလာလေလေပျော်ရတာခက်လေလေဖြစ်လာသို့တော့ငယ်လေးတွေကတရားအသည့်ဓာတ်ခံရှိပြီးတော့တက်နေတော့တရားကိုလည်းစူးစမ်းအထောက်ပြော့နေသွားမှဆိုရင်အသက်ကြီးလာရင်လည်းပဲစိတ်ချမ်းချမ်းသာသာပျော်ရွှင်နေလို့ရပါတယ်အော်ဘုန်းကြီးဆိုရင်တော့တချို့လူတွေဘယ်လိုမြင်မလဲဆိုတော့အော်ဘုန်းကြီးဆိုတာမပြောတတ်တော့ဘူးလို့အဲ့လိုချင်တယ်နော်ဒီဒီငင်းကြီးအေးအေးကြီးနေပါပဲလို့သူကတရားပဲအောင်ရင်ပြုတ်သွားနေတာမလို့သူ့မှာတခြားဘာစိတ်မှရှိမှမဟုတ်ဘူးလို့ချင်တယ်နော်အဲ့လိုမဟုတ်ဘူးဘုန်းကြီးကငှက်တန်လေးတွေကြားရရင်လည်းသိပြောတာပဲမနေ့စောစောလမ်းလျှောက်သွားရင် Botanical Garden ကိုလမ်းလျှောက်သွားတယ်သူ့ပြင်လေးတွေကြီးပြီးတော့သိပြောတာပဲဒီကနေ့မှငါးလေးတွေလက်ကလေးတွေမြင်ရလဲပြောတာပဲပန်းပွင့်လေးတွေပွင့်နေတာမြင်ရလဲပြောတာပဲအဲ့ဒီလမ်းလျှောက်နေရတာကိုကပြောနေတာအဲ့တော့ရိုးရိုးလေးနဲ့အမြဲတမ်းလို့ပြောနေပါတယ်ဘုန်းကြီးအဲ့လိုရိုးရိုးလေးနဲ့အမြဲတမ်းပြောပြောရှင်ရှင်နေတတ်ဖို့ကိုလိလာဖို့လေ့ကျင့်ဖို့လိုတယ်နော်အဲ့ဒါလို့မပြောတတ်လို့ရှိရင်အသက်ကြီးလေးလေးပြင်းစရာကောင်းလေးလေး depression ဖြစ်လေလေအဲကြောင့် if we want to heal depression instead of just suppressing it we need to approach it not just as an affliction ဒါကြောင့်ဒီစိတ်တက်ကြရတယ်ဆိုတာမျိုးမပြောမရှင်းဖြစ်တယ်ဆိုတာမျိုးကိုတကယ်ပျောက်ချင်တယ်ဆိုရင်သူ့ကိုခဏတက်တောင်လောက်တဲ့နီးနဲ့မတုံးပါနဲ့ suppress ဆိုတာသူ့ကိုဖိထားလိုက်တာသူ့ကိုမေ့နေအောင်လှုပ်ထားလိုက်တာအဲ့တော့မေ့နေအောင်လှုပ်တဲ့နီးတွေအများကြီးရှိပါတယ်ခုနလိုပေါ့တယ်လီဗီရှင်းကြည့်နေမယ်ဗီဒီယိုကြည့်နေမယ်ဆိုရင်စိတ်ကအဲ့ဒီထဲရောက်အောင်နေပျော်တယ်လို့လို့ဖြစ်နေတယ်သူမို့ရင်ကိုကြိုက်တဲ့တခြင်းလေးတွေနားထောင်နေမယ်ဆိုရင်လည်းပဲစိတ်ကပျော်စလို့ဖြစ်နေတယ်။သူမို့ရင်လည်းကိုယ့်ကိုပျော်အောင်ရှင်အောင်ပြောပြမဲ့သူကြီးစရာမောစရာပြောပြမဲ့သူတွေကိုယ်နားမှာရှိနေရင်ပျော်နေတယ်။အဲ့ဒါကခဏသူ့ပ
ုံးလိုက်တဲ့သဘောပဲရှိတကယ်ပျောက်သွားတာမဟုတ်ဘူးသို့မဟုတ်ရင်တချို့ဆေးတောက်တယ်စိတ်ကိုပျော်အောင်လုပ်တဲ့ဆေးတွေရှိတယ်နော်အခုကိုရိုနာမကြီးရဲ့ဆေးတစ်မျိုးရှိတယ် depression ဖြစ်တဲ့လူတွေတောက်တာဆေးနာမင်ပါတယ်လို့ကြားမှုမှာပါကြောင်ညာတွေတော်တော်များတယ်အဲ့ဒီကြောင်ညာဘုန်းကြီးစီတော်ရောက်လာပြီလေ Prozac ဆိုတဲ့ဆေးကြားမှုမှာဖြစ်တယ်နော်ကဘာမှာအယောင်ရဆုံးဆေးဖြစ်တယ်သူဆက်သူအဲ့ဒီစိတ်ဓာတ်ကျတဲ့လူကအဲ့ဒီဆေးတောက်လိုက်ရင်သူနည်းနည်းပျော်သွားတယ်စိတ်ဓာတ်ကျလာပျောက်သွားတယ်အဲ့တော့ဆေးတောက်လိုက်တာဟာအမှန်တော့ယောဂါကိုပျောက်အောင်လုပ်ရတာမဟုတ်ယောဂါရဲ့လက္ခဏာကိုခဏလေးတက်တောင်လုပ်ပေးတာပဲဘယ်လိုနည်းနဲ့မှပျောက်မလဲဆိုတော့သူစိတ်ထားတကယ်ပြောင်းသွားမှသူအသိဉာဏ်တကယ်ပြောင်းသွားမှသူ့ကိုယ်သူမြင်ဖို့လောကကိုမြင်ဖို့လူတွေကိုမြင်ဖို့ပြောင်းသွားမှာဒီတစ်ပြည့်စုံအောင်ပြောရမယ်ဆိုရင်လောကဓာတ်တရားတွေကိုမှမှန်ကန်ကန်တဘာဝကြကြမြင်နိုင်မှအဲ့ဒီမြင်နိုင်တဲ့အသိဉာဏ်ကိုရမှဒီစိတ်ချမ်းသာတော့လောကဓာတ်တရား၈ပါးရှိတယ်နော်အကောင်းက၄ပါးရှိတယ်အဆိုးက၄ပါးရှိအကောင်းနေရုံတွေးနေရတဲ့ခါမှာပြောနေရမှာပဲဘာမှမထူးဆန်းပါဘူးဒါလည်းပဲကြုံရပါအစိုးရနဲ့ကြုံရတဲ့ခါမှကြတော့ပျော်ဖို့တော်တော်မလွယ်တော့ဘူးစိတ်ညစ်လာတယ်စိတ်ဓာတ်ကျလာတယ်တခါလေကိုယ့်ကိုယ်ကိုအပြစ်တင်တယ်ငါပဲညံ့လို့ပေါ့ဥပမာမအောင်မြင်မှုတွေနဲ့ကြုံရတဲ့ခါမှငါညံ့လို့ငါအာလို့ငါမအောင်မြင်တာပဲဆိုတော့ကိုယ့်ကိုယ်ကိုအထင်သေးတဲ့စိတ်ဖြစ်တယ်တခါကြည့်ကြတော့ကိုယ့်ကိုယ်ကိုတော့အပြစ်မတင်ဘူးသူများကိုအပြစ်တင်တယ်မမိပါတွေကကိုကငါ့ကိုကြောက်ကောက်ငေါမမထားကြဘူးတို့မဟုတ်လည်းပဲတခြားတစ်ခုခုပေါ့နော်အပြစ်တင်လို့ရတဲ့လူတွေကိုရှာချံပြီးတော့အပြစ်တင်တတ်တယ်အဲ့လိုအပြစ်တင်နေပြဿနာပြောက်မှာမဟုတ်ဘူးအဲ့တော့အဆိုးနဲ့ကြုံတွေ့ရတဲ့ခါမှာတရားသဘောနဲ့တရားအသိဉာဏ်နဲ့သူ့ကိုရှုမြင်နေအောင်တတ်နိုင်ပြီးတော့ဒီအဆိုးကြောင့်ကိုပဲပို့ပြီးတော့စိတ်သက်ရင်ကျက်တဲ့သူပို့ပြီးတော့အသိဉာဏ်ကြီးတဲ့သူပို့ပြီးတော့သဘောထားကြီးတဲ့သူပို့ပြီးတော့ခန္ဓာရင်ရှိတဲ့သူဖြစ်လာမှသာတကယ်စိတ်ချမ်းသာတဲ့အနေနဲ့လူဖြစ်မယ်အဲ့ဒီသဘောကိုဘုန်းကြီးကသဘောပေါက်စီခြင်းလို့ပြောချင်တာနော်အခုခေတ်ကဘာမှမတည်ကြရတဲ့ခေတ်ဘာမှမရေရတဲ့ခေတ်အရင်တုန်းကဒီစင်ကာပူနိုင်ငံကတော်တော်ကိုတည်ကြရတဲ့နိုင်ငံလို့ပြောလို့ရတယ်နော်အခုဒီနိုင်ငံတော်တိတ်မတည်ကြတော့ဘူးမတည်ကြမှုမရေရမှုကတကဘာလုံးလို့ဖြစ်နေပြီနော်ဘယ်နေရာမှာသွားနေရရင်တကယ်လုံခြုံမှုအေးချမ်းမှုစိတ်ချရမှုရှိမလဲမင်းဘယ်လိုဖြစ်မလဲတရားကြီးကခေါင်းခါနေတယ်ရှာလို့မတွေ့ဘူးထင်တယ်။နော်။ဘယ်တော့တကယ်လုံခြုံတဲ့နေရာတကယ်စိတ်အေးချမ်းနေလို့ရမယ့်နေရာတကယ်စိတ်ချလိုက်ချနေလို့ရမယ့်နေရာတသက်လုံးတကယ်ပျော်ပြီလို့ပြောလို့ရမယ့်နေရာမရှိပါဘူး။နော်။ဒါကြောင့်အခုလို့ခင်မှာအင်မတန်ရင့်ကျက်တဲ့တရားနဲ့ပတ်သက်တဲ့အသိဉာဏ်စိတ်ထားရအောင်လုပ်ဖို့ပုံအရေးကြီးပါလေ။ရှင်းတော့ကများတော့အဖြစ်ကိုရရွာကိုမွေးရဇာတိမှာပဲတစ်သက်လုံးနေပြီးတော့ဒီထိအောင်အဲ့လိုပဲနေသွားကြလူတွေများပါတယ်အခုခေတ်ကတနေရာပြည်တနေရာအများဆုံးရွှေ့နေရတယ်အဲ့တော့ရှေ့ခေတ်ကကို့မှာအခက်အခဲတစ်ခုခုကြုံလာပြီဆိုရင်မိဘရှိတယ်ဆွေမျိုးတိုင်းဝိုင်းရှိတယ်ညီကိုမောင်နှမရှိတယ်တကယ်ချင်းတွေရှိတယ်ပြောလို့ရတယ်ဆိုလို့ရတယ်တိုင်ပင်လို့ရတယ်အကူကြီးအထက်လျောက်တော့ရနိုင်တယ်နော်ဒါရင်နိုင်ရေးကိစ္စဆိုလည်းပဲအများကြီးဝိုင်းအောင်နေကြတယ်အခုဒီမှာတော့ဘုန်းကြီးတတိထားမိတယ်တကယ်နိုင်ရေးကိစ္စလို့ဒုက္ခနဲ့ကြုံတဲ့ခါမှာကိုတတိယအကူညီပေးနိုင်မဲ့လူကတော်တော်နဲ့တယ်။ဒါဘသူမှအပြစ်တင်တာမဟုတ်ဘူးနော်။ဘာဖြစ်လို့လဲဆိုတော့ဘသူမှမအားကြဘူး။အားလုံးဟာသူ့အလုပ်နဲ့သူအင်မတန်အလုပ်များကြပါလား။ကို့အတွက်အချိန်တစ်နာရီနှစ်နာရီပေးဖို့ဆိုတာတော်တော်ခက်ခဲပါလေ။အဲ့လိုကို့အတွက်တစ်နာရီနှစ်နာရီအချိန်ပေးနိုင်တဲ့သူရှိတယ်ဆိုရင်ကိုပဲအဲ့ဒီလူကိုတော်တော်ကျေးဇူးတင်ဖို့ကောင်းဘူး။အင်မတန်မေတ္တာကရုဏာကြီးလို့သာငါ့ကိုအချိန်တစ်နာရီနှစ်နာရီလာပေးတာလို့ပြောလို့ရတယ်။တရရဲ့နဲ့ရပေးနိုင်မှုဆိုတာတော်တော်ခဲရင်ပါအဲ့တော့ဒုက္ခကြုံလာပြီဆိုရင်မြတ်တော်ဖြင့်တယောက်တည်းခံနေရတာအဲ့လိုဆိုတော့ပို့ပြီးတော့အားမငယ်ဘူးလားပို့ပြီးအားငယ်နော်အဲ့လိုခင့်မိလာတဲ့ခင့်မှာရှင်မျိုးတွေရတဲ့မှာနေရတဲ့လူကအင်တာနဲရှင်မျိုးတွေနဲ့ဝေးတဲ့နေရာမှာတော့နေရတယ်ကိုတန်းပြင်မှာကိုနေရတဲ့လူလဲကိုမွေးရဇာတိမှာမနေရတော့ဘနဲ့အခြားအဆင်ပြေတဲ့နေရာတွေရွှေ့ပြောင်းပြီးတော့နေရတယ်။နိုင်ငံခြားမှာတော့နေရတဲ့လူဆိုရင်တော့ပို့ပြီးတော့ဝေးသွားပြီဆွေမျိုးတွေနဲ့
ီလိုလေတချို့လူတွေကကိုယ်မှာတကုတ်ခုအခက်ခဲရှိလာပြီဆိုရင်အကူညီတောင်းရမှာပြောရမှာဆိုရမှာသိဝင်လေးတယ်သိအာနာတတ်တယ်မပြောချင်ပြောရင်လည်းပဲကိုယ်ကိုပြောညံ့နေလို့ထင်မယ်လို့လည်းထင်တတ်တယ်အကူညီတောင်းလို့ရင်လည်းပဲကိုယ်ငင်းငွေ့သွားမှာလည်းစိုးရင်အဲ့တော့ဒုက္ခကြုံလာပြီဆိုရင်ဘယ်သူမှမပြောဘူးကြိတ်ပြီးတော့ခံနေတတ်တယ်အဲ့လိုလူကလည်းပဲ depression ဖြစ်တယ်ကြိတ်ခံနေတယ်မျိုးတိတ်ထားတာတော့ကိုယ်မှာတခုခုခံစားရတဲ့အခါမှာစိတ်ထဲရှိတဲ့အတိုင်းကိုယ်ကိုယ်လင်းလင်းပြောလို့ရတဲ့လူရှိနေနည်းနည်းခံတာကိုယ့်ရဲ့အထီးကျန်ဖြစ်နေတဲ့ခံစားမှုကနည်းနည်းတက်တာလွားတာဒါပေမဲ့ဒီလောက်နဲ့တော့မရသေးဘူးနော်တကယ်ရင့်ကျက်တဲ့တရားအသိဉာဏ်ရှိမှအကောင်းဆုံးတက်တာမှုရနော်အကြောင်းတရားဟာအကောင်းဆုံးဆေးပဲအဲ့တော့စိတ်ညစ်တယ်စိတ်ဓာတ်ကျတယ်ဆိုရင်ခဏတက်တောင်လောက်တဲ့နီးနဲ့ရေရှည်လောက်လာတဲ့လူဟာရေရှည်မှခိုင်မာတဲ့ရင့်ကျက်တဲ့အသိဉာဏ်ကိုသူပြည့်စုံဖို့တိုးထောင်ဖို့အချိန်မပေးတဲ့အတွက်ကြောင့်နောက်ဆုံးခဏတက်တောင်လောက်လို့ရတဲ့နီးနဲ့လောက်ပေမဲ့လည်းပဲမတက်တာတော့တဲ့အချိန်ကျရင်ဘာမှလုပ်လို့မရတော့ဘူး။ဒါကြောင့်နည်းနည်းလေးဖြစ်ဖြစ်စိတ်ထမှာစိတ်ညစ်တယ်စိတ်တက်ကြရတယ်ဆိုတော့ခံစားမှုမျိုးဖြစ်လာပြီဆိုရင်ငါရင့်ကျက်တဲ့စိတ်ထားရင့်ကျက်တဲ့အသိဉာဏ်မြင့်မြတ်တဲ့စိတ်ထားမြင့်မြတ်တဲ့အသိဉာဏ်ကိုရဖို့ရလုပ်ဖို့အချိန်တန်ပြီလို့ကိုယ့်ကိုယ်ကိုတတိပေးဖို့လိုတယ်နော်အဲ့ဒါကစောစောလုပ်နိုင်လေကောင်းလေပဲဘုန်းကြီးတို့လည်းပဲလူတွေကလူမို့လို့လောကဓာတ်တရားတွေအများကြီးခံခဲ့ရပါတယ်ဘုန်းကြီးဆိုရင်15နှစ်လောက်အရွယ်တည်းကဘုန်းကြီးအဖေလည်းဆုံးသွားမိသားစုရဲ့စီးပွားရေးလုပ်ငန်းတွေလည်းအကုန်လုံးပြတ်သွားတယ်။စာဝန်ကြီးအခက်ခဲအကျက်တဲ့အများကြီးကြုံရတယ်။ဒီကြတဲ့ကပဲတစ်ဖက်ကအကြောင်းတက်ရတယ်။အလုပ်လည်းလုပ်ရတယ်။နားရတဲ့အချိန်ဆိုတာမရှိဘူး။အားရတဲ့အချိန်ဆိုတာမရှိဘူး။ညောညောအချိန်ပြည့်ကြောင်းတက်လဲအလုပ်လုပ်လိုက်နေနေကြရတာ။အေးအေးဝအောင်ဖြစ်ရတဲ့နေ့အလုံးအလုံးရှားတယ်။အဲ့ဒါကငငယ်လေးကအကျင့်ပါလာတော့ဘလို့ဖြစ်လာလဲဆိုတော့အခုချိန်ထိအေးဝအောင်အေးရတဲ့နေရာမရှိတော့ပဲ။ဒီပြိဿထဲမှာရောအေးဝအောင်မအေးရတဲ့လူဘယ်လောက်များလဲ။အများကြီးရှိတယ်။ဟော။အဲ့တော့ဥဒေနအမျိုးမျိုးလောက်ထားတဲ့ဇာတိဘုန်းကြီးဖတ်ကြည့်တော့အခုခေတ်လူတွေမှာတဲ့အဲ့ချိန်20ရာခိုင်နှုန်းလောက်ညော့နေတယ်။အဲ့ချိန်7နိုင်ပြည့်အောင်အေးရတဲ့လူဟာအင်တာနက်လေတချို့9နိုင်လောက်ပဲအေးရတယ်တချို့6နိုင်လောက်ပဲအေးရတယ်အဲ့ချိန်ကနည်းနေတယ်အဲ့ဒါကြောင့်ကိုပဲအုံနောက်ကနည်းနည်းတော့ပြင်းမှန်းနွမ်းနေတော့အဲ့ဒါလို့စိတ်ပြင်းမှန်းမှုကိုပြင်းမှန်းမှုတွေကိုဘုန်းကြီးတို့လည်းငယ်ရတဲ့ကအများကြီးကြုံခဲ့ရတယ်ဒါပေမဲ့ဘုန်းကြီးတခုကိုကိုကံကောင်းတယ်လို့ကြားလေးလေးကံကောင်းတယ်လို့ခန်းစားရတာပါလဲဆိုတော့အဲ့ဒီ15နှစ်လောက်ရွယ်ကလေးကဘုန်းကြီးတရားဟောတာပါခဲ့အဲ့ဒီရွယ်ကလေးကဒီနေ့ကို10မိနစ်15မိနစ်တရားထိုင်ခဲ့တရားထူတော့မရခဲ့ပါဘူးဒါပေမဲ့အဲ့ဒီဒီနေ့ကို10မိနစ်15မိနစ်တရားထိုင်တာနဲ့ကိုပဲတခါတလေစိတ်အေးချမ်းမှုတွေရပြီးတော့တော်တော်ခံတာတွေ့ရတယ်တခါတလေတရားထိုင်တာတော့မဟုတ်ဘူးလူရှင်းတဲ့နေရာတိတ်တဲ့နေရာအဲ့လိုဘုန်းကြီးတို့မြို့မှာတောင်လေးရှိအောင်တောင်ကုန်းရှိမြို့ရှိအဲ့တောင်ကုန်းပေါ်တက်သွားပြီးတော့ဘုရားကြီးအကြောင်းခံနေရှိတဲ့နေရာအေးချမ်းတဲ့နေရာမှာတရားအောင်တက်သွားထိုင်အိတ်စိနေတာလေးကိုစိတ်ကအရသာခံအဲ့တိတ်နေတာလေးကိုခံစားတတ်ဖို့လည်းလိုတယ်။ပဝန်ကျင်ကလည်းတိတ်ဆိတ်သွားပြီးတော့အဲ့လိုတိတ်တဲ့နေမှာတရားခဏလေးထိုင်နေတဲ့ခါမှာစိတ်ကလည်းနည်းနည်းလေးငြိမ့်လာတယ်။ဘေးပဝန်ကျင်ကလည်းပဲတိတ်ဆိတ်နေတယ်။စိတ်ထဲမှာလည်းပဲတိတ်ဆိတ်လာတယ်။အေးချမ်းလာ။အဲ့ဒီနှစ်ခုပေါင်းမိတဲ့ခါမှာစိတ်ကတော်တော်ကိုကြည်လင်လန်းစားလာတယ်။စိတ်ထဲမှာအားတွေအများကြီးတက်လာတယ်။ဒါကြောင့်နည်းနည်းလေးစိတ်တက်ကြတာနဲ့အဲ့ဒါကိုများများအဲ့ဒီတရားနည်းနဲ့ရှိဖို့စူးစမ်းပါခဏတက်တောင်လောက်တဲ့နီးတွေတိတ်အားမကူပါနဲ့ဗီဒီယိုတွေတယ်လီဗီရှင်းတွေနဲ့စိတ်တက်တောင်လောက်တဲ့နီးကမကောင်းပါဘူးနော် We need to approach it not just as an affliction but as an opportunity to free ourselves from certain obstacles thatprevent us from living more fully opportunity ဆိုတာကအခွင့်အရေးကိုပြောတာเนาะစ
စိတ်တက်ကြလာပြီဆိုရင်တဲ့ငါတော့ယောဂာကြီးတခုဖြစ်နေပြီလို့အဲ့ဒါလို့မတွေးပါနဲ့တဲ့ affliction ဆိုတာယောဂာကိုပြောတာနော်အဲ့တော့ယောဂာတခုဖြစ်နေပြီဆိုပြီးတော့စိတ်မညစ်ပါနဲ့တဲ့အခွင့်အရေးကြီးတခုရလာပြီလို့သဘောထားပါတဲ့အဲ့လိုမျိုးတွေးမိတယ်လားစိတ်ညစ်လာရင်အခွင့်အရေးတခုရပြီလို့တွေးမိတယ်လားမတွေးမိဘူးနော်အဲ့တော့အဲ့လိုအခွင့်အရေးတစ်ခုရပြီလို့သဘောထားပါတဲ့အဲ့ဒါကအရေးကြီးတဲ့ချက်ဘယ်လိုသဘောထားမလဲဆိုတော့ငါရဲ့စိတ်ညစ်သဘောထားနဲ့အသိဉာဏ်တွေးခေါ်ရဖို့မြင့်ဖို့အခွင့်အရေးရောက်လာပြီမမြင့်ရင်မဖြစ်တော့ဘူးလို့တတိပေးနေပြီနော်ငါဘဝအခြေအနေနဲ့ငါစိတ်ကငါ့ကိုတတိပေးနေပြီစိတ်ထားနဲ့အသိဉာဏ်ကိုမြင့်လိုက်ပါတော့ငါကိုစိတ်ထားငါကိုအသိဉာဏ်နဲ့ငါကိုနေပုံထိုင်ပုံမျိုးတိုင်းဆက်နေသွားလို့မရတော့ဘူးဆိုတာကိုနားလေလိုက်တော့နားလေလိုက်ပြီးတော့ကိုယ့်ဘဝကိုကိုပို့ပြီးတော့ပြည်ပြည်ဘဝနေနိုင်ဖို့အတွက်ကြိုးစားပါအဲ့လိုပြည်ပြည်ဘဝနေနိုင်ဖို့အတွက်ဘာတွေကအတားအဆီးဖြစ်နေတယ်လဲဆိုတာကိုလည်းပဲမြင်အောင်ကြည့်ပြီးတော့အဲ့ဒီအတားအဆီးတွေကိုဖယ်လိုက်ပါနော် obstacles ဆိုတာအတားအဆီးကိုပြောတာနော် that prevent usfrom living more fully ဘဝကိုပို့ပြီးတော့အတိတ်ပဲရှိရှိပြည်ပြည်ဘဝနေနိုင်ဖို့အတွက်တားဆီးနေတဲ့အရာတွေကိုမြင်အောင်ကြည့်ပြီးဖယ်နိုင်တဲ့အခွင့်အရေးကိုယူပါတော့တာမာအဖြစ်တော့ယူတော်များဘာကိုမျက်လင်းချက်ထားတယ်လဲဆိုတော့ဘဝကြီးကြီးရအောင်ယူအလုပ်ကြီးကြီးလုပ်အဆင်မများရအောင်ရှာအစည်းကောင်းတွေများများတော့အဲ့လိုဆိုရင်ပျော်ပြီလို့ထင်အဲ့တော့ဘွယ်ကြီးကြီးရတဲ့လူတွေလည်းပဲအများကြီးရှိပါတယ်နော်ပတ်စံများများရတဲ့လူတွေလည်းပဲအများကြီးရှိနေပစ္စည်းကောင်းတွေလည်းပဲအဖို့တန်ပစ္စည်းအများကြီးဝယ်နိုင်တဲ့လူသုံးနေတဲ့လူတွေလည်းပဲအများကြီးရှိတယ်နော်ဒါပေမဲ့ဒီကတက္ကရာကမတွေဘဟုသမသေးကြပါဘူးပတ်စံချမ်းသာပြီးတော့အင်မတန်ကြော်ကြားတဲ့လူတွေကစိတ်အစင်းဆုံးလူဖြစ်နေတယ်ဆိုတာကြီးကြဘူးမှာပါဥပမာဆိုတော့လူများတည်တဲ့ဘုံကြီးလက်တည်တဲ့လူတယောက်ဥပမာပြောရမစင် Elvis Presley ကြဘူးတယ်နော်အင်မတန်လူချင်းလူခင်များပြီးတော့အင်မတန်ကြော်ကြအလွန်ချမ်းသာတယ်လို့နော် तू ကအကြီးအကျယ် loneliness ဆိုတဲ့အထီးကျန်ဖြစ်တဲ့ဘဝကိုခံစားရပြီးတော့စိတ်ဓာတ်အကြီးအကျယ်ကြပြီးတော့နောက်ဆုံးအဲ့ဒီဆေးတွေတောက်တာလွန်ပြီးတော့တည်သွားတာသူမှပေါ်မရှိဘူးသူမပြောဘူးအဲ့လိုလူတွေအများကြီးနော်နောက်တစ်ခုခေါင်းကြီးကြဘူးလားပြောပြအောင်မယ်အမေရိကန်မှာအင်တန်နာမည်ကြီးတဲ့တီဝိုင်းတစ်ခုရှိတယ်တီဝိုင်းရဲ့နာမည်ကတော်တော်ထူးဆန်းတယ်နေဗာနာတဲ့ကြားဘူးလားတချို့တော့ကြားဘူးလားချင်းနေဗာနာဆိုတဲ့တီဝိုင်းအဲ့ဒီတီဝိုင်းမှာသူကိုယ်တိုင်တချင်းရေးပြီးတော့တချင်းဆိုတဲ့လူတယောက်ရှိတယ်သူ့နာမည်တော့ဘုံယူနေသွားတယ်အဲ့လူကသူ့ကိုယ်သူတတ်တယ်လိုက်တယ်သူနေတာကဆီယက်တယ်မှာအမေရိကန်ပြည်အနောက်မြောက်ပိုင်းကအမျိုးတစ်မျိုးမှာနေတာနော်သူ့အပပလန်ထဲမှာသူ့ကိုယ်သူတတ်တယ်လိုက်ဘာဖြစ်လို့လဲဆိုတော့သူ depression ကိုလုံးဝမခံနိုင်တော့ဘူးသူအထီးကျန်ဖြစ်နေတယ် lonely ဖြစ်နေတာကိုသူလုံးဝမခံနိုင်တော့ဘူးအဲ့ဒါတခုနော်နောက်တစ်ခုကလည်းဘုံကြီးရဲ့တပည့်လေးတယောက်ကလာပြောပြသိမကြသေးဘူးတလနှစ်လောက်ပဲငါတော့ပဲရှိသေးတယ်ဟောင်ကောင်မှာအင်မတန်နာမည်ကြီးရုပ်ရှင်မင်းသားတယောက်ကဟိုတယ်ကနေခုံချပြတော့တည်လိုက်တယ်ရှားတယ်နော်ခေါင်းညိုက်တဲ့လူတော်တော်များတယ်အင်မတန်ကြော်ကြအင်မတန်နာမည်ကြီးဟောအလွန်အောင်မြင်ပြီးချမ်းသာနေတဲ့လူတယောက်ဘာဖြစ်လို့သူ့ကိုသူတတ်တယ်လိုက်တာပတ်စံချမ်းသာတယ်ကြော်ကြတယ်သူ့ကိုချစ်တဲ့လူခင်တဲ့လူတွေအင်မတန်များတယ်သူဘာဖြစ်လို့တည်လဲဆိုတော့သူ depression ကိုမခံနိုင်တော့အဲ့တော့ပတ်စံချမ်းသာယုံနဲ့ကြော်ကြားယုံနဲ့ကိုယ့်ကိုချစ်တဲ့ခင်တဲ့သူတွေအများနေယုံနဲ့လည်းပဲစိတ်ချမ်းသာမယ်လို့မထင်နဲ့မရသေးဘူးကိုယ့်ရင်ထဲမှာမြင့်မြတ်တဲ့စိတ်ထားမြင့်မြတ်တဲ့အသိဉာဏ်ရင့်ကျက်တဲ့စိတ်ထားရင့်ကျက်တဲ့အသိဉာဏ်ရှိဖို့လိုသေးတယ်စိတ်ချမ်းသာမှုအစစ်ကိုအပြင်ကနေမရနိုင်ဘူးကိုယ်ချစ်တဲ့သူကတော့ကိုယ်ကိုတကယ်မပေးနိုင်ပစ္စည်းဆိုတာတော့ဝေးရောပေါ့နော်ကိုယ်ချစ်တဲ့သူကတော့ကိုယ်ကိုစိတ်ချမ်းသာမှုအပြည့်အဝတကယ်မပေးနိုင်မျောတော့မျောလင်းကြတာပဲနော်သူနဲ့ငါနဲ့တိတ်ချစ်တာ
အဲ့တော့သူနဲ့ကနေတိတ်ချစ်တော့ငါတို့နှစ်ယောက်အိမ်တော်ပြုပြီးနေလာရရလို့ရှိရင်ဟိုပုံမြင်တဲ့ကလူ they live happily ever after သူတို့ပျော်ရွှင်စွာတသက်လုံးနေကြလေတည်းစူဇန်ကဆုံးသွားရောအခုဒီထက်မှအိမ်တော်ကြပြီးတော့နှစ်ပေါင်း30ထိအောင်နေလာတဲ့လူတွေအများကြီးရှိမှာပါနော် they live happily ever after ဖြစ်တဲ့လူတယောက်လောက်နှစ်ယောက်လောက်လက်ညှိုးလေးထောင်သားမှာမရှိပါဘူးနော်ပြောတဲ့ခါပြောတယ်စဉ်ညက်တဲ့ခါစဉ်ညက်တယ်အဲတချို့ကဘယ်လိုပြောလဲသိလားခဏခဏပြောတယ်အိမ်တော်ပြုတာမှားတာပဲအိမ်တော်ပြုခဲ့မိတာမှားတာပဲအာမနာပါမနာနော်ညောင်ညောင်ကြီးပြောတာနော်အဲ့လိုကြီးတော့ညောင်ညောင်ကြီးပြောဖို့တော့မကောင်းဘူးထင်ပါတယ်နော်အဲ့တော့ကိုယ့်ကိုစိတ်ချမ်းသာမှုဘယ်သူမှပေးနိုင်မှာမဟုတ်ဘူးဆိုတာကိုလက်ခံလိုက်ပါကိုကိုညာမနေပါနဲ့ညာနေလို့ရှိရင်မျောလင့်နေအောင်မယ်နော်မျောလင့်နေလို့ရှိရင်ဘာဖြစ်မလဲဆိုတော့ကိုစိတ်ကိုကိုချမ်းသာတတ်အောင်တတိပဌံတရားဝိပဿနာတရားတွေအားထုတ်ပြီးပစ္စုပန်တဲ့စိတ်ကိုထားတတ်အောင်စူးစမ်းမှာမဟုတ်ဘူးဘာလို့ဆိုတော့ပျော်ရွှင်မှုကငါ့ကိုသူများကပေးမှာပဲဆိုပြီးမျောလင့်နေအောင်အလောက်ကန်ကြီးကြီးယာသူကြီးကြီးရှိရင်စိတ်ချမ်းသာမယ်လို့ထင်တယ်နော်အခုစင်ကာပူမှာအလောက်ကန်ကြီးကြီးယာသူကြီးကြီးတော်တော်များများရက်သွားပြီเนาะကုမ္ပဏီတချို့ပိတ်သွားပြီအဲ့တော့ဒါလည်းပဲစိတ်မချရပါဘူးเนาะအဲ့တော့အများကြီးစူးစမ်းထားတာရှိရင်မပူရတော့ဘူးလို့ထင်ကြတာပဲเนาะစားဖို့တော့မပူရတော့ဘူးဆိုတာဖြစ်နိုင်ပါတယ်ဒါပေမဲ့လူဆိုတာစားနေရုံနဲ့စိတ်ချမ်းသာမှာမဟုတ်ဘူးเนาะကိုယ့်အီချင်းကိုသုံးနေရမှစိတ်ချမ်းသာတယ်တခုခုကိုလုံနေရမှတန်ဖိုးရှိတဲ့အလုပ်တခုခုကိုလုံနေရမှစိတ်ချမ်းသာတယ်အထူးသဖြင့်အသက်ကြီးလာတဲ့အခါမှာကိုယ့်အတွက်တင်မကဘူးကိုယ့်မိသားစုအတွက်တင်မကဘူးကိုယ့်ပတ်ဝန်းကျင်အတွက်ပါကောင်းတဲ့အလုပ်တွေကိုလုပ်ပေးနေရမှစိတ်ကိုချမ်းသာတယ်ဒါကြောင့်အမှန်တရားကိုတတ်သိရှိရှိလက်ခံလိုက်ပါအဲ့ဒီအမှန်တရားကိုလက်မခံသေးဘဲနဲ့ခဏပျော်ရွှင်မှုပေးနိုင်တဲ့အရာတွေနောက်ကိုအယူမူလိုက်နေလို့ရှိရင်အခုလဲမကြမကြစိတ်တက်ကြတဲ့ယောဂါလို့ပဲခေါ်ပါတော့နော်ဖြစ်မယ်အခုငယ်တုန်းမှတော့ဖြစ်လိုက်ပြောက်လိုက်ဖြစ်လိုက်ပြောက်လိုက်နဲ့နေတော့မှာပဲနော်ဒါပေမဲ့တစ်ချိန်ကြာရင်တော့မပြောက်တော့တဲ့အဆင့်ကိုရောက်သွားမှာမပြောတော့ဘူးဆိုတော့အဲ့ဒါကိုအခုအနောက်နိုင်ငံမှာသူတေသနာတွေအများကြီးလုပ်ပါတယ်နော်အရင်တုန်းကတော့အနောက်နိုင်ငံကဆရာဝန်ကြီးတွေဆိုက်ကိုသဲရပစ်တွေကဘယ်လိုယူဆလဲဆိုတော့လူတယောက်စိတ်ဓာတ်ကျတဲ့ယောဂါဖြစ်လာရင်ဆရာဝန်ကိုပြလိုက်လို့ရှိရင်ဆရာဝန်ကတောက်ဆေးတွေပါတွေပေးလိုက်ရင်အဲ့ဒီယောဂါပျောက်သွားမယ်လို့ဆရာဝန်တွေကိုယ်တိုင်ကယုံကြည်တယ်ပြီးတော့လဲစိုက်ကိုသဲရပစ်တွေနော်စိတ်ယောဂါအခုဆရာဝန်တွေကလည်းဘယ်လိုယုံကြည်လဲဆိုတော့အဲ့ဒီစိတ်ဓာတ်ကျနေတဲ့လူကိုသူတို့ကစိုက်ကိုသဲရပီနီးနဲ့စိတ်ကိုပြင်ပေးနိုင်လို့ရှိအဲ့ဒီလူဟာစိတ်ဓာတ်ကျတဲ့ယောဂါပျောက်သွားမယ်လို့သူတို့ယုံကြည်ကြတယ်နော်အခုသူတို့ကိုယ်တိုင်ဝန်ခံလာပြီမရပါဘူးဆင်းနဲ့လည်းမရနိုင်ဘူးစိုက်ကိုသဲရပီနဲ့လည်းမရနိုင်ပါဘူးခဏပဲတက်တာလည်းတကယ်မပြတ်ပါဘူးအဲ့ဒီလိုသူတေသနာတွေလုပ်နေတဲ့ပညာရှင်တချို့ ਨੇ ဘုန်းကြီးသိပါတယ်နော်ဘုန်းကြီးရဲ့တပည့်တွေထဲမှာမိတ်ဆွေတွေထဲမှာအမေရိကန်က clinical psychologist တွေအများကြီးရှိတယ်နော် clinical psychology ဆိုတာကယောဂပိုင်းဆိုင်ရာစိတ်ပညာကိုခေါ်တာပါနော် psychotherapist တွေကိုင်းနေတည်တဲ့လူတွေထဲမှာရှိပါတယ်သူတို့ကိုယ်တိုင်လည်းဗမာပြည်လာပြီးတော့ဝိပဿနာတရားကိုနှစ်ရှည်လာမြန်အားထုတ်တယ်တချို့ဆိုရင်၄၅၆နှစ်အားထုတ်သွားတာရှိတယ်အခုတော့သူတို့နိုင်ငံသူတို့ပြန်သွားပြီးတော့သူတို့အလုပ်ကိုသူတို့ဆက်လုပ်ပါတယ်ပြီးခဲ့တဲ့2000တခုနှစ်ကဘုန်းကြီးအမေရိကရောက်တော့သူတို့နဲ့တွေ့တွေ့ပြီးတော့ဒီအကြောင်းတွေလည်းအများကြီးဆွေးနွေးပါတယ်သူတို့ကလည်းဘုန်းကြီးကမေးကြည့်တယ်ဘာတွေလုပ်နေလဲသူတို့လုံနေကြအလုပ်ဖြစ်တဲ့ဒီဆေးယောဂါကုတဲ့အလုပ်ကိုတော့သူတို့လုံနေတုံးပါပဲဒါပေမဲ့သူတို့စီကိုရောက်လာတဲ့ဆေးယောဂါဝေဒနာရှင်တွေကိုသူတို့ကတတိပဌံတရားအထုံနည်းကိုသင်ပေးတယ်တတိနဲ့နေဖို့အတိတ်အနာဂတ်ကိုလည်းတိတ်မတွေးဘူးတတိနဲ့နေလို့ရှိရင်စိတ်ကနည်းနည်းအနာရတယ်နော်ပစ္စုပ္ပန်မှာစိတ်ကိုထားပြီးတော့လုံနေတဲ့အလုပ်လေးကိုတီးပြီးတော့မှတ်ပြီးတော့လုပ်ဖို့နေ့စဉ်မနေ့တစ်ချိန်ညနေတစ်ချိန်တရားထိုင်ဖို့သူတို့သင်ပေးတယ်နော်အဲစိုက်ကိုသဲရပစ်ကြီးတယောက်ဆိုရင်ဘယ်လောက်ထိအောင်ပြောလဲဆိုတော့
သူ့စီကိုလာတဲ့လူနာကိုသူကတရားထုံးနေတင်ပေးလိုက်တယ်အဲ့ဒါနောက်တစ်ပတ်အကြိမ်တစ်ခေါက်ပြန်လာရမယ်နောက်တစ်ပတ်ပြန်လာတဲ့အခါသူကမေးတယ်အိမ်မှာတရားထိုင်ပြစ်သလားသူကမေးတယ်မေးတဲ့အခါမှာတချို့လူနာတွေကတော့ဆရာပြောတဲ့အတိုင်းအိမ်မှာတရားထိုင်ပါတယ်တခြားအချိန်မှာလည်းပဲဘာပဲလုပ်လို့လုပ်နေတဲ့လူတွေကိုမှတ်ပြီးတော့တိပြီးတော့လုပ်ပါတယ်တဲ့တချို့လူနာတွေကြတော့မထန်ပြစ်ပါဘူးဆရာရဲ့စသည်ဖြင့်ပေါ့အဲ့လိုပြောတယ်အဲ့လိုပြောတော့အဲ့ဒီ psychotherapist ကဘယ်လိုပြောလဲဆိုတော့အိမ်မှာတရားမထိုင်ဘူးဆိုရင်တဲ့နောက်ထပ်လာနေဖို့မလိုတော့ပါဘူးတဲ့မဖြစ်လို့လဲဆိုတော့သူယောဂပြောက်အောင်ဆရာဝန်ကသူတယောက်တည်းမတက်နိုင်ပါဘူးတဲ့ယောဂပြောက်ချင်ကိုကိုတိုင်ကပစ္စုပန်မှာနေတတ်အောင်ကြိုးစားပါတဲ့အားထုတ်ပါကိုကိုတိုင်ကပစ္စုပန်မှာနေနိုင်ဖို့မကြိုးစားခြင်းဘူးဆိုရင်တော့တဲ့ဆရာဝန်ကိုရာခိုင်နှုန်းပြည့်အားကိုးတဲ့စိတ်နဲ့မလာပါနဲ့တဲ့မတတ်နိုင်ဘူးအဲ့ဒါကိုတို့ပြက်ပြက်သားသားပြောလိုက်တယ်နော်အခုအနောက်နိုင်ငံမှာဆီယောဂကိုကိုတဲ့နီးကိုနာမလေးတစ်ခုပေးထားတာရှိဘုန်းကြီးတော်အမှန်ကြိုက်ပါတယ် mindfulness orientated psychotherapy ဒရီပဋ္ဌာန်တရားနီးနဲ့ဆီယောဂကုတဲ့ဥဒ္ဒဥထုံတဲ့orientated ဆိုတာကအဲ့ဒီဘက်ကိုဥတီတာပေါ့။အဲ့တော့သတိပဋ္ဌာန်တရားမှာအခြေခံပြီးတော့စေယောဂကုတဲ့ဥထုံ။တို့တို့သဘောပေါက်လာပြီ။သတိပဋ္ဌာန်တရားဟာစေယောဂသက်တာ။နော်။သတိပဋ္ဌာန်တရားကိုတကယ်နေ့စဉ်အားထုတ်နေလို့ရှိရင်ခဏစိတ်ညစ်တာတော့ရှိမယ်နော်။ဒါပေမဲ့စိတ်ညစ်တာကြီးမပြောက်တော့ဘူးဆိုတာတော့မရှိဘူး။ပြောက်သွားမှာပဲ။နော်။တဖြည်းဖြည်းသတိပဋ္ဌာန်တရားအထုတ်ရင်းနဲ့ဒီယုတ်တရားနံတရားဆိုတာကိုအမှန်တိုင်းမြင်လာမယ်။သူ့သဘောကိုသူစောင့်နေတယ်ဆိုတဲ့သဘောကိုလည်းပဲမြင်လာမယ်။မမြဲဘူးဆိုတာကိုလည်းပဲမြင်လာမှာပဲနော်။ပြီးတော့ဘယ်အရာကမှစိတ်ကိုအမြဲတမ်းချမ်းသာမှုကျေနပ်မှုမပေးနိုင်ပါဘူးဆိုတာကိုလည်းမြင်လာမှာပဲနော်။အဲ့ဒါကိုမြင်ပြီးတော့အေးအေးဆေးဆေးညံလေးနဲ့လက်ခံလိုက်ပါ။အဲ့လိုလက်ခံနိုင်တဲ့လူကခဏရင်ရှိပါဦး။နော်။သူကဘာနဲ့တူသွားလဲဆိုတော့ဘုန်းကြီးတို့ငယ်တော့ကကြောက်ယောဂါကာကွယ်စီထိုးဆိုထိုးလိုက်တယ်ပဲ။ဘုန်းကြီးဆိုရင်ကြောက်ယောဂါကာကွယ်စီထိုးပေးနေတယ်လို့ကြားရင်ခဏခဏတော်တော်ထိုးတယ်။ထိုးပြီးပြီးဒါမဲ့ထိုးနေသေးတယ်လို့ကြားရင်တော့ထိုးတာပဲ။ကာကွယ်စီအခုလဲဟို hepatitis ကာကွယ်စီဘုန်းကြီးထိုးပြီးပြီ။နော်။၅နှစ်ကြာတော့တခါထပ်ထိုးရအောင်မယ်ဆိုတဲ့တခါထပ်ပြီးတော့ထိုးပြီးပြန်ကာကွယ်စီထိုးထားတာနော်ပြီးတော့ခိုးတစ်ခေါက်ကဘယ်နှခုနှစ်လဲ2000ခုနှစ်ကစင်ကာပူရောက်တုန်းကခွေယူကရင်ကာကွယ်စီငါးကထိုးရစင်ကာပူမှာပဲထိုးပြီးပြီနော်အဲ့တော့တော်တော်စိတ်ချနေရတယ်နောက်ထပ်လည်းဘာကာကွယ်စီထိုးအောင်မလဲမသိဘူးထိုးမှဖြစ်နော်ဒါပေမဲ့လောကဓာန်ကာကွယ်စီကဘယ်လိုလုပ်ထိုးမှလဲလောကဓာန်ကာကွယ်စီကဝိပဿနာနဲ့မှပဲရပါတယ်တခြားနည်းနဲ့မရပါဘူးနော်အဲ့ဒါကိုလေးလေးနက်နက်သဘောပေါက်ဖို့အင်မတန်ရေးကြီးပါတယ်အဲ့တော့ living fully ဆိုတဲ့ဘဝကိုပြည့်ပြည့်ဝဝနေသွားနိုင်ဖို့ဆိုတာကအသိဉာဏ်နဲ့နေမှဖြစ်တာနော်အဲ့တော့ကိုယ်စွန့်နိုင်တဲ့မြကောင်းတာတွေကိုများများလုပ်နိုင်မှ living fully ဘဝကိုပြည့်ပြည့်ဝဝနေတယ်ဆိုတာဖြစ်မှာနော်အဲ့ဒီကောင်းတာတွေဆိုတာလည်းပဲကိုယ်တယောက်တည်းအတွက်လုပ်ရုံနဲ့မရသေးဘူးကိုမိသားစုလောက်နဲ့လည်းပဲမပြည့်စုံသေးဘူးအများအတွက်ကောင်းဖို့ဆိုတာကိုပါထည့်ပါအဲ့ဒါမှ living fully ဆိုတာဖြစ်နော်အဲ့တော့ဘုန်းကြီးကိုယ်တိုင်လည်းပဲငယ်တုန်းကမိဘတွေကလည်းတုံတင်ပေးခဲ့တာလည်းပါပါတယ်ဆရာသမားတွေကလည်းတုံတင်ပေးခဲ့တာပါလို့အများကောင်းကျိုးလုပ်ဖို့ဆိုတာလေးကိုငယ်လေးတွေကနည်းနည်းလေးဝါသနာပါခဲ့ငယ်တုန်းကဝါသနာပါခဲ့တာတချို့ကိုပြောမယ်ဆိုရင်ဘုန်းကြီးငယ်တွေကအတန်းတူတချင်းအတူအချင်းချင်းကိုစာပြန်တင်ပေးတယ်စာမလိုက်နိုင်တဲ့အကြောင်းတွေပဲတကယ်ရင်းနေကိုဘုန်းကြီးကစာပြန်တင်ပေးတယ်။အဲ့ဒါတခုနော်။ပြီးတော့ကလေးတွေကိုပုံပြောတယ်။ပုံစောင်းတွေအများကြီးဖာညနေကျရင်ဘုန်းကြီးကမှကလေးတွေဝိုင်းနေရော။ညနေမီထွန်းကြီး၊လမ်းမီထွန်းကြီးဆိုရင်လမ်းမီတိုင်အောင်မှတော့ထိုင်ပြီးတော့ကလေးတွေဝိုင်းနေပြီးသူတို့ပုံပြောပြတယ်။ပုံမြင်နေတဲ့မှာပဲသင်ခန်းစာယူစရာလေးတွေအများကြီးပါတယ်။ပညာရ။အဲနောက်တစ်ခုကတော့ကလေးတွေကိုစုပြီးတော့တရက်ကလုံးတစ်ပြက်စီးပြောင်းလဲပြီးတော့အမိုက်တွေမိရှုပ်လိုက်တယ်။ဒီရင်သူတို့မုံကျွေးတယ်
ကြာတော့တခြားလူတွေရပါမနေနိုင်တဲ့ခါကျတော့သူတို့ကပါပတ်စံစုပြီးတော့ပေးတယ်ဒီလေးတွေမုတ်ဝဲစားကြဘူးလုံးဝလည်းမုတ်လောက်စားကြမုတ်လုံးရေပေါ်လို့ဘာလို့လှုပ်တော့အလုံးဝိုင်းစားလိုက်ကြဒါလေးတွေကလူမှုရေးလေးတွေနော်ပြီးတော့ဘုန်းကြီးကငငယ်တွေကစေဝါဒနာပါတယ်အမတ်တော်ငငယ်တွေကနည်းနည်းတော့ဆရာဝန်ဖြစ်ချင်းစိတ်တော့ရှိတယ်ဒါပေမဲ့ဘုန်းကြီးကဘိုက်ခွဲရမှာကြောက်တယ်အဲ့ဒါနဲ့မလုံးမဖြစ်တော့ဒါပေမဲ့စေစာအုပ်တွေဖတ်တယ်အိမ်မှာစေတွေအများအားဝယ်ထားတယ်မိသားစုနေမကောင်းဘူးဆိုရင်ဘုန်းကြီးကိုယ်တိုင်စိတ်ကူတယ်။ကိုယ့်အကူနေမကောင်းရင်လည်းကိုယ့်အကူပဲကူတယ်။အခုချိန်ထိဘုန်းကြီးတော်တော်တောင်းယောဂါကိုယ့်အကူပဲကူတယ်။အင်းနီနာချင်းနေနေမကောင်းရင်တွမ်းမေးတယ်။တောင်းတောင်းယောဂါဆိုရင်ဘုန်းကြီးနားလေလောက်တဲ့ယောဂါဖြစ်တယ်။စေးလက်ရှိတယ်ဆိုရင်စေးပေးလိုက်တယ်။ပြီးတော့တရက်ကွက်လုံးမှာရှိသမျှကလေးတွေဘုန်းကြီးထိန်းခဲ့။ကလေးချစ်လို့ဘသူအိမ်မှာဖြစ်ဖြစ်ကလေးလေးတယောက်မွေးပြီးဆိုအဲ့ဒါကလေးလေးတော့ခြိတော့တာပဲ။ကလေးလေးတွေချစ်လို့အဲ့တော့ခလေးတော်များဘုန်းကြီးလက်ပေါ်မှာကြီးလာကြတယ်အဲ့တော့အဲ့ဒီကလေးလေးရဲ့မိဘတွေကလည်းဘုန်းကြီးကိုချစ်တယ်သူတို့သားသမီးကိုဘုန်းကြီးကချစ်တော့သူတို့ကဘုန်းကြီးကိုမချစ်ဘဲနေပါဘူးဟောအဲ့တော့ကိုယ့်သူများချစ်စေခြင်းဘုန်းကြီးအဲ့ဒီနီးလေးပေးလိုက်သူတို့သားသမီးလေးတွေကိုတော့ချစ်လိုက်အဲ့ဒါဆိုသူတို့မိဘတွေကကိုယ့်ကိုချစ်ရောဘုန်းကြီးကလှုပ်ရချက်ကိုပြောမိတော့ဘူးဘုန်းကြီးကိုချစ်အောင်လုပ်တာဘုန်းကြီးအဲ့ဒီနီးနဲ့လုပ်တာနော်ယူကြီးတွေတွေ့ရတဲ့ရယ်နဲ့ကလေးတွေနေကောင်းလားအဲ့ဒါအရင်စမေးရတယ်။နည်းနည်းနှမ်းရောက်ပြီလေ။အော်ငါတို့ကလေးတွေကို तू ကတတိထားမိတာ ਉਹ ဘီးဆိုင်နေတာ ਉਹ အဲ့တော့သူတို့သားသမီးတွေခေါ်လာအဲ့သူတို့သားသမီးတွေဘုန်းကြီးကပုံမြင်လေးတွေပြောပြ။ဗောမိဘတွေကချစ်သွားတယ်။အဲ့တော့သူတို့အိမ်ကိုအလဲလာဖို့ခဏခဏခေါ်သူတို့အိမ်အလဲသွားရင်လည်းဘုန်းကြီးကိုကောင်းကောင်းကြွေးတာပဲ။အဲ့တော့ကောင်းကောင်းစားရတယ်။တွက်ချီတော့တော်တော်ကြိုက်တာနော်။ကိုမြစ်တာကိုတကယ်ပြီးတော့ပြန်ရပါလေ။ဘုန်းကြီးကဗာမျောလင်းချက်နဲ့မှလောက်တာမဟုတ်ပါဘူးကလေးချစ်တာလို့ဟိုကလေးတွေပြုစုတာပါကလေးတွေမကောက်ဘုန်းကြီးကခွေးတွေလည်းတိတ်ချစ်တယ်ကြောင်တွေလည်းတိတ်ချစ်တယ်ဘုန်းကြီးမှာခွေး9កောင်ရှိကြောင်10កောင်ရှိအဲ့တော့သူတို့ကိုချစ်ရတာကကကိုယ်စိတ်ထဲမှာတမျိုးဟိုပြည့်စုံနေတယ်လို့ခံစားရတယ်နော်ကိုယ့်မေတ္တာကိုပေးရတာသူတို့မေတ္တာကိုပြန်ယူရတာတော်တော်ကိုစိတ်ထမှာကြည်နူးတယ်ဘုန်းကြီးကတော့ကြောင်လေးကြောင်ခဏခဏပြောလုံးလို့တချို့လူတော်နည်းနည်းတော့နားကြီးတော့ဘုန်းကြီးကြောင်ကလူနဲ့ပိုရင်းကြီးတာနော်ခွေးကအဲ့ရလဲထိထိအောင်လာမအိပ်ဘူးဘုန်းကြီးကြောင်ကတော့ဘုန်းကြီးနဲ့တူတူအိပ်တာပဲဘုန်းကြီးလက်မောင်းမှာခေါင်းအုံးပြတော့လာလာအိပ်တယ်နော်ဘုန်းကြီးပါဟိုသူလက်ကလေးနဲ့တိုင်တတ်တယ်နရွက်တွေကိုကြိုက်တယ်ဘုန်းကြီးအဲ့ဒါသိတဲ့ဘောကြတချို့ကပြောတယ်အဲ့လိုမလုပ်နဲ့ယောဂါကြီးကူးမယ်တဲ့အဲ့ဒါနဲ့တိရစ္ဆာန်စေကူပေးတဲ့ဆရာဦးဝင်းမြင့်ကိုခေါ်ပြတော့ကြောင်နေ ਉਹ ပါကအွယ်စိတ်ထူရတော့တော့ကြာသူတို့ကဘုန်းကြီးကိုကြိုက်တော့ဘုန်းကြီးကူးမှဆိုလို့ဒါပေမဲ့သူတို့ကြိုက်နားဟောလာကြိုက်ရင်ဘုန်းကြီးကကြိုက်တယ်နရွက်တွေလာလာကြိုက်တယ်သူတို့ချစ်လို့ကြိုက်တာအဲ့တော့မေတ္တာကိုပေးရတာမေတ္တာကိုယူရတာသိကြည်နူးစရာကောင်းတာပဲအဲ့တော့ကိုယ့်ဘဝကိုတကယ်ပြည့်ပြည့်ဝဝနေခြင်းနဲ့ဆိုရင်အဲ့ဒီမေတ္တာစိတ်ဟိုမွေးမြူယူရမယ်နော်မွေးမြူရမယ်ဆိုတော့မွေးရပါတော့ပါပြီးသားပါကလေးလေးတွေတတိထားကြည့်သူတို့ချစ်တတ်တယ်အခုဘုန်းကြီးတရင်သုံးတဲ့ဒီကဥတည်မောင်ဝင်းတို့မွေးယူတို့အိမ်မှာသူ့ကိုမြီးလေးတယောက်ရှိတယ်နော်နီကိုလို့ခေါ်တယ်မြီးလေးအဲအဲ့ဒီကလေးလေးကအခုမလာတာနှစ်ရက်ရှိပြီဘုန်းကြီးတော့လွမ်းနေပြီစနေတနေနေ့သူ့အမေတွေကခေါ်မလာဘူးအဲ့ဒီကလေးလေးကဘုန်းကြီးခန္ဓာကဖွင့်ပြီးဆိုရနေပြန်တယ်သူပြေးဝင်လာပြီပြေးဝင်လာပြီအခန်းထဲရရင်မောက်ပြီးတော့ဥချလိုက်တာဒုံးဆိုနှစ်ခုကြီးနဲ့ဆောက်ပြီးရင်သူကနဖူးလေးကင်နဖူးနဲ့စောင့်မိသွားပြီတဲ့နော်လာပြီးဥချတယ်ပြီးတော့စွန့်ကတ်ချင်နေပြီဆိုရင်ဘုန်းကြီးကတကာတကမိုက်နဲ့စကားပြောနေသူကပြေးဝင်လာပြီးတော့အချိန်ကျပြီတဲ့စွန့်စားဖို့တခါကျရင်ပြောသေးတယ်မမမနဲ့နော်သူဘုန်းကြီးကိုချစ်တယ်ဘုန်းကြီးကလည်းသူ့ကိုချစ်တာပဲနော်အဲ့တော့မေတ္တာကရုဏာအမတန်ရေးကြီးတယ်နော်တခြားခြားလည်းပဲကိုယ့်ရဲ့စိတ်ထမှာရှိနေပြီးသားဖြစ်တဲ့ကောင်းတဲ့စိတ်ထားလေးတွေကိုမျိုးမွေးမြူယူဖို့လိုတယ်နော်အခုဘုန်းကြီးသိတဲ့ psychotherapist တယောက်ရှိသေးတယ်နော်သူ့နာမည်က Leo Books Caglia တဲ့သူ့နာမည်တော်တော်ခေါ်ခဲ့တယ်သူ့ပုံတိုင်ကတော့မှသူ့နာမည်ခေါ်ခဲ့လို့ရည်စရာလုပ်သေးတယ်သူတယ်လီဖုန်းဆက်တော့ကိုကလူကသူ့နာမည်မေးတယ်မေးတော့ तू က Books Caglia လို့ပြောလိုက်တော့ကိုကbox car လာတဲ့
ခေါ်ခဲ့တဲ့ Italian လူမျိုး Italian လူမျိုးတွေကအင်တန်ရင်းနှီးတတ်တယ်အင်တန်ချစ်တတ်တယ်အစားကောင်းလည်းအင်တန်ကြိုက်တယ် Italian အစားအစာလေးဘုန်းကြီးလည်းကြိုက်ပါတယ် Spaghetti တို့ Macaroni တို့ Pizza တို့ဒါပေမဲ့မင်းများစားရင်တိတ်မကောင်းဘူးဝါလာမယ် Cheese တွေအများကြီးထည့်တာအဲ့ဒီ Leo Books ကကလေးကစာအုပ်တော့ရေးတယ်စာအုပ်နာမည်ကဟိုက Love သူကတက္ကသိုလ်မှာ Professor သူပေးတဲ့ Lecture ကို Course ကိုခေါင်းစဉ်တက်ထားတာကအမှန်တော့ तू က Love လို့ပဲတက်ချင်တာတဲ့ဒါပေမဲ့အဲ့လိုတက်လိုက်လို့ရှိရင်လက်မခံကြဘူးမေတ္တာဆိုတာကိုသင်္นานတစ်ခုနေနဲ့ပေးရင်လက်မခံဘူးမေတ္တာသင်္นานလို့ तू ကနာမည်ပေးချင်တာဆိုတော့ဒါပေမဲ့အဲ့လိုတက်လို့ရှိရင်တက္ကသိုလ်ကလက်မခံဘူးလက်မခံတော့ तू ကဘယ်လိုတက်လဲဆိုတော့ Love as a behavior modifier တဲ့အဲ့လိုနာမည်တက်လိုက်နာမည်ကြီးအကြီးဖြစ်သွားတော့ဟောတော်တော်ခန့်ညာသွားတယ်နော်ဘုဖုန်းကြီးတို့တော့မှနိုင်ငံခြားတက္ကသိုလ်မှာလာပြီးတော့ visiting professor ဖြစ်နေ course တစ်ခုသင်ပေးပါတဲ့လာပြောတယ်လာပြောတော့ဘုန်းကြီးကတော့ပြောလိုက်သေးတယ်ငါလာသင်ပေးရရင် meditation သို့မဟုတ် mindfulness as behavior modifier ဆိုတဲ့နာမည်သုံးမယ်လို့သူ့နာမည်ကိုယူလိုက်တော့ဒီတိုင်း meditation ကိုနာမည်တက်လိုက်လို့ရှိရင်တို့ရောလက်ခံမှာမဟုတ်ဘာသာတရားလို့ယူဆတော့အဲ့တော့ love as a behavior modifier ဆိုတာက behavior ဆိုတာကအပြုမှုနော်အဲ့ဒီ behavior ဆိုတဲ့အတိအပြည့်အမှန်တန်ကျတယ်ဥပမာမွေးရစွာဆွဲတာကိုက behavior တခုပဲနော်ဒေါသကြီးတာခက်ထန်တာကြမ်းကြုတ်တာသူများဒုက္ခရောက်မဲ့အကြမ်းဖက်မှုတွေကိုလုပ်တာဒါလည်း behavior တွေပဲနော်အဲ့တော့အဲ့ဒီ behavior တွေကို modify လုပ်တယ်ဆိုတာကပြင်လိုက်တာနော်ကောင်းသွားအောင်ပြုပြင်ပြောင်းလဲလိုက်တာကိုပြောတာအဲ့တော့သူကမေတ္တာကိုအပြုအမူအနေထိုင်ပြောင်းလဲသွားဖို့ဆိုတဲ့ factor တစ်ခုအနေနဲ့အဲ့ဒါကို course တစ်ခုပေးတာသူထင်တာကပထမအစမှာဒီ course ကိုတက်တက်လူကအင်တာနဲမယ်လို့သူထင်တယ်သူ့မိတ်ဆွေတွေကလည်းပြောတယ်ခင်ဗျာအင်မဲ course ကကြီးစရာကြီးပါတချို့ဆိုသူ့ကိုလောင်ရပြောင်ရတယ် love as a behavior modifier ဆိုတဲ့ course တင်တဲ့တစ်ခုကိုပေးမယ်ဆိုတော့หลောင်ยะだใบแม้ तू ก็တော့ตุกโกตูยงจิมุชิเออแล้วตุกโกสโกตูอ่ะเฉิงโกบลูยื้อเลยဆိုတော့တခြားဆရာတွေတင်လို့ပြီးလို့နောက်ဆုံးจ้องซင်းกานี้มากัดနေတဲ့เฉิงโกตูอยู่ไล่ तू เฉิงပြီးရင်နောက်ထပ်เฉิงမရှိတော့ဘူးဆိုတော့အဲ့ဒီเฉิงโกตูอยู่ไล่ပြီးတော့အဲ့ဒီမေတ္တာဆိုတာကို तू อ่ะတင်နာအနေနဲ့ပို့ချတာစကားပြောနေမကဘူး तू ကိုယ်တိုင်ကမေတ္တာအမှန်ကြီးတဲ့သူ तू ကိုယ်တိုင်ကမေတ္တာကြီးတဲ့လူဖြစ်လို့လဲပဲသူဒီတင်နာကိုပေးနိုင်တာလုံးဝရင် तू ပေးနိုင်မှာမဟုတ်ဘူးเนาะအဲ့တော့တပည့်တွေကို तू ကပြောပုံဆိုပုံဆက်ဆံပုံဟာအင်မတန်လိုက်လဲတယ်ရင်းနှီးတယ် तू မြင့်တာကို तू တပည့်တွေကတကယ်ခံစားရတာတပည့်တွေပြောတာဆိုတာကိုလည်း तू ကစိတ်ပါလဲပါနားထောင်တယ်အဲ့တော့ तू တပည့်တွေက तू သိချစ်ကြတော့ तू course ကိုတဏှာကြီးလို့သတ်မှတ်ထားပေမဲ့တစ်ခါလေ2နာရီ3နာရီကြာတယ်မပြန်ကြဘူးဘုချုံတော့မှောင်သွားရောနောက်တော့အဲ့ဒီ course ကိုသူတင်နန်းကာလ1 semester ပြီးသွားပြီဆိုရင်နောက်တစ်ခုပြန်စတဲ့ခါမှာတက်လာတဲ့လူတွေကကြာလီများလေးဖြစ်လာပြီးတော့ပထမအစမှာတော့လူငယ်တွေတက်တာများတယ်တဲ့နောက်ပိုင်းမှာကျတော့လူကြီးတွေပါတက်လာတာတော်တော်များလာအဲ့ဒီအကြောင်းကိုသူကစာအုပ်ပါပြန်ရေးသေးတယ်အဲ့ဒီစာအုပ်လည်းခွန်ကြီးမှာရှိတယ်အဲ့တော့သူကဘာပြောလဲဆိုတော့အခုခေတ်မှာတဲ့ရှစ်တက်အောင်တင်ဖို့လိုပါတယ်မတင်မတက်တော့ပါဘူးအဲ့ဒါလက်ခံနိုင်ပါမလားပြိုင်တက်အောင်ဆိုင်တက်အောင်သင်ပေးနေအဲ့တော့ပြိုင်ဆိုင်မှုတွေများလာတော့မနာလုံတုံမှုတွေများလာကျောင်းနေဘက်ဆိုပေမဲ့တကယ်ချစ်တာမဟုတ်တော့ဘဲနဲ့ပြိုင်ဘက်လို့သဘောထားလာတယ်ကျောင်းပြီးသွားတဲ့ခါမှာချစ်ခင်မှုရင်းနှီးမှုနည်းနေတာတွေ့ရတယ်အဲ့တော့ဘုန်းကြီးတို့ကိုယ်တိုင်ဘုန်းကြီးတို့ငယ်ငယ်တုန်းကကျောင်းနေဘက်တွေဟိုးမူလတန်းကနေအလဲတန်းအထက်တန်းတက္ကသိုလ်ထိအောင်အတူနေခဲ့တဲ့ကျောင်းနေဘက်တွေကအခုချိန်မှာပြန်တွေ့ရတဲ့ခါမှာအင်မတန်ရင်းနှီးတယ်ချစ်တယ်လှိုက်လဲတယ်အခုနောက်ပိုင်းကျောင်းသူကျောင်းသားတွေကိုဘုန်းကြီးမေးကြည့်ကျောင်းနေဘက်တငယ်ချင်းတွေကိုချက်လားဆိုမချက်ဘူးဆရာဆရာမတွေရောချက်လားဆိုနာမည်တော့မသိဘူးလေနော်အဲ့ဒါအထောက်ထားပဲတိတ်မချက်ကြတော့ဘူးနော်အဲ့တော့ဟိုတချင်းလေးတပုတ်ရှိတယ်ဗမာချင်းနော်ဟိုနန်းတော်ရှိဆရာတင်ရေးခဲ့တာချင်းလေရှိကတော့ဟိုချက်ကြတယ်အဲ့တော့အတိဘေကအခုတော့တိတ်မချက်တော့ဘူးနော်
အတိတ်ဘေးကသိရှင်းနေတယ်နော်ဒါပေမဲ့မေတ္တာမရှိရင်ဘဝက၆တော့မယ်မေတ္တာမရှိရင်နှလုံးသား၆တော့မယ်အဲ့တော့အခုနခွန်ကြီးပြောခဲ့တဲ့မမလိုကောင်းစဉ်လေးရနော်မြင့်မြတ်မှုပျောက်ဆုံးခြင်းလို့ပျောက်ဆုံးနေခြင်းလို့ပြောခဲ့တာနော်အဲ့ဒါကိုအင်္ဂလိပ်လိုနာမည်တရမယ်ဆိုရင် loss of heart လို့ပြောလိုက်နှလုံးသားပျောက်ဆုံးခြင်းပြောလိုက်နော်လို့မို့မျောလင့်ချက်ပျောက်ဆုံးခြင်းလို့ပြောရင်လည်းရပါတယ်အတိအပြည့်နှမျိုးလုံးကောက်လို့ရပါတယ်နော်အဲ့တော့အုံနောက်ရှိုံနဲ့လောကမှာစိတ်ချမ်းသာနေလို့မရသေးဘူး။အုံနောက်ဆိုတာကအလွတ်လွတ်တပ်တာကိုပြောတာနော်။အုံနောက်ကောင်းယုံနဲ့လူဘဝမှာလူပီပီတတ်တာဘဝကိုပီပီဘဝစိတ်ချမ်းသာနေလို့မရသေးပါဘူး။နှလုံးသားအမြဲတမ်းရေးကြည့်ပါလေ။နှလုံးသားဆိုတာကမြင့်မြတ်တဲ့သဘောကိုပြောတာနော်။မေတ္တာတို့ကရုဏာတို့ဆိုတာကိုပြောတာပါ။ဟောဒီမှာIn the simplest human terms, depression can be understood as a loss of heart. Depression is a loss of heart. ပြောက်ဆုံးသွားတာလို့နားလည်နိုင်ပါလေ Our basic openness and responsiveness to reality နောက်တစ်ခုကလည်း reality ဆိုတာဘဝမှာတကယ်ဖြစ်နေတဲ့အမှန်တရားတွေပေါ့အဲ့တော့အဲ့ဒီအမှန်တရားတွေကိုတရားစကားလုံးနဲ့ပြောရမယ်ဆိုရင်ဘာတွေလို့ပြောမလဲဝိပဿနာတရားအထုံးတော့အဲ့ဒီအမှန်တရားကိုမြင်ရတော့တာလမ်းကြောင်းပြလိုက်ပြီအစဖော်ပြလိုက်ပြီအမှန်တရားဟာဘာလဲစဉ်းစားကြည့်လိုက်ပါအနိစ္စဒုက္ခအနတ္တအဲ့ဒါအမှန်တရားဟောယုတ်တရားနံတရားတွေမမြဲခြင်းစိတ်ချမ်းသာမှုအပြည့်ဝမပေးနိုင်ခြင်းကျဉ်းနှံ့မှုမရနိုင်ခြင်းဆင်းရဲခြင်းဒုက္ခအတိတ်ပဲအမှန်ကြီးတယ်ဟောပြီးတော့အလိုတိုင်းမဖြစ်ခြင်းအကြောင်းရှိမှဖြစ်ပေါ်ခြင်းပုဂ္ဂိုလ်တရားမဟုတ်ခြင်းအဲ့ဒီလိုအမှန်တရားတွေကိုနည်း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 မသိလို့ရှိရင်အဲ့ဒါ loss of heart ပဲ။အဲ့တော့အမှန်တရားကိုမသိခြင်းလို့လည်းပြောလို့ရတယ်နော်။အဲ့တော့ခွန်ကြီးအမေရိကန်ရောက်ပါတယ်နှစ်ခေါက်ရှိပြီ။ပထမတစ်ခေါက်ကတော့တစ်နှစ်နဲ့3-4လလောက်ကြာခဲ့ပါတယ်။နောက်တစ်ခေါက်ကတော့အဲ့လောက်မကြာဘူး2လလောက်ပဲကြာ။ရောက်တော့ခွန်ကြီးတို့ရဲ့ဒီအချက်ကအဓိကကသတိပဋ္ဌာန်တရားဝိပဿနာတရားအာထုပ်ကြီးကိုသိဖို့ဟောဖို့ပြောဖို့ကြွတာပါပဲတခြားလည်းပဲဟိုလုပ်ခဲ့တဲ့ကိစ္စတွေအများကြီးတော့ပါပါသေးတယ်အဓိကတော့သတိပဋ္ဌာန်တရားဝိပဿနာတရားအာထုပ်ဖို့ပေါ့အဲ့ဒီမှာခွန်ကြီးကတရားပွဲဒီမှာအဲ့ဒီယုတ်တရားနံကြားနံတရားအကြောင်းတွေသတိပဋ္ဌာန်တရားအာထုပ်ဖို့အကြောင်းတွေအသေးစိတ်ရှင်းပြတယ်ဟောပြတယ်နော်အဲ့လိုတိတိချာချာကြည့်လို့ရှိရင်အနိစ္စဆိုတဲ့မမြဲခြင်းသဘောကိုမြင်ရမယ်အခုမြင်အခုပြောက်သွားတာပဲယုတ်တရားနံတရားတွေကဖြစ်ချင်းဖြစ်ချင်းအမြဲတမ်းမြန်နာမလို့ဖြစ်တယ်လို့သိတဲ့အချိန်မှာကိုပဲသူကမရှိတော့သိယုတ်သိလိုက်ယုံမျှလောက်လေးပဲရှိတယ်ပြောက်သွားပြီအဲဒုက္ခဆိုတာကတော့တနေ့တိမ်မွေ့ကြိုင်တော့သိလာတယ်အခုချက်ချင်းဖြစ်ပြီးတော့အခုချက်ချင်းပြောက်သွားတာကိုအားကိုးလို့ရမလားအားကိုးလို့မရဘူးနော်အဲ့ဒီအာကုလို့မရတာကဒုက္ခ။ယုတ်တရားနံတရားကိုအာကုလို့ရတာလေ။တကယ်တမ်းကျတော့အာကုလို့မရဘူး။သူအခုဖြစ်ပြီးအခုပျောက်သွားတာ။ကိုလိုချင်သလိုဖြစ်အောင်ဖန်တီးလို့ရောအမြဲတမ်းရနိုင်လား။မရနိုင်ဘူးအကြောင်းရှိမှဖြစ်တာ။သူ့သဘောနဲ့တူပဲသူ့အကြောင်းနဲ့တူပဲ။အလိုတိုင်းမဖြစ်ဘူး။ပြီးတော့အနတ္တဆိုတာကိုခေါင်းကြလဲ emptiness လို့လဲအတိတ်ပဲပြန်တာ။အနတ္တရဲ့အတိတ်ပဲတွေကအမြဲတမ်းများပါလေ။အဲ့တော့ emptiness ဆိုတာပုဂ္ဂိုလ်မရှိခြင်းအတ္တမရှိခြင်းဆိုတဲ့အဓိပ္ပာယ်ပါ။အဲ့ဒါတွေပြောပြတော့အဲ့ထက်မှနာတရားနာနေတဲ့ပရိသတ်ထေရဒကာတယောက်ကဘယ်လိုပြောလဲဆိုတော့အရှင်ဘုရားပြောတာတွေကိုနားထောင်ရတာတော့တခູ່မှစိတ်ချမ်းသာစရာမကြားရဘူး။အဲ့တော့အရှင်ဘုရားပြောသလိုလှုပ်လှုပ်ရှိရင်ဘယ်လိုလှုပ်စိတ်ချမ်းသာမှာလဲတဲ့။နားထောင်ရတာတောင်စိတ်မချမ်းသာဘူးတဲ့။အဲ့တော့ပြောတဲ့တိုင်းလှုပ်ရင်စိတ်ချမ်းသာမှာလို့မထင်ဘူးတဲ့။သူတို့နဲ့သူပြောတာနော်
အဲ့လိုတွေးတာကိုဘယ်လိုထင်တယ်လဲရုတ်တရက်တွေးမယ်ဆိုရင်တော့ဟုတ်နေတယ်ဟုတ်နေတယ်နော်မှန်နေပြီတခုမှမမြဲဘူးတခုမှအလိုတိုင်းမဖြစ်ဘူးတခုမှစိတ်ချမ်းသာမှုမရနိုင်ဘူးကြားရင်ဟာဒုက္ခပဲအဲ့တော့ဘုန်းကြီးကသူ့ကိုပြန်ရှင်းပြဒီတရားတွေဟာထိုင်စဉ်းစားနေရင်တော့တော်တော်စိတ်ညစ်စရာကောင်းတယ်ဒါပေမဲ့သူ့ကိုစဉ်းစားမနေဘဲနဲ့တကယ်ပစ္စုပန်တက်အောင်တရားကိုအားထုတ်လို့အခုဖြစ်ပြီးအခုပဲပြတ်သွားတယ်လို့သိတဲ့ချိန်မှာသူ့ဘုံမှာဆွဲလမ်းမှုမရှိတော့ဘယ်ဟာမှစိတ်ချမ်းသာမှုအပြုတ်ကပြနေမှာမဟုတ်ဘူးလို့သိရတဲ့ခါမှာစိတ်ချမ်းသာမှုများရမလားဆိုပြီးတော့မျောလင့်တောင့်တနေတဲ့စိတ်လည်းမထားတော့အကြောင်းရှိမှဖြစ်တဲ့ပုဂ္ဂိုလ်တရားမဟုတ်ဘူးဆိုတော့လည်းပဲသူ့အကြည့်ပြတော့ဘယ်ဟာမှငါမဟုတ်ပါလားဆိုတဲ့စိတ်နဲ့သူ့ဘုံမှာဆွဲလမ်းမှုဥပဒါဟာအတ္တဒိဋ္ဌိတက္ကာယဒိဋ္ဌိဟာပါသွားတယ်ယော့သွားတယ်အဲ့ဒါကြောင့်စိတ်ချမ်းသာသွားတာလူကျင်တာတွေရလို့စိတ်ချမ်းသာတာမဟုတ်ဘူးနော်ဆွဲလမ်းမှုနည်းသွားလို့စိတ်ချမ်းသာသွားတာလွတ်လပ်သွားတာအေးချမ်းသွားတာအဲ့လိုအသိဉာဏ်ကိုရထားတဲ့လူကဘာမှမလုပ်ဘဲနဲ့ထိုင်နေမှလားဆိုတော့နေမှမဟုတ်လှုပ်တင်တဲ့ကိစ္စကိုတော့လှုပ်လာဝိရိယအကြီးကြီးနဲ့လှုပ်နေမှပဲနော်ဘုန်းကြီးတို့လည်းအနိစ္စဒုက္ခအနတ္တဆိုတာလောက်တော့သိပါတယ်နော်နှစ်ပေါင်း40လောက်တရားထုတ်ခဲ့ပြီးပါပြီအနိစ္စဒုက္ခအနတ္တတော့သိပါတယ်မမြဲဘူးဆိုတာသိတော့လုံးမနေပါနဲ့ဖြစ်ပြီးရင်ပြတ်သွားမှာဘာလို့လုံးနေမှာလဲအဲ့လိုနေလို့ကောင်းသလားအော်မနေပါနဲ့အခုကြာပြီမေ့သွားမှာတော့ကြာနေတော့အဲ့လိုနေလို့ဖြစ်မလားမဖြစ်ပါဘူးနော်အာဒုက္ခတွေကြီးပါဘယ်မှာကျဉ်းနှံ့မှုရမှာမဟုတ်ပါဘူးအလကားပါပဲအဲ့လိုနေလို့ဖြစ်မလားမဖြစ်ဘူးဒုက္ခနဲ့အောင်ကတော့ကြိုးစားရမှာပဲဘာမှမလုပ်ဘဲနေလိုက်ုံနဲ့ဒုက္ခပျောက်သွားမှာမဟုတ်နော်အဲ့တော့ခံတဲ့တဲ့ဒုက္ခကိုလွတ်လွတ်ချင်းချင်းခံလိုက်တယ်လှုပ်တဲ့အကျိုးရှိတယ်ဆိုရင်နေရောညရောစိတ်ရောကိုယ်ပါအာတုံပြီးတော့လှုပ်တယ်အဲ့လိုလှုပ်ရတာကိုကျင့်တတ်တယ်အဲ့လိုလှုပ်ပြီးမှတခါလှုပ်တယ်လို့မဖြစ်တဲ့အခါတော့ရှိတယ်နော်လှုပ်တယ်လို့မဖြစ်ရင်လည်းမတတ်နိုင်သေးဘူးဆက်ပြီးတော့ကြိုးစားအောင်မလှုပ်တော့ဘူးဆိုတဲ့စိတ်တော့ဘယ်တော့မှမမွေးဘူးအဲ့တော့ဒီလက္ခဏာကြီး၃ပါးဆိုတာကခန္ဓာကိုယ်မှာဖြစ်နေတဲ့ခန္ဓာ၅ပါးဟိုပစ္စုပန်တက်တဲ့ရှုတဲ့အခါမှာလည်းပဲဒီလက္ခဏာကြီး၃ပါးဆိုတဲ့သဘောကိုမြင်ရတာပဲနော်ပြီးတော့ကိုယ်ဘဝနေရထိုင်ရေးကိစ္စတွေမှာကြည့်ရင်လည်းပဲအကျဉ်းစားလက္ခဏာကြီး၃ပါးတော့မြင်ရတာပဲကိုယ်ဘဝမှာမြင်နေတာပဲတစ်ခုရှိတယ်အခုဥပမာထမင်းစားလိုက်ပြီဆိုတော့ဘိုက်ဝသွားပြီဘလောက်ကြာကြာဘိုက်ဝနေမှာလဲဘလောက်မှမကြာဘူးနော်နှစ်နာရီ၃နာရီလောက်ကြာရင်တစ်ခါပြန်စားနေရပြန်ဟိုက်ပြီးသွားတယ်ဝါသွားတယ်ဆိုတာမြဲမှမနေပဲသူပြန်စားတော့တာနော်အဲ့လိုပဲပြောစရာရှင်စရာတွေခံစားလိုက်တယ်ပျော့တယ်ဘလောက်ကြာကြာပျော့တယ်လဲခဏပဲတော့ကြာမမြဲပါဘူးနော်ပြီးတော့တခါတလေဒီစားဖို့တောက်ဖို့အတွက်လှုပ်ရတာကိုကတော်တော်ပင်မပါလေအကြောင်းတချို့တက္ကမကြီးတွေဆိုရင်ချက်ရပျော့တာမလှုပ်ချင်တော့ဘူးစိတ်ကုန်တယ်တဲ့ဒါနဲ့သူတို့ကတော့ဘုန်းကြီးကတော့နည်းနည်းအားပေးလိုက်ရတယ်သူတို့မချက်ရင်ဘုန်းကြီးတို့ကစားမှာမဟုတ်အဲ့တော့ဘယ်လိုပြောရလဲဆိုတော့စေတနာလေးနဲ့မေတ္တာလေးနဲ့ချက်လိုက်ပါငါချက်တာလေးစားလိုက်ရလို့ရှိရင်စိတ်ချမ်းသာကိုချမ်းသာလေးအယတာရှိရှိလေးစားပြီးတော့ကြမ်းမာကြီးလေးကောင်းသွားရင်ငါကြောင့်သူကြမ်းမာကြီးကောင်းသွားတာဆိုပြီးတော့အဲ့ဒါတော်တော်ကုသိုလ်လည်းရပါတယ်စိတ်ကျဉ်းနှံ့မှုလည်းရပါတယ်ဝန်တာစရာကြီးပါအဲ့လိုအားပေးရတယ်အမှန်ပြေလို့မဖြစ်ဘူးတချို့ဒကမာကြီးတွေကသူတို့ယောက်ျားတွေစားဖို့လည်းလိုချင်ရတာမချက်ချင်ဘူးတဲ့အဲ့တော့တချို့ဆိုင်မှာချက်ထတာတော့ဝယ်ပြီးတော့ကျွေးလိုက်ချက်ရမှာပြင်းလို့ဘုန်းကြီးတော်မှတခါတလေဆိုင်မှာချက်တာတွေဝယ်လာပြီးတော့ကတ်ကြလို့ဆိုင်မှာချက်တာတော့မစားဘူးလို့နော်ကိုယ်တိုင်ပင်ပန်းခံပြီးတော့နော်ဟင်းရဲဟင်းဒီလေးတွေကိုတတုံးချင်းတတုံးချင်းပင်ပန်းခံပြီးလှီးပြီးတော့ချက်ခဲမှစားမယ်ဘုန်းမရင်တော့မစားဘူးကိုယ်တိုင်ချက်ရတဲ့အတွက်စေတနာတွေအများကြီးပါတယ်။ဟောဟင်းဟင်းဒီဒီဟိုတတုံးကိုလှီတိုင်းလှီတိုင်းအဲ့ဒီထက်မှစေတနာတွေအများကြီးပါသွားတယ်။ဟောတစ်ဆက်ကမှစိတ်ကဂရီတသိန်းလောက်ဖြစ်တာ။တစ်ချက်လှီလိုက်တဲ့အခါမှာဖြစ်တဲ့ကုသိုလ်ကဂရီတသိန်းလောက်ရှိနေ။ဟောအဲ့ဒီကုသိုလ်လေးကိုရတယ်လို့တွေးပြီးတော့ဦးမြတ်ဝန်သားလေးချက်လိုက်ပါ။ဟောဟိုကုခင်ပွန်းစားဖို့ဟောကုခင်ပွန်းလည်းကုကျေးဇူးရှင်ပါပဲနော်။ဟောသူစားဖို့ချက်တာဆိုချက်ဒါလည်းကုသိုလ်ရတာပါပဲ။အဲ့တော့ဘယ်အလုပ်လုပ်လို့စေတနာလေးမေတ္တာလေးနည်းနည်းထည့်ပြီးတော့လုပ်လို့ရှိရင်စိတ်လေးနည်းနည်းချမ်းသာသွားတယ်ကုသိုလ်လည်းရပါတယ်ကုသိုလ်ဆိုတာ
ကောင်းတဲ့စိတ်မုံမြတ်တဲ့စိတ်ချမ်းသာနေတဲ့စိတ်ကိုကုသိုလ်လို့ခေါ်တာပဲဘာမှမထူးဆန်းပါအဲ့တော့အနိစ္စဒုက္ခအနတ္တကိုသဘောပေါက်ပြီးတော့တကယ်လေးလေးနက်နက်လက်ခံနိုင်တဲ့သူဟာသူကတိတ်စိတ်မညစ်တော့ဖြစ်နိုင်တာဟုတော့အကျိုးအကြောင်းကိုတည်တည်ရှိရှိလေ့လာပြီးတော့ဒီလိုအကြောင်းတရားတွေပြည့်စုံရင်တော့ဒီအကျိုးတရားတွေတော့ရမှာပဲလို့သိပြီးတော့လုံလဝရိယအကြီးကြီးနဲ့ကြိုးစားမှာပဲရလာရင်လည်းပဲအဲ့ဒီအတွက်နဲ့မာနတော့မကြီးဘူးရလာတာကိုစီကန်းရှိရှိစူးစောင်းထားမယ်ထင်းသိမ်းထားမယ်မဖြုံးဘူးအမတန်ပင်မခံမိရှာထားတဲ့ချွင်းနေစာမသိင်တော်တဲ့နေရာမှာအလကားနေချွင်းပြတာမျိုးမဖြစ်အဖြစ်မခံနိုင်ဘူးလောင်ကစားတို့ဘာလို့ဖြစ်မခံနိုင်ဘူးဟိုတနေ့ကပဲဒကမကြီးတယောက်ကလာပြောတယ်သူနဲ့အမျိုးတော်တဲ့လူတယောက်ကလောင်ကစားဝါနာပါတယ်တဲ့သူလောင်းလဲလို့ရှုံးသွားမှသူကစိတ်ချမ်းသာတယ်တဲ့အဲ့ဒါတကယ်လာပြောတာဒီနားမှာရှိတဲ့လူတွေကြားလိုက်တဲ့လူရှိတယ်အဲ့ဒါတက်တည်ရှိပါလေသူရှုံးသွားမှသူကစိတ်ချမ်းသာသွားတယ်အော်စရာပဲနော်ဒီလိုလူလည်းရှိသေးတယ်နိုင်လို့စိတ်ချမ်းသာတယ်ဆိုတော်သေးတာပေါ့အဲ့တော့ကိုချင်းနေစာရှာထားတာကိုတရားကိုသိတဲ့သူဟာဘယ်တော့မှမဖြုံးဘူးတပြားတစ်ချက်မှမဖြုံးဘူးကိုယ့်အကိုစားတာတော့မှတနေ့နဲ့မြတ်ဟိုကြမှာရင်းနေလဲလဲညီညွတ်ပြီးတော့အကုန်ကြလဲနေအောင်စားမယ်။ဟောပိုတာကိုလူလိုက်အောင်မယ်။ဟောတို့ကနေတဲ့လူတွေအများကြီးရှိပါတယ်။ဘုန်းကြီးကိုယ်တိုင်မိဘမဲ့အကြောင်းတွေကိုလူတယ်။ခြေလက်မတန်မစွမ်းဖြစ်တဲ့ကလေးတွေတန်းန်းကြောင်းမှာလူတယ်။မျက်မမြင်ကလေးတွေတန်းန်းကြောင်းမှာလူတယ်။မိဘမဲ့ကလေးကြောင်းတွေမှာလူတယ်။ဘုန်းကြီးကြောင်းတွေတော့ဒါတော့အထူးပြောစရာမလိုဘူး။ဘုန်းကြီးကလာလူနေတဲ့တန်ခမ်းတွေဟာတစ်နေ့တစ်နေ့ကိုအစုံပေါင်းရာနဲ့ရှိပြီးတော့ရှိတယ်။ဘုန်းကြီးဝတ်နိုင်တာနှစ်စုံပဲဝတ်နိုင်တယ်။အဲ့တော့ပူရာတွေကိုဒီလိုပဲလူတဲ့အကြောင်းတွေနော်အချို့တန်ခါတွေတစ်ထောင်ကျော်နှစ်ထောင်ကျော်ရှိတဲ့အကြောင်းတွေရှိတယ်။တပတ်ကိုတန်ခါတစ်စုံစီရဖို့ဆိုတာတော်တော်ခက်ခဲတယ်။အဲ့လိုအကြောင်းတွေကိုတိတိကျကျစုံစမ်းပြီးတော့ပို့တယ်လူတွေ။ဘုန်းကြီးရဲ့ဥပဇေဆရာတော်အကြောင်းတန်ခါ60 90လောက်ရှိတဲ့နှစ်တိုင်တန်ခါအပားစီတပတ်မှမကြောင်ဘုန်းကြီးတန်ခါလူအကောင်းဆုံးတန်ခါတွေကိုလူတာပဲအញ្ញံစားတွေမဟုတ်ဘူး။အဲ့တော့ကို့မှာပူရာရှန်တာကိုပေးရတာလူရတာကျင်းနာမှုအများကြီးရပါတယ်နော်ပြီးနိုင်တဲ့သူဖြစ်ရတာပြီးနိုင်တဲ့အခြေအနေကိုမှရှိနေတာပြီးနိုင်တဲ့အင်အားရှိနေတာတိတ်ဝန်တာစရာကောင်းတာပဲတိတ်ကျင်းနာစရာကောင်းတာနော်အဲ့တော့တရားကိုသိလာတဲ့လူဟာလုံလဝရိယရော့မသွားဘူးတချို့ကဘယ်လိုပြောလဲဆိုတော့မထူးပါဘူးဗျာဘာမှမလုပ်ချင်ဘူးတဲ့သူ့ကိုယ်သူတော့တရားတွေတော်တော်သိနေပြီလို့ထင်နေတာအမှန်တော့မဟုတ်ဘူးနော်ပြင်းတာဖြစ်မှာပါနော်တရားကိုတကယ်သိတဲ့လူကလုံမယ်ဆိုတဲ့စိတ်ရှိတယ်မသိမရှင်းလုံမယ်ဘယ်တော့မှစိတ်ကိုမလျှော့ဘူးစောင်းပြောတာမဟုတ်တဲ့တဲ့ပြောလိုက်တာပါ Openness to reality allows us to be intelligently attuned to life ဒါဒီပိုင်းမဲ့ဖြတ်ပြီးဒီလေးပဲပြောမှာနော်openness to reality ဆိုတာကအမှန်တရားကိုလက်ခံနိုင်တဲ့စိတ်တကားကိုဖွင့်ထားတာအမှန်တရားကိုပိတ်မထားဘူးနော်တချို့လူတွေကအမှန်တရားကိုသိရမှကြောက်တယ်ကြောက်တော့ကိုယ့်ကိုယ်ကိုအမျိုးမျိုးလှည့်စားပြီးတော့ပိတ်ထားတယ်တချို့လူတွေကအမှန်ကိုသိရမှမကြောက်စိတ်ရဲ့တကားကိုဖွင့်ထားတယ်နော်အဲ့တော့ openness to reality ဆိုတဲ့စကားဟာအမတန်လေးနက်တယ်အဲ့တော့အမှန်တရားကိုသိဖို့တရားထောက်ရတာတချို့ဘုန်းကြီးရဲ့တပည့်လေးတွေရှိတယ်အဲ teenage တွေပေါ့ teenage ဆိုတော့18နဲ့18နဲ့အရွယ်လောက်အရွယ်လေးတွေသူတို့ရိတ်တာတွေမှာတရားစခန်းတော့ဝင်ကြတယ်နော်ခုသမီးလေးဆိုအသက်ဘယ်လောက်လဲ19လာအဲအဲ့ဒီအရွယ်လေးတွေနော်တရားစခန်းဝင်ကြတယ်ဝင်ကြတော့အသက်ကြီးတဲ့ဒကမကြီးတယောက်ကတွေ့တော့ဟဲ့ဒီအရွယ်တရားအမထုံနဲ့တော့ကြမပျော်တတ်ပဲနဲ့နေလိမ့်မယ်နော်အဲ့လိုပြောတဲ့ဒကမကြီးကအခုအဲ့ရတယ်မှလဲနေလုံးဝမချနိုင်တော့သူပြောနိုင်သေးလားအဲ့တော့အကြံဉာဏ်ပေးတာမှားသွားတယ်နော်ဘုန်းကြီးကိုယ်တိုင်ကျောင်းကအတန်းအနေနဲ့တွေ့မယ်ဆိုရှစ်တန်းကလေးကတရားထုတ်တယ်ရှစ်တန်းကလေးကနည်းနည်းပပဝိပဿနာစာအုပ်တွေဖတ်တယ်အများကြီးအထောက်တာမဟုတ်ပါဘူးဒီနေ့ကို10မိနစ်15မိနစ်တရားထိုင်တယ်စာချက်ခန်းကြီးမှလည်းတရားထိုင်တက္ကသိုလ်ရောက်သွားတော့လေဒီလိုပဲအမြဲတမ်းတရားထိုင်အဲ့လိုတရားထိုင်ရင်တရားထိုင်နဲ့
တက္ကသိုလ်နောက်ဆုံးနှင်းရောက်တော့ဘုန်းကြီးသဘောပေါက်လာပြီအနိစ္စဒုက္ခအနတ္တဆိုတာနည်းနည်းသဘောပေါက်လာအဲ့လိုနဲ့ပဲဘုန်းကြီးဖြစ်သွားတာအဲ့တော့တချို့ဓမ္မကြီးတွေဆိုတွေးပြီးတော့ကြောက်တော့မှာငါသားတွေတရားတော်ထိုင်တော့ကြာဘုန်းကြီးဖြစ်သွားရင်ခက်ရောဖြစ်ခဲ့ပါလေနော်သို့သောစိတ်ချမ်းသာအောင်တော့နေတတ်သွားမှာပါအဲ့တော့တရားထုတ်လိုက်တဲ့ခါမှာကျတော့ဒီအကျင့်စာရိတ္တပြက်တာတော့ဘာလို့မဖြစ်တော့အသိဉာဏ်ပိုလေးနဲ့လာတဲ့ကြောင့်အချိန်ဖြုံးတာတော့ဘာလို့လဲမဖြစ်ဘူးငွေလည်းမဖြုံးအပေါင်းသင်းကိုလည်းပဲရွေးပြီးတော့ပေါင်းတယ်မကောင်းတဲ့လူနဲ့မပေါင်းဘူးနောက်ဆုံးပြောရမယ်ဆိုရင်တယ်လီဗီရှင်းကြည့်တာအစမကောင်းတဲ့တယ်လီဗီရှင်းဆိုမကြည့်ဘူးဂုံတိတ်ခါကြက်ကိုယ်စိတ်ကိုယ်ကိုယ်ပြန်စော်ကားသလိုဖြစ်နေတယ်မကောင်းတာတွေကိုထိုင်ပြီးတော့စိတ်ပါလက်ပါကြီးကြည့်နေတာကိုယ်ပြန်စော်ကားလိုက်တယ်လို့ပဲဘုန်းကြီးကိုယ်တိုင်ငယ်ငယ်တုန်းကအဲ့လိုခံစားရဘူးတဲ့အဲ့ဒါလို့လုတ်ပြနေတာတွေသွားကြည့်တော့ဟောငါ့ကိုသူတို့စော်ကားတာကိုငါကြည်ရနခံနေတာကိုအဲ့လိုခံစားမိပြီးတော့တော်ပြီငါတော့ဘယ်တော့မှအဲ့လိုမျိုးတွေမကြည့်ဘူးဒီဂနီတီကြတာတွေအများကြီးရှိတယ်နော် self respect ကိုယ့်ကိုယ်ကိုလေးစားမှုတွေကြတော့အများကြီးရှိတယ်နော်အဲ့တော့ openness to reality ဒီအမှန်တရားကိုသိဖို့အတွက်ကိုယ့်စိတ်ကိုတကားဖွင့်ထားတာက allows us to be intelligently attuned to life intelligently ဆိုတာဉာဏ်ပါပါနော်အကျုံဆိုတာကကျွနေလို့တဲ့သဘောပဲเนาะအကြက်လို့တဲ့သဘောဘဝမှာဖြစ်ပေါ်လာတဲ့ကိစ္စတွေအားလုံးကိုဉာဏ်ပါပါလေးနဲ့နားလည်အောင်ကြည့်ပြီးတော့အကောင်းဆုံးဖြစ်အောင်နေတတ်သွားဖို့နီးလန်းကိုပေးတယ်တဲ့ဒါကြောင့်ဘဝမှာအကောင်းဆုံးနေခြင်းတရားကိုလေ့လာမှဖြစ်တရားကမှဒါလင် intelligently attuned to life လို့ခေါ်တဲ့ဉာဏ်ပါပါလေးနဲ့ဘဝကိုနေနည်းကိုပေးနေတာအခုပေါ်ဝင်ချင်မှမြင်နေကြတဲ့တယ်လီဗီရှင်းတွေကြော်ညာတွေအမျိုးမျိုးเนาะ commercials တွေကလူတွေကိုလောဘပူကြီးအောင်လုပ်နေတယ်။ဟောရောင်ရဲမှုတင်းနေမှုဖြစ်အောင်ဘယ်တော့မှသူတို့မလုပ်ဘူး။လူတွေရောင်ရဲသွားရင်ဘာဖြစ်မလဲ။သူတို့တိတ်ကြောက်တယ်ကုမ္ပဏီတွေပိတ်လိုက်ရလိမ့်မယ်။ဟောအဲ့တော့လောဘမကြီးကြီးအောင်သူတို့လုပ်တယ်။ဆက်ပြောလိုက်မယ် and grateful to the wonder of existenceတရားကိုသိတဲ့လူဟာ existence ဆိုတာဘဝကိုပြောတာနော်ဘဝရဲ့အံ့ဩစရာတွေကိုမြင်ပြီးတော့ကျေးဇူးတင်တဲ့စိတ်ဖြစ်တယ်နော်အဲ့တော့မနေ့ကလည်းဘုန်းကြီးဟောခဲ့တဲ့မနေ့ကမဟုတ်တနေ့ကဟောခဲ့တဲ့အထက်မှာတစ်ခုပါတယ်ဘုန်းကြီးငယ်တုန်းကအဲ့လိုစာရီအမျိုးစုံဖတ်တယ်ဖတ်တော့တစ်ခါလေးမကောင်းတဲ့စာရီလည်းဖတ်မိအပြည့်ခေါ်မှားတဲ့စာပေတွေပေါ့ဖတ်မိတဲ့အခါမှာဘဝကဘာမှအဓိပ္ပာယ်မရှိဘူးလို့အဲ့လိုအပြည့်ခေါ်တွေဖတ်မိတယ်အဲ့လိုအပြည့်ခေါ်တွေကိုရေးတဲ့ philosopher တွေလည်းရှိတယ်ကြဘူးလားမသိဘူးတချို့ဆိုသူ့စာအုပ်ကိုဖတ်ပြီးတော့ suicide လုပ်လိုက်တယ်ကိုယ့်ကိုယ်ကိုတတ်တယ်ပြလိုက်တာအဲ့တော့ဘုန်းဘုရားလည်းအဲ့လိုစာအုပ်တွေဖတ်ပြီးတော့ဘုန်းကြီးကတစ်ခါလေတွေးပြီးတော့စိတ်ကကြတယ်ကိုဖြစ်ရှင်လို့မဖြစ်ရတာတွေလည်းတော်တော်များတာအဲ့ဒီမဖြစ်ရတဲ့အထင်းမှာကိုမိဘနဲ့ပတ်သက်ပြီးတော့လည်းပဲမကျေနပ်ချက်တွေများတယ်အဖေကိုလည်းမကျေနပ်ဘူးအမေကိုလည်းမကျေနပ်ဘူးတစ်ခါလေကျတော့သူတို့ဘယ်လောက်ထိအောင်စိတ်ဆူလဲဆိုတော့သူတို့ကအိမ်တော်ပြုပြီးတော့ငါ့ကိုမွေးပြီးဒုက္ခရောက်အောင်လုပ်တာပဲအဲ့လောက်ထိအောင်စိတ်ဆိုးတာနော်ငါ့ကိုမမွေးရင်ကောင်းပါပဲငငယ်တွေကဘုန်းကြီးဘတ်ဒေးဆိုဘယ်တော့မှမလုပ်ဘူးဘတ်ဒေးဆိုလူတွေကပျော်ကြတယ်နော်ဘုန်းကြီးကဘတ်ဒေးတခါမှမလုပ်ဘူးဒါပေမဲ့ဒီနေ့တော့ဒီနေ့တော့မရတော့ဘူးဘုန်းကြီးမလုပ်ချင်လဲအတင်းလုံးမဲ့လူတွေကရှိတယ်တော့ 5th August ကဘုန်းကြီးရဲ့ဘတ်ဒေးဘုန်းကြီးမလုပ်ချင်လဲလုပ်မဲ့သူကရှိနေတော့မတက်နိုင်တော့ဘာဖြစ်လို့ဘတ်ဒေးမှပြောရမှာလဲဘတ်ဒေးဆိုတော့ပျော်စရာမှမဟုတ်ဘူးဒီဒုက္ခများတဲ့လောကကြီးရဲ့ကိုရောက်လာတဲ့နေ့ကြီးကိုမင်းငါကတခါတနာကြီးလုံနေအောင်မှာလားနော်ဒီလောက်ဒုက္ခများတဲ့လူလောကကြီးတွေရောက်လာတာနော်ဒီလောက်ဒုက္ခများတဲ့လူဘဝကြီးတွေရောက်လာအောင်ငါ့ကိုလှုပ်တဲ့အမေတွေဖေတွေငါကဘာလို့ကျေးဇူးတင်နေရမှာလဲနော်ဒါပေမဲ့တရားကိုသဘောပေါက်လာတော့ဩဒီလိုတရားတွေပြီးခွင့်ရတဲ့ဘဝကိုရလာတာဟာတော်တော်ကံကောင်းတာပါလားတော်တော်ကိုဝန်တာတော်တော်ကိုပီတိဖြစ်တာနော်ဘုန်းကြီးလိုချင်လို့စူးစမ်းလို့ရခဲ့တာတွေအများကြီးရှိပါလေ။ဘုန်းကြီးရဲ့ပင်ကိုယ်စိတ်ကပြင်းတဲ့စိတ်မရှိဘူး။အဲ့ဒါတခုတော့ဟိုကြွားတာတော့မဟုတ်ဘူးအမှန်တိုင်းပြောတာပဲ။ဘုန်းကြီးမှငငယ်လေးတည်းကပြင်းတဲ့စိတ်မရှိဘူး။အလုပ်တစ်ခုကိုလုပ်ရမယ်ဆိုမပြီးမချင်းလုပ်တယ်မအိပ်မနေလုပ်တယ်။ဒါကြောင့်မလို့လုပ်တဲ့ကိစ္စတော်တော်များများအောင်မြင်တာပဲ။ပစ္စည်းဥစ္စာရှာမယ်ဆိုလည်းငငယ်တည်းကရှာနိုင်ခဲ့။စလင်းကနေအရွယ်ကလေးကပတ်စံကောင်းကောင်းရှာတတ်တယ်။ကြီးလိုက်ရင်ငါတော့တထေးဖြစ်မှာပဲဆိုတာကိုယုံကြည်နေတာ။ပညာရှာရင်လည်းပဲဘယ်ပညာဖြစ်ဖြစ်ငါတတ်ချင်မတတ်နိုင်တဲ့ပညာရဆိုတာမရှိဘူးလို့ယုံကြည်တယ်။
နိုင်ငံတော်ကစိတ်ကူးတော်ရင်ပြီးတော့ဘယ်လိုတွေးလဲဆိုတော့ရှိသမျှတက္ကသိုလ်ဘွဲ့တွေအကုန်လုံးအကုန်အောင်ယူလိုက်မယ်ပညာဦးလက်လိုချင်တဲ့စိတ်ရှိကိုယ့်ကိုယ်ကိုယုံကြည်မှုအများကြီးရှိငါတက်ချင်ရင်မတက်နိုင်တဲ့ငါညာမမှီတဲ့ပညာဆိုတာမရှိငါလှုပ်ချင်ရင်မဖြစ်တဲ့အလုပ်မရှိအဲ့လိုယုံကြည်တာတရားအထုတ်တော့လည်းပဲအဲ့ဒီစိတ်ရှိဒီတရားဟာသဘာဝတရားဖျားဝထားတဲ့တရားသဘာဝအကြကြနီးမှန်လားမှန်တာအာထုတ်မယ်ဆိုမသိနိုင်စရာအကြောင်းမရှိအဲ့လိုယုံကြည်တယ်ငါညာရှိတဲ့လူသားတယောက်လုံလောက်ဝိရိယရှိတဲ့လူသားတယောက်တရားတရားရှိတဲ့လူသားတယောက်တတိလည်းရှိတဲ့တတိကိုလည်းမွေးယူမယ်တမာတိကိုလည်းမွေးယူအဲ့လိုဆိုရင်ဒီကိုတည်ရမျက်စိရှိတဲ့လူဟာမျက်စိဖွင့်ကြည့်လိုက်ရင်မျက်စိရှိမှရှိနေတာမြင်ရမှာပဲเนาะမျက်စိကန်းနေတာမှမဟုတ်ပဲအဲ့လိုယုံကြည်ပါလေနော်အဲ့တော့အဲ့လိုယုံကြည်လို့လောကီကိစ္စတွေတော်တော်များများဘုန်းကြီးစူးစမ်းခဲ့တယ်ရခဲ့တယ်ရတော့ကခဏတော့ပြောတယ်ခဏလေးပဲပြောပြီးတော့မပြောတော့ဘုန်းကြီးအဖေမရှိတော့ဘဲနဲ့ကိုဟါကိုအလုပ်လုပ်ပြီးတော့အကြောင်းတက်ပြီးတော့ဆယ်တန်းအောင်ဖြေတယ်အကြောင်းတော့မှမတက်နိုင်ဘူးကျူရှင်လည်းမယူနိုင်ဘူးကိုစာကိုကြည့်ပြီးတော့ဆယ်တန်းမှအောင်ဖြေလိုက်တယ်အောင်တယ်တက္ကသိုလ်ရောက်တယ်အဲ့ဒီခေတ်ကတော့ RID လို့ခေါ်တယ်အခုတော့အဲ့ဒီ RID ပျောက်သွားပြီနာမည်ပဲကျန်တော့တယ်နော်အဲ့ဒီဟာလဲတက္ကသိုလ်ကလည်းအင်မတန်ကျိုးကျိုးဆဆတက်ခဲ့တယ်ဘွဲ့ရတယ်ဘွဲ့ရတဲ့ခါကျတော့တိတ်မပြောဘူးဒါလောက်နဲ့ပြောစရာမဟုတ်သေးဘူးဒီထက်တန်ဖိုးရှိတာလေအများကြီးရှိသေးတယ်လို့အဲ့လိုစိတ်ကတွေးပြီးတော့အောင်သွားတာ ው တော့အလုပ်တစ်ခုပြီးသွားလို့စိတ်တော့ပေါ်သွားတာပေါ့မအောင်လို့ရှိရင်အလုပ်တစ်ခုမပြီးသေးလို့ဟိုခုမရောက်ဒီမရောက်ကြီးဖြစ်နေမှာတော့ဆိုးပါဘုန်းကြီးရဲ့သဘောကအလုပ်တစ်ခုကိုစမြင်ဆုံးအောင်လုပ်မှကြိုက်တယ်။တဝက်မှရထားရင်မကြိုက်ဘူး။ဒါကြောင့်တက္ကသိုလ်တက်တော့လဲဘာကြီးဖြစ်နေဖြစ်နေငါတော့ပွဲရမှာပဲဖြစ်။ပွဲရတဲ့အောင်စင်းထွက်အမှတ်တွေလည်းအများကြီးရပါတယ်။တိတ်လည်းမကြိုးစားလိုက်ရပါနဲ့ရတာပဲ။အဲ့ဒါလည်းပဲတရားရဲ့အထောက်ပံ့ကြောင့်ပဲ။တရားထုတ်တော့ဉာဏ်ရည်ကအများကြီးတက်တယ်။ကျောင်းကတစ်ခုကိုတစ်ခေါက်နှစ်ခေါက်ဖတ်ရုံနဲ့သဘောပေါက်တယ်မှတ်မိတယ်။တော်တော်နဲ့မမေ့ဘူး။ဒါပေမဲ့ဘွဲ့ရတာကြီးတခုနဲ့ပဲကိုယ့်ဘဝအောင်မြင်သွားပြီလို့မခံစားရအောင်အဲ့ဒီချိန်မှာပဲတရားထုတ်ခြင်းတဲ့စိတ်ကလည်းတော်တော်ကိုပြင်းထန်ပြင်းထန်တော့ဘုန်းကြီးကျောင်းတစ်ယောက်မှသွားပြီးတော့တရားထုတ်ပထမတော့ကိုရင်ကြီးဝတ်ပြီးတရားထုတ်တာနောက်တော့အလုပ်ကိစ္စတခုပေါ်လာတော့ကိုရင်ကြီးကနေထွက်လိုက်ရပြန်အဲ့ဒီအလုပ်ကိုပြီးအောင်လုပ်လိုက်ရနောက်တော့ဘယ်လိုတွေးလဲဆိုတော့အလုပ်ကိစ္စဆိုတာတခုပြီးသွားပြီမဲ့နောက်တခုကပေါ်ဦးမှာပဲဆုံးနိုင်မှာမဟုတ်ပါဘူးဆိုတော့တခါသင်္ကန်းပြန်ဝတ်လိုက်ပြန်ရောဘုန်းကြီးဘုရားတခါသင်္ကန်းတော့တရားတော့အထုတ်ပေါ့အော်တရားဘုသဘောပေါက်လာတဲ့ခါကျမှလူဘဝနေရတာတော်တော်ပျော်လာတယ်ဟောအဲ့တော့တချို့ကထင်မှာပေါ့ဟိုတာမန်လူတွေဟာသူတို့ပိုးပျော်မယ်တရားအထုတ်တဲ့လူတွေဟာမပျော်ဘူးလို့ထင်ဘုန်းကြီးကတော့တရားအထုတ်ပြီးမှပိုးပျော်လာတယ်အဲ့ဒီချိန်ကျမှလူဘဝရတာကိုသိကိုဝန်တာနော်မနုဿတဘာဝောဘုဒ္ဓလိုဘောဆိုတဲ့စကားကိုရှင်ရှင်နဲ့နာလက်ခံတာ။ဒီလူအဖြစ်ကိုရတာဟာအမတန်ရခဲ့တယ်ဆိုတာကိုတော်တော်ကိုရှင်ရှင်နဲ့လက်ခံတယ်။ပြီးတော့တရားကိုနာခွင့်ရတယ်။သတ္တဓမ္မတဝနာဘာလဲတော့အတိတုံကသူကရိုးရိုးမဟုတ်ဘူးအတိဆိုတာပါသူ။အလုံးအလုံးရဖို့ခဲရင်တော့ဒီကဘာကြီးမှာလူဦးရေ6ဘီလီယံเนาะ6ဘီလီယံရှိတယ်เนาะတကယ်တရားစစ်တရားမှန်ကိုနားရတဲ့လူဟာဘယ်လောက်များများရှိလဲနည်းနည်းပဲရှိမှာเนาะဒါပေမဲ့နားရုံနဲ့မပြီးသေးဘူးเนาะအားထုတ်ဖို့လိုသေးတယ်အားထုတ်ပြီးတော့ကိုယ့်ကိုယ်ဝိညာဉ်နဲ့သိလာတယ်ဆိုတာကဒါလောကမှာအင်မတန်တန်ဖို့ဖြတ်လို့မရတဲ့အရာတစ်ခုရလိုက်တာပဲအင်မတန်ဝန်တာစရာကောင်းတာပဲအဲ့ဒါလို့တန်ဖို့ရှိတဲ့တရားအဋ္ဌညာကိုရတဲ့ချိန်မှာမိဘတွေကိုကျေးဇူးတင်လိုက်တာအရင်တော့ကတော့ငါ့ကိုဒုက္ခရောက်အောင်မွေးပေးလိုက်တာဆိုပြီးတော့သူတို့စိတ်ဆိုးနေတာနော်အဲတရားကိုသိလာတော့ဩသူတို့မွေးပေးလိုက်လို့ငါချီလိုက်အင်္ဂါလည်းပြည့်စုံတယ်အဋ္ဌညာလည်းကောင်းကောင်းမွန်မွန်လေးမွေးပေးလိုက်တာနော်အဋ္ဌညာဘာမှမချွတ်တဲ့ဘူးစိတ်ဓာတ်လည်းပဲလုံလဝိရိယရှိတဲ့သူဖြစ်အောင်သူတို့လေ့ကျင့်ပေးခဲ့တယ်ဘုန်းကြီးအဖေကလုံလဝိရိယအမြဲကြီးတယ်မနေ့၄နိုင်ဆိုထားတယ်၄နိုင်ထားပြီးတော့သူတအိမ်လုံးကိုနှိုးတော့ဘုန်းကြီးတို့ငငယ်လေးတွေလေးနိုင်ဆိုအရာထားအဲ့ဒီချင်းအခုချင်းဒီပါနဲ့လေးနိုင်ဆိုရင်အလမ်းပေးစရာမလိုဘူးလေးနိုင်ထိုးရင်ခါဟုတ်
အဲ့ဒါအဲ့ချင်းသေးတယ်ဆိုပြန်အဲ့မပြောတော့မရဘူးလုံလဝိရိယရှိအောင်လက်ကျင်ပေးခဲ့ပြင်းတယ်ဆိုတာကိုလုံးဝလက်မခံဘူးဘုန်းကြီးအဖေပြောတဲ့စကားတစ်ခုရှိတယ်နွားဆိုတာအဲ့နောက်ကနေနှင်နာနဲ့ငကန်နဲ့တို့နေမှသွားတယ်မတို့လို့ဆိုမသွားတော့အဲ့တော့ခိုင်းနေမှလှုပ်လို့ရှိရင်နွားပဲတဲ့မခိုင်းမနဲ့လှုပ်မှသူကကြိုက်တယ်အဲ့တော့ဘုန်းကြီးတို့စိတ်ထမှာငယ်ငယ်တည်းကမခိုင်းမနဲ့လှုပ်ချင်တဲ့စိတ်ကရလာအဲ့ဒါတွေကစပြန်တွေးကြည့်ပြီးတော့ဘုန်းကြီးအဖေကိုဘုန်းကြီးကတိတ်ကျဆုတင်တယ်သူဘုန်းကြီးကိုပစ္စည်းဥစ္စာအမွေတပြားမှမပေးခဲ့ဒါပေမဲ့အဲ့ဒီစိတ်ဓာတ်ကလေးအမွေပေးခဲ့ပြီးတော့ဘုန်းကြီးအဖေကအလုံးအလုံးယိုးသားတဲ့လူဖြစ်တယ်လိန်နာညာတာခိုးတာလက်စားတာလုံးဝမရှိဘုန်းကြီးအဖေနဲ့ပတ်သက်ပြီးပြန်တွေးမိတိုင်းဘုန်းကြီးစိတ်ထမှာသူ့ကိုချစ်တဲ့စိတ်လေးစားတဲ့စိတ်ဖြစ်တာပါအဲ့ဒီသူ့ရဲ့ယိုးသားမှုတစ်ခုပါတယ်ပြီးတော့အင်မတန်တနာတတ်သူ့ကိုတနာအောင်လာပေးရင်ပေးလိုက်တာပဲလာပြောရင်ပေးတာပဲအဲ့လိုသူ့ကိုတနာအောင်လာပြောပြီးသူ့စီကလိန်ညာပြီးတော့ယူသွားကြတဲ့လူတွေကအင်မတန်များတယ်အဲ့ဒါလည်းသူကသိရတဲ့ခန္ဓာပဲဘုန်းကြီးတော်ငယ်လုံးကတွေ့တယ်ငါဖေကတော်တော်မိုက်တာတခါခါရင်တော့ပေါ့သိတနာတတ်အခုမှပြန်တွေ့ပြီးတော့ဩငါဖေကမေတ္တာကရုဏာတော်တော်ကြီးတဲ့သူပဲသူ့ကိုပို့ပြီးတော့ချစ်ပို့ပြီးတော့လေးစားတယ်နော်အဲတရားကိုသိလာတဲ့ခါကျတော့အရင်တုန်းကယေရှုမတင်ခဲ့တဲ့မိဘကိုယေရှုတင်လာတယ်နော်အဲဒါနဲ့မကသေးဘူးမြတ်စွာဘုရားကိုအလုံးအလုံးယေရှုတင်ဖျားဆိုတာကိုစိတ်ထက်အာယုံပြုတ်လိုက်တဲ့နေ့ပြန်နေစိတ်ထက်မှာပီတိတွေဖြည့်ပြီးတော့တခါလေမြည်ရည်ကြလာတယ်တခါလေချက်သိမ့်နေထားတယ်အခုပြောရအောင်ချက်တင်ထားတယ်နော်စိတ်ယေရှုကြီးပါလားဒီလိုမှန်ကန်တဲ့တရားကိုပြောပြနိုင်တဲ့ပုဂ္ဂိုလ်ရှိပါဘူးကောင်းတာတွေကိုပြောခဲ့တဲ့သူဟောခဲ့တဲ့သူရေးခဲ့တဲ့သူတွေအများကြီးရှိပါတယ်နော်ဘုန်းကြီးအမြဲလေးစားပါတယ်ဒါပေမဲ့ဒီလောက်ယူပြီးတော့ simple ဖြစ်ပြီးတော့ဒီလောက်နည်းနည်းတိမ်မွေးတဲ့တရားသဘောတွေကိုပြောခဲ့တဲ့ပုဂ္ဂိုလ်ဟောခဲ့တဲ့ပုဂ္ဂိုလ်တင်ပေးခဲ့တဲ့ပုဂ္ဂိုလ်ကဘုရားတဆူပဲရှိမြတ်စွာဘုရားတပါးပဲရှိမြတ်စွာဘုရားကမပြောခဲ့မဟောခဲ့ပဲနဲ့လမ်းစာမပေးခဲ့လို့ရှိဘယ်လိုနည်းနဲ့မှဒီလောက်နည်းနည်းတည်မြဲတဲ့ယုတ်သဘောနံသဘောတွေရဲ့အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါးကိုသိနိုင်မှမြင်နိုင်မှမဟုတ်ဘူးအကျဉ်းစားတော့သိကြပါလေဘယ်ဘာသာတရားမှမဖြစ်ဖြစ်မမြဲဘူးဆိုတာပြောကြတာတခြားဘာသာတရားတွေမှာလည်းပဲဒုက္ခပဲဆိုတာပြောကြတာပဲဒါပေမဲ့အနတ္တဆိုတာကိုဘယ်ဘာသာတရားမှမမပြောဘူးအနတ္တဆိုတာဘုရားဘာသာတရားမှပဲကြားရတယ်ဒါပေမဲ့တခြားဘာသာတရားတွေမှာပြောတဲ့အနိစ္စဒုက္ခတော်မှအပေါ်ယံအကျဉ်းစားအနိစ္စဒုက္ခပဲဖြစ်တယ်တကယ်တိမ်မွေ့နေတဲ့အနိစ္စဒုက္ခမဟုတ်ဘူးအဲ့တော့ဒီလိုအမှန်တန်တိမ်မွေ့တဲ့အနိစ္စဒုက္ခအနတ္တသဘောတွေကိုသိခွင့်ရလိုက်တဲ့ဘဝကိုရတာအလုံးအလုံးကျင့်တတ်ပြီးတော့ဘုရားကိုလည်းတည်ကြီးကျေးဇူးတင်ဒါနဲ့မကသေးဘူးဒီတရားတွေမပြောင်းမပြတ်အောင်ထိမ့်သိမ်းခဲ့တဲ့တန်ဃာတော်တွေအလုံးအလုံးကျေးဇူးတင်နော်ဘုန်းကြီးကိုသလုံးလေးဖြစ်ဖြစ်တခုံးလေးဖြစ်ဖြစ်အပြည့်အောင်တတ်အောင်တင်ပေးခဲ့တဲ့ဆရာတော်တွေတိတ်ကျေးဇူးတင်တယ်ဘုန်းကြီးတို့ဖတ်တဲ့တရားစာအုပ်တွေရေးခဲ့တဲ့ဆရာတော်တွေအခုတော့မရှိတော့လွန်ခဲ့တဲ့နှစ်ပေါင်းရာနဲ့ချီလို့ကြာခဲ့ပြီဆရာတော်ကြီးတွေရေးခဲ့တာလေဒီစာတွေကိုဖတ်ရတဲ့အခါတိတ်ကျေးဇူးတင်တယ်အခုရှိနေသေးတဲ့ဆရာတော်တွေရဲ့တရားစာပေတွေလည်းဖတ်ရတယ်ဟောတာတွေလည်းအခုခေတ်ကကက်ဆက်တွေတိတ်ခွေတွေရှိတော့အတန်ကိုပါကြားရနာရတယ်အင်မတန်ကျေးဇူးတင်တာပဲတော့တရားကိုသိလာတဲ့ခါကျမှကျေးဇူးတင်တတ်တဲ့စိတ်ကပိုဖြစ်လာတယ်ဒါတွေမကသေးဘူးကိုယ့်ဘကိုပါကျေးဇူးတင်ကိုယ့်ဘဝကိုပါကိုကျေးဇူးတင်ဘဝမှာကြုံတွေ့နေရတဲ့လောကဒဏ်တရားတွေကိုပါကျေးဇူးတင်ဒီလိုလောကဒဏ်တရားတွေကိုကြုံရလို့သာပိုပြီးတော့ကြိုးစားခြင်းနဲ့စိတ်လေးတွေဖြစ်လာတာငါဘဝအကြေငယ်တဲ့ကတိတ်လွယ်လွန်းနေလူတရရတဲ့ဘဝမျိုးဖြစ်နေမယ်ဆိုငါတို့လောက်ကြိုးစားမှမဟုတ်ပါဘူးအဲ့တော့ဘုန်းကြီးကဘလို့ထပ်တွေးမိလဲဆိုတော့ဘာမှမလုပ်ဘဲနဲ့အလကားရနေတဲ့လူတွေကြည့်ပြီးတော့တနာလိုက်တာသူတို့ဘာမှမလုပ်ဘဲနဲ့အလကားရနေတယ်သူတို့ဒုက္ခဘလောက်ကြီးတယ်ဆိုတာသူတို့မသိဘူးသူတို့ဘာတွေဆုံးရှုံးနေလဲဆိုတာသူတို့မသိဘူးမနာလိုတဲ့စိတ်မဖြစ်ဘူးတနာတဲ့စိတ်ဖြစ်သူတို့အင်တန်ကြီးမားတဲ့ဆုံးရှုံးမှုတစ်ခုကိုကြုံတွေ့နေတာအဲ့ဒါကြောင့်ဒီအမှန်တရားကိုသိလို့ရှိရင် depression မဖြစ်တော့ဘူး။ကြောင့်ဘုန်းကြီးမှ depression မဖြစ်တော့ငယ်ငယ်တုန်းကနည်းနည်းတော့ဖြစ်ခဲ့ပါတယ်။နော်။အဲ့တော့ depression ဆိုတဲ့စိတ်ဓာတ်ကျတဲ့ယောဂါဟာအခုခေတ်မှာအင်မတန်များနေပါတယ်။အဲ့ဒီယောဂါပျောက်ချင်ရင်တရားအထုတ်တဲ့နည်းဟာအကောင်းဆုံးနည်းစေးတောက်တာခဏတက်တာပဲ။
အပျော်ပါနဲ့ခဏဖုံးရင်ခဏပဲရမယ်နောက်တစ်ချိန်မှာအဲ့ဒီအပျော်ပါတောင်းမှကိုယ်ဘယ်လို့မှပျော်အောင်လုပ်လို့မရတော့ဘူး depression တကယ်ဖြစ်တဲ့ဒီကမကြီးတက်ပါဘယ်လိုပြောလဲဆိုတော့ပျော်မလားဆိုတော့ဗီဒီယိုထန်ကြည့်နေတာဗျာတဲ့မျက်စိကသာဗီဒီယိုကြည့်နေတာစိတ်ကဘယ်ရောက်နေလဲမသိဘူးဘာပြနေလဲဆိုတော့တပြိတော့မသိတော့ဘူးသူစိတ်ကဘယ်လောက်ကြည့်လွင့်နေလဲဆိုတာကြည့်ဦးရအောင်နော်တတိတမာတိကလုံးဝမရှိတော့ဘူးအဲ့တော့သူ့ကိုဘယ်အရာကမှပျော်အောင်လုပ်ပြီးလို့မရတော့ဘူးဆက်ပြောရမယ်ဆိုတော့ it is the basis of sanity and well-being အဲ့ဒီအမှန်တရားကိုသိတာဟာ basis of sanity sanity ဆိုတာမယူတာကို sanity လို့ခေါ်တယ်နော် insanity ဆိုတာကယူတာနော်အဲ့တော့မယူဖို့အတွက်အခြေခံအရေးကြီးတဲ့အချက်ကဘာလဲဆိုတော့အမှန်တရားကိုသိဖို့အမှန်တရားကိုသိရင်မယူတော့အဲ့ဒါကြောင့်ဒီလက္ခဏာ3ပါကအခြေခံအကြဆုံးဆိုပါတော့နော်မညံပူညံကတော့တပြေးပြေးကျိုးစားရင်ဆက်ပြီးတော့ရသွားမှာပါပဲသို့တော့ဒီလက္ခဏာကြီး၃ပါးကိုမှတကယ်မသိသေးဘူးဆိုရင်နည်းနည်းတော့ယူနေသေးတယ်အဲ့ဒါဘုန်းကြီးပြောတာမဟုတ်ဘူးနော်ဘုရားဟောတော့မှရှိတယ်နော်ဘယ်လိုလဲတော့ဟုတ်သူဇနောမတကောနော်ဟုတ်သူဇနောဟိဥမတကောဥမတကောကအဲ့လိုပြောရင်ပုံမှန်တယ်နော်ကိုယ်သူဇင်တွေဟာအယူတွေပါပဲเนาะအဲ့တော့တရားကိုနည်းနည်းလေးမှမသိသေးရင်တော့နည်းနည်းတော့ယူနေသေးတယ်စိတ်တော့မစိုးကြပါနဲ့เนาะတဲ့တဲ့ကြီးပြောလိုက်တာဘုန်းကြီးပြောတာမဟုတ်ပါဘူးဘုရားဟောတာပါအဲ့တော့တရားကိုသိဖို့ဆိုတာဟာယူတာပျောက်ဖို့အတွက်အရေးကြီးဆုံးအချက်ဖြစ်တယ် basis of sanity and well-being well-being ဆိုတာပါတယ်စိတ်ချမ်းသာကိုချမ်းသာနေရတာ well-being လို့ပြောတာเนาะအဲ့တော့စိတ်ချမ်းသာကိုချမ်းသာနေရဖို့ဆိုတာဟာတရားကိုသိမှဖြစ်မယ်เนาะအဲ့တော့ဒါကိုငငယ်ရွယ်ရွယ်ကလေးကလေးလေးနက်နက်သဘောပေါက်ပြီးတော့ငငယ်တဲ့ကလှုပ်ရင်ကောင်းတယ်ငငယ်တဲ့ကလှုပ်မိတဲ့ကောင်းတဲ့အလေးချင်းဟာကြီးတဲ့ထိအောင်ဆွဲသွားရောเนาะကြီးမှလှုပ်ရင်နည်းနည်းတော့ခက်တယ်ရတော့ရပါတယ်ဒါပေမဲ့နည်းနည်းတော့ခက်ငငယ်ရတော့ရင်ကိုကောင်းပါเนาะDepression is a symptom that arises when we cannot feel the goodness and aliveness of our heart. Goodness ra kaung na ri pyo na no. Lu dai ye sait ma nitta so. A chi kan a phin chi ni no. Karuna le chi ni da no. Ko yin sa dia ri so le chi na ba no. Mudita so le chi da ba. Tu nya a sin pi ni le chan da ni le pyo ni le so yin.ဟုတ်တယ်နော်ဥပိ္ပခာလည်းရှိတာပဲအဲ့တော့ဒီမျက်မစိုးတရားလေးပါဆိုတာကလူတွေရဲ့ပင်ကိုယ်တက်ခါရှိတရားတွေပေါ့နော်ကောင်းတာကိုလှုပ်ခြင်းနဲ့စိတ်ကုသိုလ်ကောင်းမှုတွေကိုလှုပ်ခြင်းနဲ့စိတ်လူတွေမှာရှိတယ်နော်တိလကိုစောင့်ထင်းခြင်းနဲ့စိတ်လည်းလူတွေမှာရှိတာပဲအဲ့ဒီစိတ်ကိုတည်ငြိမ်အောင်အေးချမ်းအောင်လှုပ်ခြင်းနဲ့စိတ်လူတိုင်းမှာရှိတယ်အမှန်တရားကိုသိခြင်းနဲ့စိတ်လည်းပဲရှိတယ်လွတ်လပ်မှုကိုလှုပ်ခြင်းနဲ့စိတ်လည်းရှိတယ်နော်အဲ့တော့အနိုင်ဆုံးလလမှုတစ်ခုကိုဥပမာအပြင်ပြောကြပါစို့။ဘုန်းကြီးငယ်တုန်းကကိုယ်ကိုယ်အလုပ်တရားလုပ်လို့ပြောရင်မကြိုက်ဘူး။မကြိုက်တော့ဘုန်းကြီးကဘယ်လိုလုပ်ရလဲဆိုတော့လုပ်ပါလို့တစ်ခါပြောထားရင်နောက်တစ်ခါအပြောကိုမခံတော့။မပြောခင်ပြီးအောင်လုပ်ထားလိုက်တယ်။နောက်တစ်ခါပြောတာခံရရင်ကိုပဲအဲ့ဒါကိုယ့်ရဲ့လလမှုဆုံးရှုံးတယ်လို့ပဲဖြစ်နေတာနော်။အဲ့ဒါကြောင့်ဘုန်းကြီးကိုဘုန်းကြီးရဲ့မိဘတွေကစာကြက်လို့ဘယ်တော့မှမပြောရဘူး။အဲ့ဒါပြောနေဖို့မလိုဘူး။စာကျလို့ပြောရင်ကိုစိတ်ဆိုးတာဒါပြောနေဖို့မလို့ကိုယ့်အလုပ်ကိုတည်ကိုယ့်အကိုလုပ်ပြီးသားဖြစ်နေတာအဲ့လိုစိတ်မျိုးထားတာနော်အဲ့တော့ဘုန်းကြီးရဲ့ပင်ကိုယ်တဘာဝကလွတ်လပ်မှုကိုအင်မတန်ကြိုက်တယ်လွတ်လပ်မှုအမျိုးမျိုးရှိတယ်နော်ကိုယ့်အောက်ဆုံးအဆင့်လွတ်လပ်မှုကနေအမြင့်ဆုံးအဆင့်လွတ်လပ်မှုဒီကြားထဲမှာအဆင့်တွေအများကြီးပဲလက်ကလေးတွေလို့ပေါ့နော်အထစ်ပေါင်း100လောက်ရှိခြင်းလည်းရှိတယ်အမြင့်ဆုံးလွတ်လပ်မှုကဘာလဲအရဟတမေရနော်ဟိုသရုတ်ထမေရသွားရင်ဒါအမြင့်ဆုံးလွတ်လပ်မှုပဲအဲ့ဒီအောက်မှာအစဉ်စဉ်အစဉ်စဉ်လွတ်လပ်မှုရှိတာမှာပထမဆုံးဘုန်းကြီးနားလည်လိုက်တဲ့လွတ်လပ်မှုကဘာလဲဆိုတော့လှုပ်တင်တယ်ထင်ရင်လှုပ်တင်တယ်လို့သဘောပေါက်ရင်ကိုယ်သဘောနဲ့ကိုယ်လှုပ်ပါကိုယ်သဘောနဲ့ကိုယ်လှုပ်တယ်ဆိုတာလွတ်လပ်နော်သူများသဘောနဲ့လှုပ်တာဆိုရင်မလွတ်လပ်ဘူးအဲ့ဒီသဘောထားကိုဘုန်းကြီးကသိကြတယ်
်ဒါကြောင့်ဥဟာနဲ့ကိုစဉ်းစားပြီးတော့လုံးတင်တယ်ဆိုရင်ခိုင်းတာမဆောင်ဘူးပြောတာမဆောင်လုံးလိုက်တာနော်အဲ့ဒီလိုနဲ့တဖြည်းဖြည်းတရားထုတ်လာတဲ့ခါကျတော့လွတ်လပ်ခြင်းတဲ့စိတ်ကကြာလေကြီးလေကြာလေကြီးလေဖြစ်လာစိတ်ကလေးနည်းနည်းလေးတည်ငြိမ်လာတာနဲ့တပြင်းနဲ့နည်းနည်းလွတ်လပ်တယ်ဆိုတာကိုခံစားရတတိလေးနည်းနည်းရှိလာတာနဲ့လွတ်လပ်တယ်ဆိုတာကိုခံစားရလောဘဖြစ်နေရင်လောဘဖြစ်နေတယ်လို့သိနေရင်လည်းပဲနည်းနည်းလွတ်လပ်လို့ခံစားရတယ်မသိလို့ရှိရင် तू ကကိုယ်ကိုသွားမိုးသွားတယ်သိနေရင် तू ကိုဘေးမှာဖယ်ထားလို့ရတယ်ဟုတ်မှာလွတ်လပ်လူကျင်တဲ့စိတ်လောဘစိတ်ကဟုံမှဖြစ်နေတာလို့အဲ့လိုသဘောထားလိုက်တာနော်ငါနဲ့အဝေးကြီးလို့သဘောထားလိုက်တာကိုယ်လာပေါ့ဝင်ပူးလို့မရသူ့နေရာမှာ तू ရှိလူကျင်တဲ့လောဘစိတ်ကအဲ့ဒါကိုထိုင်ကြည့်နေတော့တမျိုးတော့လွတ်လပ်မှုရှိနေတယ်လို့ခံစားရတယ်နော်ဒါကြောင့်ဘုန်းကြီးခဏခဏပြောတယ်သိနေတာကလွတ်လပ်မှုတစ်မျိုးပါမသိတာဟာမလွတ်လပ်တာပဲလွတ်လပ်မှုကိုအင်မတန်ကြိုက်တဲ့စိတ်ရှိနေတော့ဘုန်းကြီးကသိနေတယ်ဆိုတော့အဲ့ဒီစိတ်ကိုသိတဲ့ဘောကြအဲ့ဒါကိုအမြဲတမ်းထိန်းသိမ်းထားတာမသိတဲ့စိတ်မေ့တဲ့စိတ်ဖြစ်သွားရင်မမြန်သတိထားတော့ပြန်ပြီးတော့သိအောင်ထိန်းသိမ်းတော့အဲ့လိုနဲ့ပဲလိလာပြတော့နေလာရင်းနဲ့ပဲသတိတမာတိကတဖြည်းဖြည်းပိုကောင်းလာတဲ့ခါမှာခန္ဓာမှာဘယ်နေရာမှာဘာလို့ဖြစ်နေဖြစ်နေသတိထားကြည့်လိုက်ရင်ရှင်းနေအောင်မြင်ရသတိတမာတိကောင်းလာရင်ရှင်းမြင်ရတာသိရှင်းဘာကြောင့်ဘုရားဟောပါဠိတော်မှာလည်းရှိပါတယ်အထက်ကရာထဲမှာရှိနော်တမာဟိတောယထာဘူတံပဇာနာတိတည်ငြိမ်တဲ့သူဟာအမှန်တိုင်းမြင်တယ်နော်အဲ့တော့သတိတမာတိကောင်းလို့ရှိရင်အမှန်ကိုမြင်ရတယ်နော်အဲ့တော့လွတ်လပ်မှုအစဉ်အဆက်ကိုတဖြည်းဖြည်းပို့ပြီးတော့ရလာအောင်ဆိုတော့ဘုန်းကြီးအများကြီးကြိုးစားတယ်အဲ့ဒီခိုင်းတာကိုမလုပ်ချင်တဲ့စိတ်နဲ့လွတ်လပ်မှုကိုလိုချင်တဲ့စိတ်ကြောင့်ပဲဘုန်းကြီးကဘုန်းကြီးဖြစ်သွားတယ်။သူများခိုင်းတာဆိုတိတ်မလုပ်ချင်တိတ်လွတ်လပ်ချင်အဲ့ဒါကြောင့်ပဲမခိုင်းရတဲ့ဘဝကိုရွေးလိုက်တာပေါ့နော်သူများခိုင်းမခိုင်းရတဲ့ဘဝကိုရွေးလိုက်တာဘုန်းကြီးဘာမှမခိုင်းလို့မရအောင်ဒါပေမဲ့စွန်းစားကြွပါဆိုရင်တော့ကြွရအဲ့ဒါတော့မစားရရင်နေလို့မဖြစ်ဘူးနော်အဲ့တော့အဲ့ဒီလိုစိတ်ချမ်းသာကိုချမ်းသာနေခြင်းနဲ့ဆိုရင်အ ਨੇ ဆုံးတော့တတိမြတ်နေတဲ့အချိန်လုံးမကိုဖြစ်အဲ့ဒါကတော့မလုပ်လို့မဖြစ်နော်တော့ကိုယ်စိတ်ထဲမှာကောင်းတဲ့မုံမြတ်တဲ့မြင့်မြတ်တဲ့စိတ်ဓာတ်တွေရှိနေတယ်ဆိုတာသိဖို့လည်းလိုတယ်အဲ့ဒါဖြစ်နေတုန်းမှခံစားဖို့လည်းလိုနော်ခုမှတရားကိုချစ်နေတဲ့ခါမှာအဲ့ဒီချစ်တဲ့စိတ်လေးကိုပြန်ကြည့်စမ်းပါတော်တော်ရတာရှိတာကိုယ်စိတ်ကလေးကိုပြန်ကြည့်တာနော်ချစ်တဲ့စိတ်ကလေးဖြစ်နေတာလေးကိုပြန်ကြည့်နေတာဒီစိတ်ကလေးကကောင်းလိုက်တာနော်တယောက်ကိုဒုက္ခပေးခြင်းတဲ့စိတ်ပျက်စီးအောင်လုပ်ခြင်းတဲ့စိတ်မုန်းခြင်းတဲ့စိတ်ဖြစ်နေတဲ့ကံနော်နောက်ဆုံးကိုယ်ကိုပြောမှမစင်ကိုယ်ကိုယ်တော့သူ့ဒုက္ခမပေးဘူးနော်ဒါမစိတ်ထဲမှာတော့အဲ့လိုမမြန်သိရင်အေးတာပဲအဲ့လိုတွေးနေတယ်ဆိုတော့အဲ့ဒီတွေးတဲ့စိတ်ကိုပြန်ကြည့်စမ်းပါမကောင်းဘူးနော်အဲ့ဒီစိတ်ကိုကြာကြာလက်မခံချင်ကောင်းတဲ့စိတ်လေးဖြစ်နေရင်အဲ့စိတ်ကလေးကိုမွေးထားခြင်းအဲ့ဒီကောင်းတဲ့စိတ်လေးဖြစ်တဲ့ခါမှာကိုယ့်ရဲ့ goodness ပဲနော်ငါစိတ်ထဲမှာမေတ္တာစိတ်လေးဖြစ်နေတယ်အဲ့ဒါကိုယ်ကကိုယ့်ကိုယ်ကိုပို့ပြီးတော့ဒေသမှုရှိဖို့ရှိဖို့အတွက်အကြောင်းတစ်ခုဖြစ်ကရုဏာစိတ်ဖြစ်တယ်သူတို့ဘာဒုက္ခဥဒါမြင်တဲ့ခါမှာကိုယ်ရှိတာလေးနည်းနည်းဖြစ်ဖြစ်ပေးခြင်းနဲ့ကူညီခြင်းနဲ့ပြောပြခြင်းနဲ့သင်ပေးခြင်းသူ့အတွက်အစဉ်ပြေသွားအောင်လုပ်ပေးခြင်းအဲ့လိုစိတ်လေးဖြစ်တဲ့ခါမှာပျော်တယ်ရှင်းတယ်ဘုန်းကြီးဆိုရင်ဥပမာဆိုတော့အနှိမ့်ဆုံးဥပမာပြောမယ်ဆိုရင်နော်မျက်မြင်မြင်ကြောင်းကိုသွားပြီးတော့စာဖတ်ပြမျက်မြင်မြင်တဲ့ကလေးတွေကသူတို့ကပုံနှိပ်စလုံးကိုဖတ်လို့မရဖတ်လို့မရတော့ဘုန်းကြီးကသွားပြီးသူတို့စာဖတ်ပြသူတို့စာဖတ်ပြရတာဘုန်းကြီးတိတ်ပျော်လာတယ်ငါဖတ်ပြတော့သူတို့ကထိုင်နားထောင်သူတို့တစ်ခုခုတော့သဘောပေါက်သွားတယ်သူတို့ဘုံမှာကရုဏာလည်းဖြစ်တယ်မေတ္တာလည်းဖြစ်တယ်နော်အချိန်ပေးရတယ်ကားနဲ့အဝေးကြီးသွားရဘုန်းကြီးနေတဲ့နေရာနဲ့အဲ့မျက်မြင်ချင်းမြင်နိုင်ကမျက်မြင်ကြောင်းနဲ့အဝေးကြီးပဲအဲ့တော့အချင်းယူပြီးတော့ကားနဲ့သွားပြီးတော့စီစဉ်ပြီးတော့အဲ့မှာသွားပြီးသူတို့စာဖတ်ပြအဲ့လိုဖတ်ပြရတာပျော်လိုက်တာငါကောင်းတာတစ်ခုကိုလုံနေတယ်နော်တကယ်လိုအပ်နေတဲ့လူတွေအတွက်သူတို့ရဲ့လိုအပ်ချက်လေးကိုငါနည်းနည်းလေးဖြည့်ပေးလိုက်ပြီငါကြောင့်သူတို့တစ်ခုခုတော့ပြီးသွားပြီဟာတိတ်ပျော်တာလေအခုလည်းအဲ့ဒါပြောနေတာတိတ်ပျော်နေတာပြောပြနေရတာပျော်တယ်အဲ့တော့ကိုယ်မှာရှိတဲ့ကောင်းတဲ့စိတ်နေသဘောထားလေးတွေကို
အသက်ဝင်နေအောင်လုပ်ရမှာနော်ရှိတော့ရှိနေတယ်တခါလေတို့ကအိပ်ပြောနေမေတ္တာလည်းအိပ်ပြောနေကရုဏာလည်းအိပ်ပြောနေကိုယ့်အကူတောကတွေများပြီးတော့ကိုယ်ကမကျင်းတဲ့တရားမကျင်းတဲ့နဲ့ဒေါသတွေဖြစ်နေစိတ်တူတဲ့စိတ်တွေဖြစ်နေတာနဲ့ပဲနေသွားနေရတဲ့လူတွေကမေတ္တာကအသက်မဝင်ဘူးကရုဏာအသက်မဝင်ဘူးမုဒိတာလည်းအသက်ဝင်မလာဘူးတတိကမာတိကလည်းမဖြစ်လာဘူးမဖြစ်လာတော့ goodness ဆိုတဲ့သဘောနော်ကောင်းမွန်တဲ့စိတ်မွန်မြတ်တဲ့စိတ်ကပျောက်နေတယ်ပျောက်နေဆိုတာမရှိတာကိုပြောတာမဟုတ်နော်ပစ္စည်းတစ်ခုကိုအသိဉာဏ်ပြီးတော့ရှာလို့မရတဲ့ခါပျောက်နေလို့ပြောတယ်နော်တော့တေချာရှာတော့လည်းပြန်တွေ့တာပဲအဲ့လိုပဲမေတ္တာကရုဏာတွေကအသိဉာဏ်ပြီးတော့ပျောက်ဘယ်ရောက်နေလဲမသိအဲ့ဒီမေတ္တာကရုဏာတွေကိုအသက်ဝင်လာအောင်လုပ်ရတတိတမာတိတို့ဉာဏ်ပညာတို့ကိုအသက်ဝင်လာအောင်သူ့လက်ချင်းပြုစုပြုထောင်ပေးရတယ်။အဲ့လိုလက်ချင်းပြုစုပြုထောင်ပေးလိုက်လို့ရသွားပြီဆိုရင်အော်ငါစိတ်ထဲမှာအင်မတန်မုံမြတ်တဲ့သဘောတွေအင်မတန်မြင့်မြတ်တဲ့သဘောတွေစိတ်ထားတွေအဋ္ဌဉာဏ်တွေဖြစ်နေတယ်ပါလားဆိုတာကိုသိစိတ်ထဲမှာကြားတယ်။နော်ဤစီဥစ္စာရှိသမျှအကုန်လုံးမိလောင်လို့ပဲကုံသွားကုံသွားမြင်ငရင်လို့လို့ပဲအိမ်ကြီးပါပြူသွားပြူသွားအသက်မတည်သေးရင်ကျဉ်တတ်ဒါရီယာပြန်ရှာရင်ပြန်ရပါပဲမတည်သေးရင်တော်ပြီအသက်မတည်တာကိုပဲကျင်တတ်တယ်ဘာလို့ဆိုတော့လုံနိုင်သေးတယ်ကောင်းတာတွေလုံနိုင်သေးတယ်ကျန်တာတွေအကုန်လုံးကိုအဆုံးရှုံးခံနိုင်တယ်ကိစ္စမရှိဘူး Having lost touch with their own basic goodness they become convinced that they or the world are basically bad တချို့လူတွေကကိုယ်စိတ်ထဲမှာမေတ္တာဖြစ်ပေါ်မလာဘူးကရုဏာလည်းဖြစ်မလာဘူးမုဒိတာလည်းဖြစ်မလာဘူးသတိတမာတိလည်းဖြစ်မလာဘူးတချို့အဲ့လိုလူတွေရှိတယ်နော်ရှားတော့ရှားပါတယ်ဒါမှရှိတယ်အဲ့လိုရှိတဲ့လူတွေကဘယ်လိုပြောတာလဲဆိုတော့တလောကလုံးမကောင်းငါလည်းမကောင်းဘူးအဲ့လိုလူရှိကိုယ်ကိုယ်ကိုလည်းမရှိဘူးသူ့မှလည်းမရှိဘူးတဲ့အသေးစိတ်ပြောရမယ်ဆိုရင်တော့အဲ့ဒီလူတွေဘုန်းကြီးကိုယ်တိုင်ရင်းနှီးနှစ်နဲ့ချီပြီးတော့တွေ့ခဲ့ပြောခဲ့ဆိုခဲ့တဲ့လူတွေမလို့တို့ကြောင့်ဘုန်းကြီးကိုလုံးတိတချို့လည်းပဲတရားထုံရင်းနဲ့နောက်တော့မေတ္တာကရုဏာတွေလည်းဖြစ်လာတယ်တရားတွေလည်းသဘောပေါက်လာလို့အဲ့ဒီစိတ်ထားတွေပျောက်သွားတယ်လည်းရှိပါတော့အဲ့တော့ငါလည်းမကောင်းဘူးတလောကလုံးမကောင်းဘူးလို့တွေးရင် depression ဖြစ်တာလေဒါကြောင့်ကိုယ်စိတ်ထဲမှာရှိတဲ့ကောင်းတာလေးတွေကိုရှာကြည့်ပါမကောင်းတာလည်းပဲမရှိဘူးလို့မဆိုလို့ဘူးနော်ရှိတော့ရှိပါဒါပေမဲ့ကောင်းတာတွေလည်းအများကြီးရှိပါအဲ့ဒီကောင်းတာလေးတွေကိုပိုကောင်းလာအောင်တနေ့လောက်ကြိုးစားပါသူများကိုကြည့်ရင်လည်းပဲကောင်းတာလေးတွေရှာကြည့်လိုက်ပါဟောသူကဘယ်နေရာလေးမှာကောင်းတယ်သူ့ရဲ့ကောင်းကွက်ကလေးတွေမြင်အောင်ကြည့်ပါဟိုအစိုးရမရှိလို့လားဆိုတော့မဟုတ်ပါဘူးအစိုးရလည်းရှိပါတယ်နော်ကြည့်တတ်ရင်မြင်ပါတယ်ကြာကြာပေါင်းရင်တော့အကုန်လုံးမြင်တော့မှာပဲနော်အဲ့ဒါကြောင့်တချို့လူတွေကငါနဲ့ကြာကြာပေါင်းရင်ငါအကြောင်းအကုန်သိမှကြောက်လို့ဆိုပြီးဘယ်သူမှမပေါင်းတော့အဲ့လိုလူတကယ်ရှိတယ်ကြကြပေါ်ရင်ငါကြောင်တိသွားရင်ငါ့ကိုချစ်မှာမဟုတ်တော့ဘူးအဲ့တော့ကိုကြောင်တိတော့မှကြောက်တာနဲ့ပဲမပေါင်းတော့အဲ့လိုဆိုလည်းပဲအထီးကျန်ဖော်မဲ့ဖြစ်ပြီးတော့နောက်ဆုံးတော့ depression ဖြစ်သွားတာเนาะအဲ့တော့ကိုအကြောင်းကိုလည်းပဲကောင်းတာတွေရှာတီးပါနေ့စဉ်ကောင်းတာလေးတွေလုပ်ပါကောင်းတာလေးတွေပြောပါကောင်းတဲ့စာလေးတွေဖတ်ပါကောင်းတဲ့အကျိုးလေးတွေတွေးပါအဲ့လိုဆိုရင် depression မဖြစ်သူများကိုကြည့်ရင်လည်းပဲကောင်းတာလေးတွေရှာကြည့်ပါအဲ့လိုဆိုရင် depression ဖြစ်ဘူး။ဆယ်နှစ်လောက်ဆို။အဲဘုန်းကြီးကတော့ထုံးစံတိုင်းပဲတဏှာကြီးလို့မှိုင်းနှစ်နှစ်ဖြစ်သွားရော။နော်။အဲဘုန်းကြီးပြောခြင်းနဲ့လူရင်းအသေးပေတော့ဟိုနားလေသဘောပေါက်တော့ပါပြီနော်။ဘုန်းကြီးကဗာတတ်နိုင်လဲဆိုတော့ငါတကယ်လုံးမဖြစ်တော့မယ်ဆိုတဲ့စိတ်ကိုလုံးလုံးချနိုင်အောင်ပဲပြောလို့ရတယ်နော်တကယ်လို့ရမှာကတော့တရားနာကြတဲ့တရားကမှကြီးကိုတိုင်ကတကယ်လို့ရမှာအဲ့တော့ကို့အတွက်လည်းတကယ်အကျိုးရှိပြီးတော့လောကကြီးအတွက်လည်းပဲတကယ်အကျိုးရှိတဲ့အလုပ်ကဘာလဲဆိုတော့ကို့ကိုယ်ကိုအကောင်းဆုံးလူသားတစ်ယောက်ဖြစ်အောင်လုပ်လိုက်တာပဲကို့ကိုယ်ကိုအကောင်းဆုံးစိတ်ထားအကောင်းဆုံးအသိဉာဏ်အကောင်းဆုံးလူသားတစ်ယောက်ဖြစ်အောင်လုပ်လိုက်တာဟာကို့အတွက်လည်းအကျိုးအများဆုံးလောကကြီးအတွက်လည်းအကျိုးများစွာဖြစ်တယ်။ဒါကြောင့်ကိုကျိုးရောသူတစ်ပါးအကျိုးရောတစ်ခါတည်းနဲ့လုပ်ပြီးသားဖြစ်သွားအောင်နေ့စဉ်တိလကိုလည်းစူးစမ်းပြီးတော့အထင်သိမ်းပါ။ဗတိပဋ္ဌာန်တရားကိုလည်းပဲနေ့စဉ်တက်နေတဲ့လောက်စူးစမ်းပြီးတော့အထုတ်ပါ။
မေးကုန်းမေးကျင်တဲ့လူတွေရှိသေးရင်နည်းနည်းတော့မေးဖို့အချိန်ရသေးတယ်နော်ဒီမင်းကုန်းလေးကတော်တော်စိတ်ဝင်စားဖို့ကောင်းတယ်အရှင်ဖျားဂေါတမမြတ်စွာဘုရားကတိပဌံတရားကိုကိုယ်တိုင်သိမြင်ပြီးကျင့်ကြံအားထုတ်ရာမှဘုရားအဖြစ်ကိုရောက်ရှိတော်မူသည်ဟုသိရပါသည်ဘုရားဂေါတမမြတ်စွာဘုရားမတန်ခင်ကအပွင့်တော်မူခဲ့သောဘုရားများကတော့ဒီနည်းလမ်းအတိုင်းကျင့်ကြံပြီးဘုရားဖြစ်လာသည်ဆိုရင်ဂေါတမမြတ်စွာဘုရားကကိုယ်တိုင်သိမြင်တော်မူသောတရားဟုဆိုနိုင်ပါသလားဘုရားတဲ့မင်းကမဆုံးသေးဘူးဒါပေမဲ့ဒီနေရာလေးခဏဖြတ်လိုက်ဦးဘယ်ဥတော်မူတဲ့ဘယ်မြတ်စွာဘုရားဖြစ်ဖြစ်ဒီမဂ္ဂင်၈ပါးကျင့်စဉ်ဒီမဂ္ဂင်၈ပါးထဲမှာတတိပဌံပါပြီးသားနော်ဒီမဂ္ဂင်၈ပါးကျင့်စဉ်အတိုင်းပဲကျင့်ကြံအားထုတ်ပြီးတော့တစ္ဆာ၄ပါးကိုသိပြီးတော့တပ်ပိညာဉာဏ်တော်ရပြီးတော့မြတ်စွာဘုရားဖြစ်သွားတာအကြီးပဲအရင်ဘုရားတွေလည်းပဲဒီလိုပဲမဂ္ဂင်၈ပါးကိုကျင့်ကြံအားထုတ်ပြီးတော့တစ္ဆာ၄ပါးကိုသိမြင်ပြီးတော့အထက်တမဲရပြီးတော့တပိညာဉာဏ်တော်ရပြီးတော့မြတ်စွာဘုရားဖြစ်သွားတာအကြီးပဲဒီနည်းကလည်းတော့တခြားနည်းမရှိဒါပေမဲ့ကိုယ်ကိုယ်တိုင်ကျင့်ကြံအားထုတ်နေတုန်းမှာတော့ဒီနည်းလောက်ကိုသူတို့ဘာစီကရတာမဟုတ်ကိုယ်တိုင်ညာနဲ့ဒီလိုလုံးမှဖြစ်မယ်ဆိုတော့ဟုတ်ပြီးတော့အားထုတ်ပြီးတော့ဘုရားဖြစ်သွားတာမို့လို့ကိုယ်တိုင်ညာနဲ့သိတော်မူတော့လို့ဆိုရတာပါနောက်ထပ်ဘုရားကြီးလည်းပဲဟိုတခြားဘုရားတစုခေါ်တာကိုကြားနာရပြီးမှအာထုတာမဟုတ်ပဲနဲ့ကိုယ်တိုင်ညာနဲ့ပဲသိပြီးတော့အာထုပြီးတော့ဘုရားဖြစ်သွားမှာကြီးပဲအဲတပိတော်ဝါကတွေကြတော့ဘုရားခေါ်တာကိုကြားနာရပြီးမှအာထုရတာပါဒါကြောင့်ဘယ်ဘုရားဖြစ်ဖြစ်ကိုယ်တိုင်ကိုယ်ပိုင်ညာနဲ့သိပြီးမှပဲရခင်ရှိပါကိုအာထုပြီးတော့သစ္စာလေးပါးကိုသိပြီးတော့အဟတမေညာကိုရပြီးမှတမိညာညာကိုရပြီးမှဘုရားဖြစ်တာနောက်တစ်ခုကလူတိုင်းဤဖြစ်ပျက်သမျှကိုကံအကြောင်းတရားများကြောင့်ဘုရားဘာသာကလက်ခံထားပါသည်တဲ့လူမဟုတ်တော့ဤမည်တောတောင်တစ်ပင်ပမှန်တို့ဤမတူညီသောအဖြစ်ပျက်များဤအခြေခံအကြောင်းတရားမှာဘာကြောင့်ပါလဲဖုရားတဲ့တော်တော်တော့မေးတဲ့နော်အဲဘုန်းကြီးအများအားတွေးလေးရှိတဲ့တွေးလေးတစ်ခုကိုပြောပြအောင်အမှန်တန်ရေးကြည့်အဲ့ဒါဘာလဲဆိုတော့ဒီဖျားဟုတ်တဲ့တရားတော်တွေကိုလေ့လာပြီးတော့ဘုန်းကြီးတရားစဉ်းစားပါတယ်။တဘာဝတရားကိုလည်းဘုန်းကြီးလေ့လာပြီးတော့စဉ်းစားပါတယ်။စဉ်းစားတဲ့အခါမှာအကြောင်းတရားတစ်ခုတည်းကြောင့်အကျိုးတရားတစ်ခုဖြစ်တယ်ဆိုတာမရှိဘူး။အကြောင်းတရားများစွာကြောင့်အကျိုးတရားများစွာဖြစ်တယ်ဆိုတာပဲတရှိတယ်။အဲ့တော့ကံအကြောင်းတရားတစ်ခုတည်းကြောင့်ဖြစ်တယ်ဆိုတာမဟုတ်ပါဘူး။သို့သော်ကံကတော့အမြဲတမ်းအရေးကြီးပါတယ်အလွန်ရေးကြီးသောအကြောင်းတရားဖြစ်တယ်ဆိုတာမှန်ပါတယ်။ကံဆိုတာမျိုးစီးနဲ့တူတာပေါ့။ဒါပေမဲ့မျိုးစီးလေးတစ်စီးရှိုံနဲ့အပင်ဖြစ်မလား။မဖြစ်နိုင်ဘူး။အဲ့ဒီမျိုးစီးကိုလေလုံးနဲ့ပလင်းနဲ့မှထည့်ပြီးတော့ပိတ်ထားလိုက်။ဘယ်တော့မှမြေကြီးပေါ်မချနိုင်ရေလည်းဘယ်တော့မှမလောင်နဲ့။အဲ့လိုဆိုရင်အဲ့ဒီမျိုးစီးကအပင်ပေါက်မလား။အဲ့တော့ကံဆိုတာကအဲ့ဒီမျိုးစီးလေးနဲ့တူတယ်။သူ့ကိုမြေကြီးပေါ်မှာချပြီးတော့ရေလည်းလောင်ပြီးမှနေအောင်ချီလည်းရမှလေလည်းရှိမှအဲ့ဒါမှသူအပင်ဖြစ်တယ်လို့ပဲ။လူတစ်ယောက်ရဲ့ဘဝဖြစ်ဖို့ဆိုတော့လေကံအကြောင်းတရားတစ်ခုလည်းနဲ့မလောက်ပါဘူးအခြားအကြောင်းတရားတွေအများကြီးရှိပါတယ်အဲ့တော့ပရိစ္ဆေသမုပ္ပါလေ့လာမယ်ဆိုရင်တော့အဲ့ထက်မှအများကြီးအကြောင်းတရားတွေတွေ့လိုက်ပြီဒါတော့မှအကြောင်းတရားအကုန်လုံးဘုန်းကြီးတော်မတင်ဘူးအကြောင်းတရားအတော်များပါတယ်နော်အော်အဝိဇ္ဇာတဏှာကံဆိုတာတွေကြောက်မှာပါအဲတိပင်တောတောင်ရင်မြီဆိုတာတွေကလည်းသူ့အလက်သူတဘာဝအကြောင်းတရားတွေအများကြီးရှိပါတယ်နော်အပူအေးမတူတဲ့နေရာမှာပေါက်တဲ့အပင်တွေမတူဘူးမျိုးစားမတူတဲ့နေရာမှာပေါက်တဲ့အပင်တွေမတူဘူးအဲ့တော့မတူတဲ့နေရာဒီမှာပေါက်လာတဲ့အပင်တွေကမတူတဲ့အပင်တွေဖြစ်ကြတာပဲလို့အကျဉ်းအဖြစ်တော့ဒီလိုပဲဖြေရမှာပါတဘာဝတရားအင်တာနက်နဲ့တာမလို့အကြောင်းတရားအကုန်အပြည့်စုံကိုတော့ဘုံကြီးလည်းမသိဘူးဒါပေမဲ့သိတာတစ်ခုတော့ရှိတယ်အကြောင်းမဲ့ဖြစ်တာတော့တစ်ခုမှမရှိဘူးအကြောင်းစုံမှဖြစ်တာပါ
ေကုန်းကတော်တော်များတော့နောက်ထပ်တစ်နာရီလောက်တော့အချင်းပြေးမှဖြစ်ဒီမိကုံးကလည်းတော်တော်ခက်ခဲတဲ့မိကုံးစိတ်နဲ့အုံနှောက်အတူတူပဲလားမတူဘူးလားဆိုတာသိလို့ပါလိမ့်ခင်ဗျာအဲ့တော့ဒါကိုဘုန်းကြီးလည်းပဲအများကြီးစဉ်းစားပါတယ်နော်အဲ့တော့ဒီသဘာဝတရားကိုဘုန်းကြီးလေ့လာတဲ့အချိန်မှာလူသဘာဝဆိုရယ်ပါလူသဘာဝဆိုတာကိုလေ့လာတဲ့အခါမှာဒီတရားဘုရားဟောတဲ့တရားစာပေတွေဖတ်ရင်လည်းဘဝတန်တရားဆိုတာကိုလည်းဘုန်းကြီးစိတ်ဝင်စားတယ်ငယ်တော့ကတော့ဟုတ်လားမဟုတ်လားဆိုတာမသိဘူးဒါပေမဲ့ဘဝတန်တရားလို့ပြောတာကိုပဲစိတ်ဝင်စားတယ်ဘဝတွေတစ်ခုပြီးတစ်ခုဖြစ်တယ်ဆိုတာကိုဟုတ်တယ်လားတကယ်ရောဖြစ်တယ်လားဆိုတာသိချင်သိချင်တော့စာဖတ်ဝါနာပါတဲ့အတွက်ကြောင့်ဘုန်းကြီးကတော့ပထမဆုံးစာရီအများကြီးရှာဖတ်ပါအဲ့ဒီဖတ်တဲ့ထဲမှာအင်္ဂလန်နိုင်ငံမှာရှိတဲ့ Psychical ResearchSociety လို့ခေါ်တဲ့စိတ်ဝိညာဉ်သူတေနအသင်းလို့လိုဘာသာပြန်ရပါတယ်နော်မြန်မာလိုဘာသာပြန်တော့အဲ့လိုပြန်ရပါတယ်စိတ်ဝိညာဉ်သူတေနအသင်းကထုတ်တဲ့စာအုပ်တွေကိုဘုန်းကြီးအများကြီးဖတ်သူတို့ကအဲ့ဒီလူဝင်စားဆိုတာတွေကိုတေချာလေ့လာလေ့လာပြီးတော့အဲ့ဒါတွေကိုမတန်တိတိကျကျထားပြီးတော့စာအုပ်တွေထုတ်တယ်ပေါ့လူလူပြောသူပြောကိုယုံလို့မဟုတ်နော်သူတို့အထောက်အထားကိုတိတိကျကျလိုက်ရှာတကယ်ကိုဟုတ်တလားဆိုတော့ထောက်ထားအောင်ရှာ။နောက်တော့ကတော့ The Search of Reddy Murphy ဆိုတဲ့စာအုပ်တော့ဘုန်းကြီးဖတ်။လူတယောက်ကအမေရိကန်မှာမွေးတယ်။ဒါပေမဲ့ तू ကစကားပြတ်တဲ့အရွယ်ကလေးက तू ကအိုင်ယာလန်အကြောင်းကိုအများကြီးပြောတယ်။ तू ကအိုင်ယာလန်နိုင်ငံမှာမွေးခဲ့တာလို့အဲ့လိုပြောတာ။အဲ့ဒီတော့ကသူ့နာမည်က Reddy Murphy တဲ့။အခုနာမည်ကတော့ဘာလည်းမသိဘုန်းကြီးမေ့သွားဘူး။အဲ तू အကြောင်းကိုအဲ့ဒီစာအုပ်ကိုရေးတာ။ तू ပြောတာဟုတ်မဟုတ်သိအောင်ဆိုတော့ဒီTime Magazine ကသတင်းတော့တယောက်ကိုလွှတ်လိုက်သူပြောတဲ့အချက်လက်တွေကိုမှတ်ထားပြီးတော့သူအရင်ဘဝကနေရာကိုတွားပြီးတော့သူပြောတာတွေကဟုတ်သလားဆိုတာကိုအထောက်ထားလိုက်ရှာတော့နေရာဒီတော့လမ်းနာမည်တို့အိမ်အဆောက်ဦးနာမည်တို့အလုပ်ယုံနာမည်တို့ဘာလို့ပါသူကမှတ်မိတာလူနာမည်တွေသူနဲ့အမျိုးတော်ခဲ့တဲ့လူတွေရဲ့နာမည်တွေမှတ်မိတာအဲ့ဒါတွေကိုမှတ်ထားပြီးတော့လိုက်နေတော့မိကွန်း20မှာ19ခုကမှန်းနေတယ်အဲ့တော့မတော်တဆမှန်နေဆိုတော့ဖြစ်နိုင်ပါ့မလားသူတို့စုံစမ်းကြည့်တဲ့အချက်လက်20မှာ19ခုမှန်တယ်တဲ့တခုကတော့အထောက်ထားရှာလို့မရဘူးအဲ့တော့လူစားဆိုတာရှိတယ်ဆိုတာကိုမယုံလို့မဖြစ်တော့လို့ဖြစ်သွားတယ်နော်နောက်တစ်ခုကဒေါက်တာအီယန်စတီဗင်ဆန်ဆိုတဲ့ပရော်ဖက်ဆာကြီးတယောက်ကတသက်လုံးသူကတကဘာလုံးနိုင်ငံအနှံ့လိုက်ရှာပြီးတော့လူစားတွေကိုလေ့လာသူရေးတဲ့စာအုပ်နာမည်က 20 cases suggestive of reincarnation ဆိုတဲ့စာအုပ်တည်းအထူးကြီးတွေပါဘုန်းကြီးတွေ့ဘူးတော့ငါးအုပ်ရှိတယ်အဲ့ဒီငါးအုပ်တော့ဘုန်းကြီးဖတ်ပြီးနော်စာအုပ်တုတ်တုတ်မှာလူ20လူစား20အကြောင်းရေးထားတယ်အရင်ဘုရားကဘယ်လိုသေသွားတယ်ဆိုတာအစားပါတယ်အဲ့ထက်မှသူတို့ဆန်းဆန်းတယောက်ကသူများတက်လို့သေရတာနောက်ဘုရားကြာမှသူ့ကိုဘယ်သူတက်တယ်ဆိုတာသူပြန်ပြောတယ်သေသွားလုံးကတက်တယ်လက်တယ်မပေါ်ဘူးအမှုကိုပိတ်ထားလိုက်ရတယ်။နောက်ဘုရားသူလင်းကနှစ်လောက်ရွယ်ရောက်တော့သူ့အရင်ဘုရားတုန်းကဘသူကတတ်တာပါဆိုတာပြောလို့အဲ့ဒီအမှုကိုပြန်ဖွင့်ပြတော့အဲ့ဒီလူကိုဖမ်းပြီးတော့စစ်တော့အမှုပေါ်တယ်။အမှန်ပဲအဲ့ဒီလူတတ်တာ။နော်။သူ့ဖွင့်ထားတဲ့လက်စွပ်ကိုယူလိုက်ပြီးတော့သူ့ကိုပင်လယ်ကမ်းစပ်မှာတပ်လိုက်တယ်။နော်။အဲ့တော့ဒီလူကဘယ်လိုမှတ်မိလဲ။အဲ့တော့အရင်ဘုရားကသူ့ brain ကနောက်ဘုရားထီအောင်ပါလာတယ်လား။ဘယ်လိုပြောမလဲ။ဘလို့ဖြည့်နိုင်မယ် brain မပါလာဘူးเนาะ brain ဆိုတာသူက organic matter เนาะ organic တခုပဲ protein တွေပဲเนาะဆိုတော့လေသွားတဲ့လူရဲ့ brain ကဘယ်နည်းလောက်တာရှိခံမလဲ freezer ထဲထည့်ထားမယ်ဆိုရင်တော့ project ထားလို့ရမှာเนาะဒီတိုင်းဆိုရင်တော့သိမကြဘူးအကုန်လုံးက chemically decompose ဖြစ်သွားမှာเนาะနောက်ဆုံးကျတော့ chemical တွေဖြစ်သွားမှာnitrogen တို့ဘာလို့ hydrogen တို့အဲ့လိုဖြစ်သွားမှာလဲနော်အဲ့တော့အရင်ဘဝက brain ပါမလာဘဲနဲ့ဘာဖြစ်လို့အရင်ဘဝဟာကိုမှတ်မိနေတာအဲ့ဒီမိကုံးကဘုန်းကြီးတို့ကအရေးကြီးဆုံးမိကုံးဖြစ် brain မပါဘဲနဲ့မှတ်မိနေတယ်ဆိုတော့စိတ်က brain ထဲမှာနေတယ်လို့တော့ပြောလို့မရဘူးစိတ်က brain ထဲမှာနေရင်တော့အဲ့ဒီ brain ကိုမြည်ကြီးတဲ့ပြုတ်လိုက်စိတ်ကအဲ့ဒီမြည်ကြီးတဲ့ပါသွားနော်အဲ့ဒီ brain ကိုမြည်ရှို့လိုက်စိတ်ပါမြည်လေးလောင်ရတဲ့တပါသွားတော့ဒါပေမဲ့ brain နဲ့စိတ်နဲ့တော့နည်းနည်းတော့ဆက်ဆက်တယ်ဥပမာအကျဉ်းဆုံးပဲပြောမယ်နော်ဘုန်းကြီးမှလည်းပဲ
အဖြေအပြည့်စုံမရှိပါဘူးနော်ဥပမာဆိုတော့အခုတယ်လီဗီရှင်းကိုစတေရှင်တစ်ခုကိုကျူနေလို့လိုက်ရရှင်ဘာဖြစ်မလဲအယုတ်ဒီအတန်ကြီးပေါ်လာတယ်နော်အဲ့ဒီတယ်လီဗီရှင်းကိုအထက်ကစက်ကစ်တစ်ခုကိုဖြတ်လိုက်မယ်ဆိုတော့ဖြတ်လိုက်ရင်ဘာဖြစ်မလဲအဲ့ဒီတယ်လီဗီရှင်းမှာအယုတ်ဒီအတန်ကြီးမပေါ်တော့ဘူးနော်ဒါပေမဲ့အဲ့လိုဆိုရင်စတေရှင်ကလွှင့်နေတာတွေကပျောက်သွားတာပျောက်မသွားဘူးနော်ကောင်းတဲ့တယ်လီဗီရှင်းတစ်ခုနဲ့ပြန်ကျူနေလို့ရင်အဲ့ဒီထဲမှာတော့ပေါ်အောင်မှာပဲနော်အဲ့တော့စိတ်နောက်တယ်ဆိုတာကအမှန်တော့ brain တွေက circuit တစ်ခုပြတ်သွားတာစိတ်ကတော့သူ့အတူရှိနေသေးတယ် brain က interpret လုပ်တဲ့ဟာမှားတယ်အဲ့တော့ television တွေက circuit တစ်ခုပြတ်သွားတယ်လို့ပဲအကျန်းဆုံးနဲ့ဘုန်းကြီးအလွယ်ဆုံးဥပမာအနေနဲ့ပြောရင်တော့အဲ့လိုပါပဲ brain နဲ့စိတ်နဲ့ဆက်စပ်မှုရှိတယ် brain damage ဖြစ်ရင်စိတ်ပါတမျိုးဖြစ်သွားတယ်ဒါပေမဲ့စိတ်က brain နဲ့မှရှိတယ်လို့တော့ပြောလို့မရတဖြစ်ဘယ်နေရာမှာရှိလဲဟတ်ထဲမှာလားဆို Heart transplant လုပ်လိုက်ရင်မနေ့ဖြစ်တော့အဲ့တော့အင်မတန်စမ်းကြဲတဲ့အရာတွေပါအကုန်လုံးအစအဆုံးသိနိုင်မှုတော့မြတ်စွာဘုရားမှာပဲသိတယ ဒီမှာမိထတာလေးကအချင်းချင်းပြောရင်ချစ်တဲ့စိတ်တွေများလာအောင်လေလူတွေကိုသိစံတွေကိုချစ်လာအောင်လုပ်ခဲ့ရတဲ့လုပ်ခဲ့ရလာတဲ့ချစ်စိတ်တွေဟာကို့ရာဆလမောင်ကိုကြီးကမဖတ်တာနော်သူပြောချင်တဲ့အတိအပေကတော့ကို့ကိုမချစ်ပဲစန့်ကျင်လာတဲ့အခါမှာချစ်ခဲ့တာမှားတယ်လို့ယူဆလက်ခံလာတယ်ကို့ကမျှလင့်ချက်တစ်ခုခုနဲ့ချစ်နေရင်တော့မရလာရင်ရှုံးပြီလို့တွေ့ရတော့မှာပေါ့ဘာမှမျှလင့်ချက်မရှိရင်တော့ရှုံးနေလို့မထင်ပါဘူးเนาะချစ်ပြီးခဲ့တဲ့စိတ်ကိုမေ့ပျောက်အောင်လုပ်ဖို့အချိန်တနည်းကြာခဲ့ပြီမကြာခဏအိမ်မက်ဆူလူနဲ့ချင်းချောက်လာတယ်တဲ့တော်တော်ကိုချင်းစာနိုင်ကြတယ်ထင်ပါတယ်အဲ့လိုမျိုးဘုန်းကြီးလည်းကြုံဥပါတယ်နော်ဒါပေမဲ့ကိစ္စမရှိပါဘူးနောက်တော့ကိုယ့်ရဲ့တကယ်ချစ်တဲ့စိတ်ကိုတန့်ရှင်းလာအောင်လှုပ်လာတဲ့ခါမှာမျိုးလင်းချက်မထားတော့ဘဲနဲ့ချစ်နိုင်တဲ့စိတ်မျိုးတဖြည်းဖြည်းတော့ရတယ်နော်အဲ့တော့တယောက်တည်းကိုပို့ကိုဆွဲချစ်လို့ရှိရင်တော့ဒါမျိုးဖြစ်ပုံများပါတယ်။သူရှိမှဖြစ်မယ်၊သူကငါ့ကိုချစ်မှဖြစ်မယ်လို့ဘယ်လိုထင်တာလဲ။သူပြောတာဆက်ပြောရင်ဒါဟာငါချစ်နေသေးလို့မမေ့ပြည့်နိုင်ဘူးလို့ဘူးလားလို့ကိုကိုကိုကြောက်လာတယ်လေ။မေ့ပြောက်ရအောင်ပြုလုပ်ခြင်းနဲ့ခံယူရင်းတရားကိုတိမိအောင်ပြုလုပ်ပြတော်မူပါတချို့တော့ရင်းရင်းနဲ့ငိုကြလိမ့်မယ်ထင်တယ်တကယ်ခံရတဲ့လူကအဟုတ်ခံရတာပဲနော်အဲ့တော့တကယ်ခံဘူးတဲ့လူဆိုရင်တော့ကိုချင်းစံနေပါတယ်တော်တော်မလွယ်ပါဘူးနော်ဆွဲလန်းတဲ့စိတ်ကအင်တန်ကြီးမားပါတယ်သို့တော့တဖြည်းဖြည်းအကောင်းဆုံးနည်းကတော့တရားထုတ်ပါနော်တရားထုတ်လို့စိတ်ဓာတ်ကအသိဉာဏ်ကရင့်ကျက်လာတဲ့အခါမှာ तू ကကိုယ့်ကိုမချစ်တာကိုသူ့ကိုလည်းစိတ်မဆိုးတော့ချစ်တယ်ဆိုတာအတင်းကျလုပ်ယူလို့ရတဲ့အရာမျိုးမဟုတ်ပါဘူး။နောက်တစ်ခုကလည်းကိုယ့်ကိုယ်ဇွဲအနေနဲ့ချစ်နေတဲ့အချစ်ကိုတကယ်မေတ္တာအစစ်လို့မဆိုနိုင်ပါဘူး။
တရားထုတ်လာတဲ့အခါမှာအဲ့ဒီတက္ကရာဆိုတဲ့သဘောတက္ကရာဒိဋ္ဌိဆိုတဲ့သဘောပါသွားတဲ့အခါမှာချစ်တဲ့စိတ်ကပို့ပြီးတော့မေတ္တာစိတ်ပြီးပြင်းလာတယ်မေတ္တာစိတ်ဖြစ်လာပါတယ်နော်သို့တော်လဲဟိုသောတာပန်တော်မှာအိမ်တော်နဲ့သာသမီနဲ့နေသေးတယ်နော်တက္ကရာကံလည်းပဲအိမ်တော်နဲ့သာသမီတွေနဲ့နေသေးတာပဲအနာဂံကျမှသူကအိမ်တော်ကြီးစိတ်ကုန်သွားတယ်တော့အိမ်တော်နဲ့သာသမီနဲ့နေသေးတယ်ဆိုတော့သူ့မှာငတ်တာငတ်သမီဆိုတဲ့စိတ်ကတော့ရှိမှာပဲနော်ရှိတယ်တော့ဟိုချစ်တယ်ဆိုတဲ့မေတ္တာနဲ့သမုဒိယဆိုတဲ့တိုင်ဟောစင်နဲ့နှစ်ခုကရောနေမှာဒါခွဲဖို့ဆိုတာတော်တော်တော့မလွယ်ဘူးနော်အဲ့လိုသမုဒိယနဲ့ရောနေလို့သာဟိုဝိတ္တခါတော်မှသူ့မြည်လေးဆိုလားစုံသွားလို့ငိုပါတယ်ဆိုတာဖြစ်ရတယ်နော်သူကအဲ့တော့တိုင်ဟောစင်သမုဒိယကြောင့်ဝင်နေရတာနော်အဲ့တော့ခုနဒီမိကုန်းကိုမေးတဲ့သူကလဲသူကချစ်တယ်ဆိုတဲ့သဘောနဲ့တမှုတရားတန်ဟောစဉ်ဆိုတဲ့သဘောနဲ့နှစ်ခုရောနေလို့ပါတရားထုတ်လာလို့အဲ့ဒီတမှုတရားတန်ဟောစဉ်ဆိုတဲ့ဘက်ကနည်းနည်းယော့သွားလို့ရှိရင်ချစ်တဲ့ဘက်ကပို့ပြီးတော့အားကောင်းလာတဲ့ခါမှာတနည်းမှာကိုယ့်ကိုပြန်မချစ်နိုင်တဲ့သူတောင်မှဆက်ပြီးတော့ချစ်တဲ့စိတ်ကဖြစ်နေအောင်မယ်ဒါပေမဲ့စိတ်တော့ဆင်းရဲမှာမဟုတ်တော့ဖြစ်နိုင်ပါလေအဲ့ဒါမျိုးယုတိစွာလျှောက်ထားပါသည်ဖျားဝါရင်ကာလပြင်မြန်မာတိုင်းရင်းစေးမိဝဲရန်၌စီးထက်တွင်တည်ရင်အနေငယ်ပါသောကြောင့်သူရမေရိယမှလွတ်မလွတ်ဖြေချပြတော်မူပါရန်လျှောက်ထားပါသည်ဖျားတဲ့ပါဠိနှင့်လျှောက်ထားချက်အမှားပါရင်ခွတ်တော်မူပါဖျားအဲ့ဒီမိကုန်းကိုဘုန်းကြီးကိုယ်တိုင်ပဲဘုန်းကြီးဥပဒေဆရာတော်ကိုမေးဦးပါလေဘုန်းကြီးဥပဒေဆရာတော်ဘာလုပ်လဲဆိုတာကိုလည်းတရားတယောက်ကမေးထားတာရှိတော့အခုအဲ့ဒါတရိယာုံဖြေလိုက်အောင်မယ်။ဦးကြီးရဲ့ဥပဒေဆရာတော်ကအများသိကြတာကတော့တောင်ပုလူဆရာတော်လို့သိကြပါတယ်။သူ့ရဲ့ယဟန်ဘွဲတော်ကတော့အရှင်ဓမ္မနန္ဒီယလို့ခေါ်ပါတယ်နော်။အဲ့ဒီတောင်ပုလူဆရာတော်ကိုဆရာဝန်တွေကစေကုသပေးတဲ့အခါမှာစီးရီတစ်မျိုးလာပေးထားတော့ဦးကြီးအဲ့ဒီစီးရီဖော်ဆက်တာကိုဖတ်ကြည့်လိုက်။ဖတ်ကြည့်လိုက်တော့အဲ့ဒီစီးရီထဲမှာแอลกอฮอล์ปาเนี่ยเราတွေ့อ่ะแอลกอฮอล์က 15% ပါတယ်တဲ့เนาะ15ရာခိုင်နှုန်းအဲ့ဒီแอลกอฮอล์ပါတယ်ပါဆိုတော့ဘုန်းကြီးอ่ะဒါအရက်ပါတဲ့ဆေးဖြစ်နေတဲ့ကြောင်းဘုန်းကြီးတွေတောက်လို့မဖြစ်ဘူးလို့အဲ့လိုယူဆပြီးတော့နောက်ဝင်းကြီးတော်ကျွမ်းကျင်တဲ့တခြားဆရာတော်တစ်ပါးကိုအရင်သွားလျှောက်ဆရာတော်ဒီဆေးမှာ15ရာခိုင်နှုန်းအရက်ပါနေပါလိမ့်ကြာအဲ့တော့ဒီဆေးอ่ะဆရာတော်ကြီးကိုတိုက်ဖို့မတင်တော့ဘူးထင်ပါတယ်လို့ဆိုတော့သူကဆရာဝန်ကဘလောက်တိုက်ရမယ်လို့ပြောတယ်လေတဲ့ဒဇွန်းတိုက်ရမယ်လို့ပြောပါတယ်ဗျာဒဇွန်းဆိုရင်အဲ့ဒဇွန်းကမှအရက်ကဘလောက်ပါမလဲလို့သူကမေးတော့ဇွန်းကတော့ဒီလိုဟင်းခတ်တဲ့ဇွန်းဒဇွန်းစာလောက်မှန်းတာဟင်းခတ်တဲ့ဇွန်းဒဇွန်းစာမှာ15ရာခိုင်နှုန်းဆိုတော့ခုနှစ်ပုံတစ်ပုံပါနော်အဲ့ခုနှစ်ပုံတစ်ပုံပါမယ်ဆိုရင်အဲ့လောက်အရက်ကိုတောက်ရင်မူးမလားတဲ့မမူးနိုင်ပါဘူးခင်ဗျာအဲ့တော့အရရဲ့အနတ်ပေါ်သလားတဲ့အေးအနတ်မပေါ်ပါဘူးဗျာလို့တခြားစီးတွေအများကြီးနဲ့ရောဆက်ထားတာပေါ့နော်အရသာပေါ့အရရဲ့အရသာပေါ်သလားတဲ့အရသာလည်းအရရဲ့အရသာမပေါ်ပါဘူးဗျာတဲ့အဲ့တော့အရရဲ့အနတ်လည်းမပေါ်ဘူးအေးရဲ့အရသာလည်းမပေါ်ဘူးတောက်ရင်လည်းမမူးနိုင်ဘူးစေးအဖြစ်နဲ့နည်းနည်းလေးတောက်တာဆိုရင်တဲ့ရတယ်တဲ့တောက်လို့ရပါလေတဲ့အဲ့ဒါဆိုရင်အရှင်ဘုရားအထောက်ထားမရှိပါလေတဲ့နေကြည့်တော့သူကပါဠိတော်ထဲမှာဝင်းကြီးတော်ထဲမှာအထောက်ထားရှိပါလေတဲ့နော်အာပါဠိလိုဘုန်းကြီးမှတ်မိတဲ့လောက်ပြောမှာနော်ဆင်းနှမျိုးရှိတစ်မျိုးကပါဠိလိုအရိဋ္ဌလို့ခေါ်တဲ့ဆင်းနောက်တစ်မျိုးကလောနသောဝိတကလို့ခေါ်တဲ့ဆင်းအရှင်ဖျားတော်ပုံပြီးတော့မှတ်မိမှထင်တယ်ပြီးတော့ပါဠိမှန်ရလားဗျမှတ်ပါတယ်နော်အဲ့တော့အဲ့ဒီအရိဋ္ဌဆိုလို့ခေါ်တဲ့ဆင်းနဲ့လောနသောဝိတကလို့ခေါ်တဲ့ဆင်းကတိတိအမျိုးမျိုးကိုစိန်ထားတဲ့စင်ရည်နဲ့တူဟောတခြားလည်းပါသေးတယ်တချို့အဲ့ဒီလောလာတော့ရိကဆိုအသားတစ်မျိုးတောင်ပါသလားမသိဘောင်းတော့မမှတ်မိတော့နော်သို့တော့ဘာဖြစ်ဖြစ်တိတိအမျိုးမျိုးကိုစိန်လိုက်ရင်ဘာဖြစ်မလဲဝိုင်းဖြစ်သွားမယ်နော်တပြက်တည်းဝိုင်းတို့ဟိုမမှန်းကြီးဝိုင်းတို့ကြားဘူးလေနော်ဝိုင်းဖြစ်သွားမယ်နော်အဲ့ဒါယဟန်ဒီတောက်လို့ရနည်းနည်းလေးစိန်ဖြစ်တောက်လို့ရှိရအဲ့အဲ့လိုပြောလိုက်လို့အများကြီးတောက်တော့မူးမှာပဲနော်အများကြီးတော့တောက်လို့မရဒါတော့ခွန်ကြီးမှတ်သားမိတဲ့လောက်
ဟိုပြန်ဖြေတာပါတခြားဘုန်းကြီးတဲ့ပို့ပြီးတော့စာပေကျမ်းကနှက်ဆက်တဲ့ဆရာတော်ကြီးတွေကိုတွေ့ရင်လည်းပဲမေးကြည့်ပါဦးနော်ဟိုဘုန်းကြီးတော့အဲ့ဒါလို့ကြုံခဲ့လို့အဲ့ဒါလို့မေးခဲ့ပါတယ်အဲ့ဒီပါဠိစာအုပ်ကိုလည်းပဲဘုန်းကြီးကိုယ်တိုင်ကအမေးအမြန်းထူတတ်တဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီဆရာတော်ကြီးကိုအဲ့ဒီစာအုပ်ကိုပြပါဆိုလို့သူကိုယ်တိုင်စာအုပ်ပြတယ်ပြတော့အဲ့ဒီစာအုပ်ကိုဘုန်းကြီးကိုယ်တိုင်လည်းဖတ်ကြည့်တယ်ရှိပါလားမဝင်းဤအထကရာထဲမှာရှိပါလားအဲ့ဒီအရိဋ္ဌဆိုတဲ့စေနဲ့လောနာတောပိရကဆိုတဲ့စေအဲဒီမိကုံးကလည်းတော်တော်ကောင်းတဲ့မိကုံးပါဟုတ်ဘုန်းကြီးကဒီမိကုံးကိုအရင်တုန်းကမေးဘူးလို့မထင်ဘူးတတိတော့အတိတယောက်မေးသည့်မိကုံးကိုပြေးလဲအောင်ရှင်းလင်းမပေးနိုင်ပါတဲ့ဖခင်နဲ့မိဘတွင်သူ့အတွက်မိသူကကျေးဇူးအရှိဆုံးဖြစ်ပါတယ်လေသူ့အတွက်မိဘကပို၍ကျေးဇူးရှိသည်ဟုထင်နေပါသည်တတိတော်ဤအဖြစ်မှာလောကီအရာကမိဘကကျေးဇူးအရှိဆုံးဖြစ်၍လောကုတ္တရာအရာဘုရားသခင်ကကျေးဇူးအရှိဆုံးဖြစ်ပါသည်သို့တော်လက်ခံနိုင်မီရှင်းလင်းချက်ဟုတပည့်တော်မသေးကြပါတရားနည်းကြီးပြရှင်းပြတော်မူပါဗျာတဲ့ဟာတော်တော်မလွယ်တဲ့မိကုံးပဲနော်အဲ့တော့အခုနဘုန်းကြီးကိုအကြောင်းကိုပြောသွားတဲ့ထက်မှာပါတယ်နော်ဘုန်းကြီးကငယ်တုန်းကမိဘဥတော်တိတ်ကျစုမတင်ဘူးနော်ဒါပေမဲ့တရားကိုသိလာတဲ့ခါကျတော့မိဘကိုတော်တော်ကိုကျေးဇူးတင်တာနော်သူတို့ငါ့ကိုတော်တော်ဒုက္ခခံပြတော့မွေးပေးခဲ့တာပါကလေးတယောက်ကိုမွေးရတယ်ဆိုတဲ့တောင်းဝါဘုန်းနဲ့မှလွယ်ရတယ်ဆိုတဲ့ကူကနည်းတဲ့ဒုက္ခမဟုတ်ဘူးကြည်ပြည့်လောက်အောင်ပြည့်စုံရတယ်ဆိုတဲ့တာဝန်ဝတရားဆိုတော့လည်းနည်းတဲ့တာဝန်မဟုတ်ဘူးနော်သူတို့ကတော့တာဝန်ဝတရားရမှမဟုတ်တကယ်မေတ္တာနဲ့ချစ်လို့ပြည့်စုံခဲ့တာပါကြီးလာတော့ဘုန်းကြီးကစိုးလုံးလုံးသာဘုန်းကြီးကိုတော်တော်အမြင်ကကြတယ်ငယ်ငယ်တုန်းကတော့ဘုန်းကြီးကိုတော်တော်ချစ်ကြပါတယ်ဒါပေမဲ့နောက်တော့တရားထုတ်လာတဲ့ခါကျတော့ဘုန်းကြီးကမိဘကိုတိတ်ကျေစုတယ်မိဘဦးနဲ့မကဘူးတရားဝင်တဲ့သဘောပေါက်လာတဲ့ခါမှာဘုရားကလည်းတော်တော်ကိုကျေးဇူးတင်တယ်အဲ့ဒီအချိန်မှာကျေးဇူးတင်တဲ့စိတ်ကဘုရားကိုကျေးဇူးတင်တဲ့စိတ်ကပိုကြီးနေအဲ့တော့ဘုန်းကြီးကဘယ်လိုတွေးမိလဲဆိုတော့ငါဟာနှခါမွေးဖွားတဲ့သူလို့အဲ့လိုအသေးပဲတောက်လိုက်တယ်နော်ခန္ဓာကိုယ်ကိုမိဘကမွေးဖွားပေးလိုက်တယ်နော်အတိညာကြတော့ဘုရားကမွေးဖွားပေးလိုက်တာလို့ဆိုတော့ဘုရားကိုပို့ပြီးတော့ကျေးဇူးတင်ပါတယ်ဒါကဘုန်းကြီးရဲ့ခံစားချက်ကိုပြောတာပါနော်ဟိုဘုန်းကြီးနဲ့သဘောတူချင်းနဲ့တူမယ်မတူချင်းလည်းမတူဘူးသဘောတူချင်းလည်းရပါတယ်မတူချင်းလည်းရပါတယ်အဲဒီမိကုံးကအင်္ဂလိပ်လိုမေးထားပါတယ် Human beings define what is good and what is bad လူသားဆိုတာအကောင်းဆုံးကို define လုပ်တတ်တယ်ပေါ့နော်So I believe that good and bad is defined based on perspectives. So account ne sure sura ko a myin ne ko bae tamma lai da lo yu sa ba le de. Khong yi le ngai lo nga a di dai mae yu sa ya ba. Ba da tia de a nya yi khong yi de. Christian ba da a lo Christian chao ma ni ka da mo lo. Le la mi ya da phit ba. Khong yi ngai lo nga Roman Catholic missionary ni ka da.ဟိုမူလတန်းကနေဆရာအောင်လည်းအကြည့်တယ်ပြီးတော့ဝါသနာလည်းပါလို့ဒါပဲသူတို့ခရိယံစာပေကျမ်းဂန်တွေဖတ်ပါတယ်အခုရှင်ဒီဘုန်းကြီးမှာ Bible လို့ပါလို့စာအုပ်တွေရှိပါတယ်ဒါတည်းသိကြည့်ရင်ပြန်ရှာပြီးတော့ဖတ်ကြည့်သူတို့ကျမ်းဂန်တွေမှာဘာတွေရေးထားတယ်လဲဆိုတာတခြားဘာသာတွေလည်းဘုန်းကြီးဖတ်ပါဟိန္ဒူဘာသာလည်းဖတ်တယ်မွတ်စလင်ဘာသာအကြောင်းတွေလည်းအများကြီးဖတ်တယ်ဒါပေမဲ့အဲ့ဒါကအင်္ဂလိပ်လိုစာအုပ်နည်းနည်းရှားတယ်ဆရာတော်ဘုန်းကြီးလည်းလမ်းမီလောက်ဖတ်တယ်မြန်မာပြန်နေလည်းဖတ်တယ်ဂျူးဘာသာအကြောင်းလည်းအများကြီးဖတ်ပါတယ်နော်ဗုဒ္ဓဘာသာတရားစာပေလည်းအဲ့ဒါတော့အများဆုံးဖတ်တာပါပဲဖတ်ခါစားမှာတော့စဉ်းစားကြည့်တယ်ဒီမှာတစ်မျိုးပြောတယ်ဟိုမှာတစ်မျိုးပြောတယ်အဲ့တော့သူကလည်းသူချက်တယ်လို့တတ်မှတ်လိုက်တာပဲနောက်ဘာသာတစ်ခုမှလည်းသူတို့ချက်တယ်လို့တတ်မှတ်လိုက်တာပဲတချို့နေရာတွေမှာစန့်ကျင်ပဲဖြစ်နေတယ်တချို့နေရာတွေမှာတူတာတွေလည်းပါအဲ့တော့ကောင်းတယ်ဆိုတယ်မှားတယ်မှန်တယ်ကုသိုလ်အကုသိုလ်ဆိုတာဒါကကိုကသဘောကျတယ်လို့တတ်မှတ်ထားတာတွေပဲဖြစ်မှာပါပဲလို့အဲ့လိုယူဆထားတာနော်ဒါပေမဲ့
နောက်ပိုင်းမှာတိတိကျကျတရားအထုတ်တာဝါနာပါလို့အထုတ်တဲ့ခါကျတော့ကိုယ်စိတ်ထဲကိုယ်တိတိကျကျကြည့်တဲ့ခါမှာတမချက်မဟုတ်ဘူးတဘာဝတရားဆိုတာကိုမြင်လာအဲ့ဒါကိုဒီစကားကိုဘုန်းကြီးပြောပုံများပြီနော်တရားတစ်ခုမှလည်းဒါကိုခဏခဏပြောတယ်စောင့်ကြည့်တယ်မှလည်းအဲ့ဒါကိုထည့်ရေးပါဘုန်းကြီးကိုယ်တိုင်ကအကောင်းဆုံးအမှားမှန်ကုသိုလ်အကုသိုလ်ဆိုတာတမချက်တွေပဲလို့ဆိုရင်ငါလည်းပဲငါ့သဘောနဲ့ငါအချက်တွေတမလိုက်ပြီးတာပဲသူများပြောတာတွေကိုငါဘာမှလေ့လာနေစရာလည်းမလိုဘူးမှတ်သားနေစရာလည်းမလိုလိုက်နာစရာလည်းမလိုဘူးလို့ဒီလိုယူဆလိုက်တာနော်တို့တော့ဘုန်းကြီးကအဲ့လိုပြီးတော့နေခဲ့တုန်းကလည်းပဲပဝန်းကျင်ကကိုယ်လေးစားတာအချစ်တာကိုတော့လိုချင်တယ်ပဝန်းကျင်အတန်းဝဲနေတော့အစဉ်ပြေအောင်နေချင်တယ်ကိုယ်လည်းပဲငါဟာလူကောင်းသူကောင်းတယောက်ပါဆိုတာမျိုးကိုတော့ခံချက်ရှိတယ်ဒါကြောင့်ကိုညာနဲ့ကိုတော့စဉ်းစားတယ်လူကောင်းသူကောင်းတယောက်မဟုတ်တော့ဘဲနဲ့လူဆိုးသူဆိုးလူရုပ်မှတယောက်ဖြစ်သွားမှာကိုတော့မလိုလားဘူးကိုယ့်သူတို့ဘာကအထင်သိမ်းမှာမလေးစားမှာတော့မလိုလားဘူးဒါပေမဲ့တရားထုတ်ပြီးတော့ကိုယ့်စိတ်ကိုကိုကြည့်တက်လာတဲ့ခါကျတော့ကုသိုလ်အကုသိုလ်အကောင်းဆိုးဆိုတာသဘာဝတရားဆိုတာကိုသဘောပေါက်လာတာ။ဒါကြောင့်အခုအချိန်မှာတော့ဘုန်းကြီးရဲ့ခံချက်ကတော့ဒါဟာကိုကြိုက်တယ်လို့သတ်မှတ်လို့ရတဲ့အရာမဟုတ်ဘူး။ Law of Nature ပဲလို့လက်ခံပါတယ်။ဘုန်းကြီးလက်ခံတဲ့အယူဆကိုလက်ခံလာတဲ့အနောက်နိုင်ငံပညာရှင်တချို့လည်းရှိပါတယ်။ဘုရုပ်ကလည်းပြောလာတယ်နော်အကောင်းဆုံးအမှားမှန်ကိုကြိုက်တယ်လို့သတ်မှတ်လို့မရပါဘူးလူတဘာဝမှာကတည်းကအကောင်းဆုံးအမှားမှန်ကိုသိနိုင်တဲ့တဘာဝပါလာပါတယ်ရှိနေပါတယ်အသေးစိတ်ဖြေရမယ်ဆိုရင်တော့ဒီချက်ကအမတန်ခက်ခဲနေနေတာမလို့အချိန်တော်တော်များများပြီးနိုင်မှာပဲဖြစ်မှာနော်ဒီနေ့တော့အချိန်တော်တော်နည်းနေလို့နေကုန်အကုန်လုံးကိုဖြေဖို့အချိန်တော်တော်နဲ့မရတော့ဘူးလို့ထင်ပါတယ်တော့မိကုန်းနေရေးပေးလိုက်တာကိုတော့ဘုန်းကြီးအမှန်သဘောကျပါတယ်။ဒါလေးတွေကိုတင်ထားပြီးတော့အဖြေတွေကိုတော့ဘုန်းကြီးရတော့စဉ်းစားအောင်။ကျုံတဲ့အခါမှာဒီအဖြေတွေကိုထည့်ပြောပါမယ်နော်။အဲတချို့အဖြေတွေကိုလည်းမိကုန်းအဖြေကိုစောက်ထက်မှထည့်ရေးလိုက်တယ်စိတ်ကူးပါတယ်။ဒီနေ့တော့အချိန်တော်တော်နှဲသွားပြီဖြစ်တဲ့အတွက်ကြောင့်ဒီတရားဝဲကိုအဆုံးတက်ဖို့နော်။အဲတော့အဆုံးတက်တဲ့အခါမှာဟိုတူတူနဲ့လိုရင်းတရားတရားတန်ခါယနာသုံးပါးကိုပူဇော်တဲ့ပါဠိတော်လေးနဲ့အဲ့ဒါကိုရွတ်ဆိုပြီးတော့အဆုံးတကြဆိုနော်လိုက်ဆိုလိုက်ပါအိမာယာဓမ္မာနုဓမ္မပฏิပတ္တိယာဗုဒ္ဓံပူဇေမိလောကုတ္တရာတရားကိုပါအားလျော်တော်ဤအချင်းမြတ်ဖြင့်မြတ်စွာဘုရားကိုပူဇော်ပါ၏။ဣမာယဓမ္မာနုဓမ္မပฏิပတ္တိယဓမ္မံပူဇေမိ။လောကုတ္တရာတရားကိုပါအားလျော်သောဤအချင်းမြတ်ဖြင့်တရားတော်ကိုပူဇော်ပါ၏။ဣမာယဓမ္မာနုဓမ္မပฏิပတ္တိယသံဃံပူဇေမိလောကုတ္တရာတရားကိုပါအားလျော်သောဤအချင်းမြတ်ဖြင့်သံဃာတော်ရှင်မြတ်အားပူဇော်ပါ၏